الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له ونشهد أن لا إله إلا الله وحده لا شريك له ونشهد أن سيدنا ونبينا ومولانا محمدا عبده ورسوله صلى الله تعالى عليه وعلى آله وأصحابه وبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الخبيثات للخبيثين والخبيثون للخبيثات والطيبات للطيبين والطيبون للطيبات أولئك مبرؤون مما يقولون لهم مغفرة ورزق كريم صدق الله العظيم وقال رسول الله صلى الله عليه وسلم الحياء شعبة من الإيمان أو كما قال رسول الله صلى الله عليه وسلم لذات اسلام تاغنا ہوئے تاغنا تو کاش ہیں مسلم جی نومیا سادنا تو کاشیں اسلام یودمی قومیا امی اما میا کبیا امی تو مو دو الاؤ سمے کا جنم ہے قرآن کے سورہ نور ماں اگنا چنا یو پتر دے لے گئے چنم یا قرآن کے آیت تو گو اللہ اس میں کا چھم پی گئے رکھے دے دی آیت تو گا چنوری نبوا دکن چیزو رشیں تمانم یا محمد رسول اللہ صلی اللہ علیہ وسلم یہ کہ میں تاما چھمین نولا رے زنی دے ڈبا کے دے حضرت عائشہ صدیقہ رضی اللہ تعالی عنہ تخیمان پتہ پیرو اللہ اس میں بگا نی چھا بے لے دے آیت اور رکوشے دے یہ آیت کا ماں اللہ اس میں کا امیشی را دے الخبیثات للخبیثین مقاؤں نے امیوتا رہے تو مقاؤں نے امیوتا می رہے ہا شینی را کے دے والخبیثون للخبیثات اری ٹائم میں مقام ہے امیو دمی رے اٹو مقام ہے امیو دار اسی نی رے الطیبات للطیبین مقام ہے امیو دمی قام ہے امیو دمی رے اٹو ممیت ہے امیو دمی رے تنزین ہے امیو دمی رے اٹو ممیت ہے امیو دار اسی دلو مومیت امیوتا رے اٹو مومیت امیوتا می رے شیل ارولیزہ کے امیمہ میں کھنا داگر چانم ہے قرآن کے آیت کے تا سولو ہی اڈھائی بے رکھو شیل
အဓိကပြောချင်တဲ့အကြောင်းရင်းကဘာလဲဆိုတော့အဆက်တရားရှိခြင်းတိက္ခာတရားရှိခြင်းအမျိုးသမီးတွေအနေနဲ့မိမိတို့ရဲ့အမတမတံပိုးစီလာတဲ့ဣန္ဒြေတိက္ခာကိုထိမ့်သိမ့်ခြင်းဆိုတော့ကအမတမအရေးကြီးတဲ့အရာဖြစ်တယ်ကုရ်အန်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကဟာဒီသ်မှာအမိရှိတဲ့အလ်ဟယာအူရှုဘတ်တုမင်အလ်အီမန်အရှက်တရားဆိုတော့ကအီမန်ရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်နောက်တနေရာမှာအမိတ်ရှိတယ်ဣဇာခာတကလ်ဟယာဥဖဖအလ်မာရှိတ်သူတယောက်မှာအချက်မရှိတော့ဘူးဆိုရင်တိတ်ခါတရားမရှိတော့ဘူးဆိုရင်ဖဖအလ်မာရှိတ်သူကလှုပ်ချင်တာလှုပ်တော့တာပဲတဲ့အချက်မရှိတဲ့လူမှာစီးမရှိတော့အမျိုးသမီးပဲဖြစ်စေအမျိုးသားပဲဖြစ်စေအချက်တရားမရှိတော့ဘူးဆိုရင်သူ့မှာအကြောက်တရားမရှိတော့ဘူးလေးစားသမှုဆိုတာမရှိတော့ဘူးမိမိရဲ့ဂုံတိတ်ခါကိုငဲကွက်ရမယ်ကိစ္စဆိုတာသူနားမလည်တော့ဘူးအဲ့တော့အချက်မရှိတော့ဘူးဆိုရင်အမတမအော်ဂလီဆန်စီကကိစ္စရက်တွေကိုလည်းသူကပျော်ပျော်ကြီးလှုပ်ချင်လှုပ်နေတော့မှာပဲအဲ့ဒီနေရာမှာသိခာတရားအဆက်တရားအကြောင်းကိုအဓိကပြောချင်တာဖြစ်တဲ့မြင့်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ဆေလွတ်လိုက်တဲ့နဗီတမန်တော်များဟာအင်မတန်မှအဆက်ကြီးကြတယ်နဗီတမန်တော်တွေမှာရှိတင့်ရှိအပ်တဲ့အရေးချင်းတွေထဲမှာအဆက်တရားဟာလည်းအရေးချင်းတစ်ခုဖြစ်ပါတယ်ဘယ်နဗီတမန်တော်ပဲဖြစ်ဖြစ်သူတို့ရဲ့တမိုင်းနေသူတို့ရဲ့အထုပ်ပတိတွေကိုလေ့လာကြည့်မယ်ဆိုရင်အားလုံးဟာအင်မတန်မှပြီးပြည့်စုံတဲ့ကိုရှင်တရားပိုင်ရှင်အင်မတန်မှပြီးပြည့်စုံတဲ့တိက္ခာတရားတွေကိုလက်ခံထားပြီးတော့သူတို့အစ္စလာမ်ဘက်ကိုဖိတ်ခေါ်သွားတာကိုတွေ့ရလိမ့်မယ်အစ္စလာမ်ဘက်ကိုဖိတ်ခေါ်လို့သူတို့ကိုရံမူတဲ့သူတွေသူတို့ကိုလက်တုံးပြန်တဲ့ပုဂ္ဂိုလ်တွေနောက်ဆုံးအစ္စလာမ်ကိုဖိတ်ခေါ်လို့ခါကတိတိငင်းဆန်တဲ့သူတွေဒီပုဂ္ဂိုလ်တွေကိုဘရောမှသူတို့စတေးတိုင်းခွာလောက်တာတို့ဒီပုဂ္ဂိုလ်တွေကိုသူတို့မချင်မငံပြောဆိုတာတို့အီမန်မယူတဲ့အပေါ်မှာအဲ့ဒီပုဂ္ဂိုလ်တွေကိုသူတို့မချင်မနဲ့ဖြစ်ပြီးတော့အဲ့ဒီပုဂ္ဂိုလ်တွေရဲ့စိတ်ချိကြရမဲ့လောက်ရက်တွေနဲ့ဘရောမဆော်ကားခဲ့တယ်ဆိုတာနဗီတမန်တော်ရဲ့တမိုင်းမှာမရှိဘူး။ကျန်တဲ့ကုရ်အာန်မှာအလ္လာဟ်ရှင်ရဲ့နဗီတမန်တော်တွေကိုအမိတ်ရှိတယ်ဥဒ္ဒူအီလာသဗီလရဘ်ဂျီကဘီလ်ဟိကမတ်ဝလ်မောအီဇာတ်လ်ဟဆနာ။အတေလို့အစ္စလာမ်ဘက်ကိုဖိတ်ခေါ်ပြီဆိုရင်ဘီလ်ဟိကမာဟိကမတ်နဲ့အစ္စလာမ်ဘက်ကိုဖိတ်ခေါ်ရမယ်။والمائزة الحسنة အင်မတန်မှကောင်းမွန်တဲ့ဖိတ်ခေါ်မှုမျိုးတွေနဲ့အစ္စလာမ်ဘက်ကိုဖိတ်ခေါ်ရမယ်မှန်ကန်တဲ့အတုံးနှုံးတွေနဲ့ကောင်းမွန်တဲ့ဖိတ်ခေါ်မှုမျိုးတွေနဲ့စေရီတိုင်းထွာမှုတွေမပါဘဲနဲ့အစ္စလာမ်ကိုဖိတ်ခေါ်ရမယ်ရိုင်းရိုင်းဆိုင်ဆိုင်ပြောဆိုလို့မရဘူးဒီနေရာမှာနားလည်ရမှာကရိုင်းဆိုင်တာနဲ့စံတန်တာအဲ့တော့လည်းမတူဘူးတခါကြာရင်အချိန်နေအကြောင်းအရာတွေကစံကြံတန်တန်ပြောတဲ့နဲ့အခါမျိုးတွေမှာပြောလိုက်ရတာရှိပေမဲ့အဲ့ဒါကိုဖွေယူလို့မရဘူး။ဒါကြောင့်လဲဆိုတော့တချို့အနာတွေကစိတ်နဲ့လည်းထည့်လိုက်ရင်ကောင်းသွားတယ်။ဒါပေမဲ့တချို့အနာတွေကျတော့ခွဲစိတ်မှကောင်းတာစေတောင်းလို့စေထိုးလို့မကောင်းတော့အဲ့တော့ဒါကြောင့်မလို့
อิสลามก็ผิดขอเรศาสนาปัญญาရှင်นี่ลูกฤาษีฮิดายะห์พอก็ผิดขอเรดาอีอิลลัลลอฮ์ขอเรอัลลอฮ์พอก็ผิดขอเรปู่กูรินบีပဲဖြစ်ပါစေဝလီပဲဖြစ်ပါစေတရားဟောဆရာပဲဖြစ်ပါစေဂျမာအတ်လောက်တဲ့လူတွေတဘလီဂ်လောက်တဲ့လူတွေပဲဖြစ်ပါစေဘလို့ပုဂ္ဂိုလ်ပဲဖြစ်ဖြစ်အမှန်တရားဘက်ကိုဖိတ်ခေါ်တဲ့လူတွေကိုကျွန်တော်တို့ပုံကရအမျိုးမျိုးနဲ့တွေ့ရတယ်ပုံကရအမျိုးမျိုးနဲ့တွေ့ရတယ်အစ္စလာမ်ရဲ့သမိုင်းမှာလည်းအဲ့ဒီအတိုင်းပဲပမာအဖြစ်ပြောပြမယ်ဟဇရတ်အဘူဘကာဆစ်ဒီကရဇီလာဟူတာလာအန်သခင်ကျွန်တော်တို့အားလုံးသိကြတယ်ဟဇရတ်အဘူဘကာသခင်သူ့ရဲ့မိဇာဒ်ကအစ္စလာမ်နဲ့ပတ်သက်လာရင်အီမန်နဲ့ပတ်သက်လာရင်အယံပြတ်သားတယ်ဒါပေမဲ့အနေအထိုင်အယံအေးစိတဲ့ပုဂ္ဂိုလ်ဖြစ်တယ်။သို့တော့ဟတ်အမှန်တရားနဲ့ပတ်သက်လာပြီဆိုရင်တော့သူအရာအလုံးကိုစွန့်လွတ်ဖို့အတင်သေးရှိတယ်။သူမှန်တယ်လို့ထင်တဲ့အရာတမန်တော်ရဲ့စကားလို့သူမှတ်ယူပြီးတော့တမန်တော်ရဲ့မိမ္မာချက်နဲ့အကိုက်ညီဆုံးဖြစ်မဲ့အရာဆိုပြီးတော့သူလက်ခံယုံကြည်ထားတဲ့အရာကိုတခြားဆဟာဘာတွေကန့်ကွက်ရင်တော့မှပဲရှိသနာဆဟာဘာတစ်ဖက်သူတစ်ဖက်ဖြစ်သွားတယ်။သူလက်မခံဘူး။ဒါကြောင့်လေတမန်တော်ပြောတာဟာဒီစကားဖြစ်တယ်ဒါကိုပဲလုပ်။အလွယ်ဆုံးပမာပြမယ်ဆိုရင်ကိုရမတိဆလ္လာလာဟူအလัยဟိဝဆလမ်အလ္လာဟ်ရှ်မြတ်အမိတ်ခံယူပြီးတဲ့နောက်ဟဇရတ်ဥဆာမာဘင်ဇိုင်ဒ်ရဇီလာဟူတာအလာအန်တခင်ကိုစစ်ပွဲလုပ်ဖို့အတွက်ကိုစီစဉ်တယ်။တမန်တော်ကဝစီယတ်လုပ်ခဲ့တယ်မှားခဲ့တယ်ငါမရှိတော့ရင်လေဒီမဟာကိုဒီအုပ်စုကိုဒီစစ်ပွဲကိုဒီအစီအစဉ်ကိုမင်းတို့လုပ်ကိုလုပ်ရမယ်။တဘောကလည်းတမန်တော်ဆလ္လာဟူအလัยဟိဝဆလမ်ကဒီအစီအစဉ်ကိုလုပ်မဲ့စဲစဲမှာတမန်တော်ကွယ်လွန်သွားတယ်။အဲ့တော့တမန်တော်ဆလ္လာဟူအလัยဟိဝဆလမ်ကွယ်လွန်ပြီးတဲ့နောက်ပိုင်းမှာတိရတဲ့အတိုင်းပဲအစ္စလာမ်ရဲ့သမိုင်းမှာဘာတွေဖြစ်လာလဲဆိုတော့မူရတ်တီဖြစ်ကုန်တဲ့တချို့အုပ်စုတွေတချို့မျိုးတွေဒီဘလုခေါမလဲတောမီလောင်တောတောင်လောက်ခမောင်းခတ်ဆိုတာမျိုးတမန်တော်မရှိတဲ့နောက်ပိုင်းမှာချက်ချင်းအခုမှလက်တလောလက်လက်ဆက်ဆက်အီမန်ယူထားတဲ့တချို့ပုဂ္ဂိုလ်တွေချက်ချင်းဘာသာပြန်လောင်းသွားကြတယ်တချို့တွေကမက္ကာနဲ့မဒီနာကိုစစ်တိုက်ဖို့အတွက်တော့မှသူတို့ကမျက်စောင်းထိုးနေကြတယ်အဲ့တော့အဲ့ဒီလိုအနေအထားမျိုးတွေရှိနေတဲ့အချိန်မှာမဒီနာမှာရှိနေတဲ့ဆဟာဘာတွေအားလုံးကလည်းအခုအကုန်ဖျူဖျဲဖြစ်နေတယ်။တမန်တော်မရှိတော့ကွယ်လွန်သွားပြီတမန်တော်အလားမိတ်ခံသွားပြီ။အဲ့ဒီအချိန်မှာအဇတ်အဘူဘကာဆစ်ဒီကရဇီလာဟူတာအလာအန်တခင်ကတော့ခလီဖာဖြစ်သွားပြီ။ခလီဖာဖြစ်ပြီးတဲ့နောက်ဟဇရတ်အဘူဘကာဆစ်ဒီကရဇီလာဟူတာအလာအန်တခင်လုပ်တဲ့အလုပ်ကအဲ့ဒီစစ်တပ်ကိုလွတ်မယ်တဲ့ဆဟာဘာတွေအားလုံးအကောင့်ကြတယ်မဖြစ်နိုင်ဘူးမလွတ်နဲ့ဘာဖြစ်လို့လဲအခုအချိန်မှာအစ္စလာမ်ရဲ့စူးစီးမှုအင်မတန်အရေးကြီးတဲ့မဒီနာမှာရှိနေတဲ့ဆဟာဘာတွေအားလုံးဟာတခြားနေရာကိုသွားလိုက်ပြီဆိုရင်ဒီမှာအားနည်းသွားမယ်အကြိမ်များတခြားနေရာကကာဖီမုရှရစ်တွေကဒီဆဟာဘာအုပ်စုကြီးဒီစပွဲဒီကိုတွားလိုက်ပြီဆိုတဲ့တရင်ကြားသွားရင်သူတို့လာပြီးတော့မဒီနာကိုတိုက်ရင်မဒီနာမှာဆွာဟာဘာအင်အားအားနဲ့သွားမယ်အဲ့တော့လက်တလောအနေထားရဒီလုံးမလုံးသိဘူးမဆွာတာလောက်ကြအကုန်လုံးမဆွာတာကိုနားတော့တယ်ဒါပေမဲ့ဖိုင်ဆလာကသုံးဖြတ်တာကပါလဲမရဘူးလွတ်မယ်တမန်တော်တွားစီခြင်းနဲ့ဆန္ဒရှိတယ်တွားဖို့တွားမယ်ဒါပဲမှသိတယ်လာမပြောနဲ့သူကအရင်အနေအေးတဲ့အဘောတဘာဝရှိတော့ညာလေဆုံးဖြတ်ချက်နဲ့ပတ်သက်လာရင်ဟဇရတ်အဘူဘကာဆစ်ဒီကရဇီလာဟူတာအလာအန်တခင်အင်မတန်ပြတ်သားတယ်အဲ့ဒီတည်းနဲ့ဆွာဘာရင်းနဲ့သဘောတရားကိုသဘောထားကွဲလွဲတာတော့ကျွန်တော်ပြောပြတယ်နောက်တစ်ခါအဲ့ဒီတည်းနဲ့အမှန်တကယ်ကွဲလွန်သွားပြီဆိုတာနဲ့တချို့ပုဂ္ဂိုလ်တွေကဘာလို့လဲဆိုတော့ဇကာတ်ကိုလက်မခံတော့အစ္စလာမ်ရဲ့အုပ်ချုပ်မှုခေတ်ကာလကတမန်တော်ဆလ္လာလာဟူအလัยဟိဝဆလမ်ရှိစဉ်ကဇကာတ်ပေးတဲ့ပုံစံကပါလဲဆိုတော့တမန်တော်ဇကာတ်ကိုသတ်မှတ်ထားတယ်အားလုံးအဲ့ဒီအချိန်ကြီးကဇကာတ်ကအမိတ်ကရှေ့ပြီးသားဖြစ်တယ်အဲ့ဒီတော့တမန်တော်ကကိုယ်စလဲကိုလွတ်တယ်မျိုးနွယ်မျိုးနွယ်တိုင်းကိုကိုယ်စလဲကိုလွတ်လိုက်တယ်အဲ့ဒီကိုယ်စလဲကတမန်တော်လွတ်လိုက်တဲ့ကိုယ်စလဲကအဲ့ဒီမျိုးနွယ်တွေဒီသွားမယ်ဒီမျိုးနွယ်ထဲမှာဇကာတ်ပေးထိုက်တဲ့လူဘလူရှိလဲစရင်လောက်တယ်ပြီးရင်သူတို့ရဲ့ပိုင်ဆိုင်မှုတွေစရင်လောက်တယ်ပြီးရင်အဲ့ဒါအားလုံးရဲ့ဟာလာ40ရာ40မှာတပုံ40ရဲ့တပုံရာခိုင်တော့အကုန်လုံးဖြတ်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 ပြီးတော့
อริกูซเลกะอะกอรุนยูลาเมปี้มะดีนะฮูลาปี้เมตะมะนะเมซัลลัลลอฮุอะลัยฮิวะซัลลัมกะบัยตุลมาลุขอเรตีตุบันนาไรขอราวะจันโนรุดิเคมาซอลุชิงอริมาอาลองโกทาเรตาตุเยเซซะตุสนิตะมะนะเมซัลลัลลอฮุอะลัยฮิวะซัลลัมดอกเคเรปงระอะระกะซูอะฮูตะมะนะกวยลอนดอวีซอราเนอะริปูกูริยะบาเมเนงารุมะดีนะฮูมะปี้รอတချို့ရသက်ကိုညင်းလိုက်ကြတယ်ဒီသက်ကိုဘာကြောင့်ပေးရမလဲငါတို့ရှာရတာငါတို့မပေးဘူးတချို့ပုဂ္ဂိုလ်တွေကတော့ဘာပြောကြလဲဆိုတော့တချို့မျိုးတွေကဘာပြောကြလဲဆိုတော့သက်ကိုတော့မညင်းဘူးသက်ကိုတော့လက်ခံတယ်ဒါပေမဲ့ငါတို့မဒီနာတော့မပေးဘူးငါတို့အချင်းချင်းငါတို့နီးငါတို့ဟန်လဲဝိမ့်မယ်အဲ့တော့ဒီကစစ်တေလာဟ်တာလာတခင်ကမဟုတ်ဘူးဇကာတ်ကအမိန့်ကတမန်တော်ဘယ်လိုလောက်ခဲ့ကြလေအဲ့ဒီပုံစံအတိုင်းနဲ့ငါတို့အကျင့်သုံးမယ်တမန်တော်ကိုယ်စလဲလွတ်တယ်သူ့လက်ထက်ထဲ့မယ်ဒီမှာအားလုံးတဏီတညွတ်တဲ့မှာထွာတာနဲ့ဒီကနေပြီးတော့မှလိုအပ်ချက်ရှိတဲ့သူတွေစီကိုပြန်သွားမယ်လက်မခံဘူးလားလက်မခံဘူးလက်မခံစစ်တပ်လက်မခံစစ်တပ်ဆွာလာရင်းနဲ့ဆက်တဘောလာပြောလေအဲ့ဒါဥမရ်ရဲ့လောက်ကလာအန်တခင်နဲ့ရှင်းရှင်းထန်ထန်သဘောထားပြောလေအဲ့ဒါဥမရ်ရဲ့လောက်ကလာအန်တခင်အယံကောင်းတယ်လုံးတယ်ဒါလေးကသူတို့ကသူတို့အနေထားကိုကြည့်ပြီးတော့ဟိကမတ်ပြန်လုံးမယ်လက်ရှိဒီဒီလောက်အစ္စလာမ်ရဲ့အင်ပါယာကြီးကအစ္စလာမ်ကဘာကတမန်တော်ကွယ်လွန်ပြီးနောက်ဒီလောက်ရှုပ်ထွေးနေတဲ့အချိန်မှာဒီလိုကိစ္စလေးတွေအတွက်ကိုစစ်တပ်ကြီးတွေလှုပ်ပြီးတော့ဖြေရှင်းတာမလုပ်သင့်ဘူးဟဇရတ်အဘူဘကာဆစ်ဒီကရဇီလာဟူတာလာအန်တခင်ကဟဇရတ်ဥမာကအဲ့လိုကန့်ကွက်တော့ဟဇရတ်ဥမာကိုစကားတစ်ခုပြောတယ်ဘာပြောလဲဆိုတော့နင်းလာတဲ့အစ္စလာမ်သာသနာကိုလက်မခံခင်ကဟိုဇမာနိုင်ဂျာဟီလီယတ်မှာမင်းအစ္စလာမ်သာသနာကိုလက်မခံခင်ဒါရဲမင်းတော့တတိရှိတယ်လေအစ္စလာမ်ကိုလက်ခံပြီးတော့မင်းဘာလို့တရေဘောကြောင်းသွားတာလဲလေအန်တကဝါမုန်ဖီလ်ဂျာဟီလီယာမင်းအစ္စလာမ်သာသနာကိုလက်မခံနိုင်တော့ဇမာနိုင်ဂျာဟီလီယတ်မှာတော့မင်းတော့တတိရှိတယ်တဲ့မင်းသူရတတိနဲ့ပတ်သက်ပြီးတော့တော့ကြောင်ရောက်တယ်ဆိုပြီးတော့မင်းကနာမည်ကြီးတယ်တဲ့အဲ့တော့ဘုရားအစ္စလာမ်သာသနာကိုလက်ခံပြီးတော့ဘာဖြစ်လို့မတရားဝင်ကြောင်သွားတာလဲဒီပုဂ္ဂိုလ်တွေကိုဒီလောက်ဒီလိုပြင်းပြင်းထန်ထန်ဗာအရေးယူမဲ့ကိစ္စဘာလို့ကန့်ကွက်တာဆိုလိုတာကဆဟာဘာတွေမှာလေသူတို့ရဲ့မိသားစုလို့ခေါ်တယ်သူတို့ရဲ့တိုက်ပေါ့သူတို့ရဲ့စနစ်တကူရှိတယ်ဟာဇရတ်ဥစမာနရဒီအလ္လာဟူတအာလာအတခင်အယံနုညံ့အယံနုညံ့ဒါကြောင့်မို့လို့ဟာဇရတ်ဥစမာနရဒီအလ္လာဟူတအာလာအတခင်ရဲ့ခင်မှာအစ္စလာမ်သာသနာကိုဖျက်လို့ဖျက်ဆီးလုပ်မဲ့ပုံကိုယ်တွေတော်တော်များများကိုအခြေခံခဲ့တာဟာဇရတ်ဥစမာနရဒီအလ္လာဟူတအာလာအတခင်ရဲ့အဲ့ဒီလိုမျိုးတဘောရာကြီးမှုအဲ့ဒီလိုမျိုးယောတာမှုကိုသူတို့ခုတော့လုပ်ပြီးတော့မှပြောင်းလဲသွားသောပြဿနာတွေကိုအစ္စလာမ်မှာဖန်တီးခဲ့တယ်။အဲ့ဒီပြဿနာတွေဟဇရတ်ဥစမာန်ရဒီအလ္လာဟူတအာလာအန်တခင်ရဲ့အရင်မှာအုပ်ချုပ်ခဲ့တဲ့ဟဇရတ်ဥမာရ်ရဒီအလ္လာဟူတအာလာအန်တခင်ရဲ့ခင်မှာမရှိခဲ့ဘူး။လောက်တော့မလုပ်ရဘူး။ဟဇရတ်ဥမာရ်ရဒီအလ္လာဟူတအာလာအန်တခင်ရဲ့ပြတ်သားမှုကိုကျွန်တော်တို့ကြားမှုတယ်လေ။အဲ့တော့ဆလိုဂျလာကဟီဒါယက်အလ္လာဟ်ဘက်ကိုဖိတ်ခေါ်တဲ့နေရာမှာလမ်းမှန်ပြတဲ့နေရာမှာလူတွေကိုလုံးနားချတဲ့နေရာမှာလူတွေကိုတပလိကလုပ်တဲ့နေရာမှာလုံးလုံးငယ်ငယ်နဲ့ဖိတ်ခေါ်ရမယ်လို့အရင်ချင်းချင်းတနက်နဲ့ဖိတ်ခေါ်ရမယ်တို့တော့မရမ်းရအောင်အဲ့ဒါကြောင့်လည်းပြောကြလို့ကအနာတစ်ခုကိုအနာတစ်ခုကိုဆေးထည့်လို့ကောင်းသွားတဲ့အနာမျိုးရှိတယ်လို့တချို့အနာကဖွဲစိတ်မှကောင်းတဲ့အနာမျိုးလည်းရှိတယ်ခွဲစိတ်မှကောင်းတဲ့အနာမျိုးကိုထိုင်ပြီးတော့သေးထိုင်ခုနေရင်အဲ့ဒီအနာပုတ်ဖို့ပဲရှိတယ်။ချိန်မှမှရှိနေတဲ့သေးသေးလေးကိုအဲ့ဒီအနာလေးကိုလိုအပ်လို့စီးတို့ဖြစ်လို့ဆရာဝန်ကခင်ဗျာဖြတ်ရမယ်လို့ပြောတဲ့အနာတစ်ခုကိုအဲ့ဒီချိန်မှကိုမဖြတ်ဘဲနဲ့တန်ရောစဉ်ရှိလို့ချစ်လို့ဆိုပြီးတော့အဲ့ဒါကိုထိုင်ပြီးသေးပဲခုနေရင်အဲ့ဒီအနာဟိုက်စားလာမှာပဲ။ဖြတ်တဲ့အရာတစ်ခုကိုဖြတ်ပလိုက်ရအောင်အဲ့ဒါကဘာလဲလောက်တာလားအန်တခင်နမစင်ပြီဆိုလို့ရှိရင်မစစ်တလက်ဘူးဒီမှာဆဟာဘာတွေကိုတော့မှလိုင်းစီလို့ရှိရင်ခြေဖလောက်တွေမညီလို့ရှိရင်ကြာပြတ်နေရိုက်ဒုက္ခတောက်ကြရတာဒါကြောင့်မလို့
عمر رضی اللہ تعالیٰ عنہ کہیں گو میں شیطان نو بھی رہے شیطان بھی رہے حدیث میں پارے مروے صلی اللہ علیہ وسلم علیہ وسلم علیہ وسلم تکھا گا تاکھوں میں سرو مجلس تکھو پھرے ٹھائے ہوائیں لی رکھو ایمہ گھبیان لینگا لی رکھو سونی رکھ لی رکھو گھبیان لینگا لی رکھو سونی ایمہ تیہاں گا دب دینے دب پھرا بھوں بھوں پھرا نفب بھوں بھوں تفب بھوں بھوں اسلام میں آدھی لو تفب بھوں بھوں گا سگا تیلو جا رہے ارے تفب بھوں بھوں گا تین دی اہولو میو چنو رو دیکھے گئے میوزک دیلو میو ہو تایا نا دیو بھوے کاؤں ہے ایسا میو مٹھو گو تو آت بھوں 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 دا رہے تو ہم سو نو تفب ماں پوے ہاں رہے اپوے ابو دیکھے مالے چنو رو تی آ رہے ہو عرب دی بارے ماں دبائی رو بارو نیا رو چنو رو دی عرب نائیں گے نہیں گے تچھو دی چنو رو یوچوب دی بارے ماں سن تو یا رہے میں ترو یہ تچھو پاڑائی کسی آری ارے لو لنگ آری تو بھی سوئیں ارے لو ڈب گا دی جے ترو آئی ڈب گا بارے چنو رو دیکھے ماں پیوں میں زلے بے گو گو پیوں لو چھے تھمیں سارے بگان ہو گئے بگان ہو گئے دو آتا پھگا کوئے نہیں رہے تفگا آپ پہ آئی کارا ہوتا ہے میں ترو تفگا لیتی ہے بابا یادا نارا ہوں میں آدھا میں تو عرب ماں دادا یو یا دلی دکھو سرو دی دیا تی ایتا منو آنا ہوں بتا ہوں تابا کی جا رہے عرب ماں تب میں ارو باقی لے بیٹو میں صلی اللہ علیہ وسلم یاو لارے ارے دیرے کھلے گا تیلی رو حضرت ابو بکر صدیق رضی اللہ تعالیٰ عنہ کہیں یاو لارے ہوں کہ جاتو رہے کھلیا تو انجے تین رہے کھلیا تین ہے حضرت عمر حضرت عثمان یاو لارے تیلی رو حضرت علی رضی اللہ تعالیٰ عنہ کہیں یاو لارے تیلی رو تسو صحابہ رہے یاو لارے ارے تین حضرت عمر رضی اللہ تعالیٰ عنہ کہیں یاو لارے یاو لارے ارے تین رہے کھلیا بنو لے اتالی جو تماؤ دے پھیلے کیوں رکھتے ماں ہوتے تھے خوب رکھائیں گے سب اللہ صلی اللہ علیہ وسلم کہا آرہا ہوتی ہوتا جی رہا عمر میں لارا شیطان ماں جی رہا میں شیطان ماں جاؤ گئے سب اللہ دینی اما ہوتا ماں لوشی رہا گانے شیطان کا مجا بھو دینو سورو رہا مہو دینی اما سورو رہا گا شیطان کو سورو رہا مہو حضرت عمر رضی اللہ تعالیٰ انت کھیں گے اشیع وہاں بلو چید لے لوری ایستے گے ماں بلو فرمو دلے سورا ہوتا ماں کا پہنچو گا اللہ جی اشیع وہاں جی سرا صحابی ایمہ رمہ بیٹا کہ امیم مجھے دے پونگرہ امیم مجھے دے چنہ رو تینیا سے نہیں رہے گو جی اور چنہ رو اکابی ریجی دے حضرت تھاروی رحمت اللہ علیہ علیہ میں حضرت حسین احمد مدنی رحمت اللہ علیہ لوری گو تصوف نہ پیو دینا لوری گو لنمہ یاو پیو دینا ذکر پیٹے تصوف نہ پیو دینا ابھی لو پیو دینا سیاری مارو باوے پونگرہ امیم مجھے تسو کا بارو نے کہ لاوا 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 یا منو ڈالی پا با ڈالی لو با ڈالی لو با بھیلو کو انجو دیا تسو کا جنہوں مہو تو اتنیا کا بن رائے حضرت حامید احمد اللہ یا لئی تکین دیو نواب کر دیا لے تکھے دیا تکھے دیا جنہوں نے بلیل آبی سے ابو سے میں آئیان جو رہے ہاں بھائی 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 کھنیا باوے سے بھی ملارا نے جو لارا گا ایان کون ہے کھنیا باوے بھی کو دویا رہے تو لائے جنہوں نے وانڈا اگر ثانی رحمت اللہ علیہ یہ کھن کا ہو علی پو گو دیا یا اللہ نواب صاحب نواب کو راتی رہتا ہے میں تخیز رہا گا لینے لبا ہوا پس ہم بلاو شیل ہے اللہ تو گونا مالے پو اللہ میں آرے اور دا دیکھے مارے مو ہو کے مالے جی رہے ثانی رحمت اللہ علیہ تکھیں یہ تھائیں گو یا اللہ رہا جو ثانی رحمت اللہ علیہ چنو اسلام لے چھنا چنو کو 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 پیو بھی جنا اسلام رو والے پیو جنا چنو چنو کو چنو پیو بھی جنا ہلا پیو بھی جنا اور سی آئی دماغ چنو پائے ایک جو جنا چنو دوے کھان جنا سی آئی پیرے آرے چنو چین جنا ہلا یا رہے لولو دے این تکو لو پائے ایک جو آرے ملو نے لولو دے باما ملو نے ہو میوں گا دوے اچھے لے لمک کھان دے لولو دے ارار بائے کھنا تھا ہوا پڑا رہے ہو وزی پارے ہو ذکری باری دی ہاری تاری کھنا تھا رہا لولو دے میں بالوں ملے سرا ہو ورانا ماں ابو تھے ماشین رہے لورے میں آئی ہی رہے تو اکنوں پھنا دے چھوڑا رہے اری پھنا دے میں این نی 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 لی تسی لائے دے اگر خانوی رحمت اللہ علیہ یہ ٹائپ کا ہے لو ارو تو تو کو دو لارا اگر ساتن نام جمعیان ہے دعا لابی رو تکھا رہے دعا تو میں آنے میں تو ٹھو جا رہے اکھو یہ میون ہے دعا دیما چین ہو یا میں دھینے رہے آنے میں کون میں تم یورے نے مثلا سامنے نے سیائی ہے اور سیائی ہے لو سیائی ہے لو اگر سات حالا ننون پاپا سوئے ننون پاپا سوئے تو کارا نواب سا کرو سٹھے سرو سٹھے بھو میں میو تو میں آنے شیدوں نام آنے یا پی بھی رو
ထူးထူးခြားခြားဇကီးရီဘာရီမြတ်ပြီးပြီးတော့မញံလေးခလာဖတ်ဒီဘာရီပြေးလိုက်လားလို့သူကပြေးလာဒါပေမဲ့သာမီးကမတလားရလေဒီတခင်ကအင်းလို့တို့ပါလို့လည်းဖနက်စီကန်လိုက်တခါတည်းအဲ့ဒီလိုပိုးတက်ရတာတွေလက်ရှိတယ်အဲ့ဒါကညို့ညံ့ညံ့နဲ့လောက်တယ်လို့မခေါ်ဘူးဒါကကျန်းတယ်ဒါပေမဲ့ရိုင်းလားလို့မရိုင်းဘူးအဲ့တချို့ကမှလိုအပ်တဲ့အခါမှာစဉ္ဉံတမံပြောရတာတွေရှိတယ်တချို့ဆရာတွေဗျံလို့စဉ္ဉံတမံပြောလေးစားတဲ့အမေမများခက်တာအဲ့တော့မရိုင်းတဲ့ရွေးကျွန်တော်တို့မှတ်တာမှာကကျွန်တော်တို့တွေမှာယောဂါတွေညာနေလို့ယောဂါတွေကြီးနေလို့သူကသေးစဉ္ဉံပေးတာဒီလိုတော့မှတ်တယ်မှန်တယ်ရိုင်းဆိုင်တာတော့မလိုအပ်ဘူးမင်ဘာနဲ့မေဟရာပ်နဲ့မကိုက်ညီတဲ့ဗလီရဲ့ဂုံသိက္ခာနဲ့မကန့်ညီတဲ့သကလုံးအတုံးလုံးနဲ့တုံးဆွဲပြီးတော့အဲ့ဒီလိုရိုင်းတိုင်းတာမျိုးကတော့ဘယ်သူမှလက်မခံဘူးသူတို့ရန်ဖန်ရန်ခံမှလိုအပ်ပြီဆိုရင်အဲ့ဒီလိုမျိုးပြောတယ်အဲ့တော့အခုကပါလဲဆိုတော့အခုနဲ့ကျွန်တော်ပြောနေတဲ့စကားအလ်ဟယာဟူရှောဘတ်တုမင်နလ်အီမန်အရှက်တရားသိက္ခာတရားဟာအီမန်ရဲ့အစိတ်ပိုင်းထဲမှာပါတယ်နဗီတမန်တော်ဒီအင်မတန်မှအစသိက္ခာကြီးကြတယ်။ကိုရမက်ဆလလာဟူအလัยဟီဝါဆလမ်ရဲ့ဇနီးတွေဆဟာဘာများရဲ့ဇနီးတွေအင်မတန်မှအစသိက္ခာကြီးကြတယ်။ဆိုတော့ဒီကနေ့ခေတ်မှာဒီကနေ့အချိန်မှာအခုလိုအချိန်မှာကျွန်တော်တို့နေနေတဲ့နိုင်ငံကျွန်တော်တို့နေနေတဲ့ပတ်ဝန်းကျင်ကျွန်တော်တို့ရဲ့အတိုင်းဝိုင်းမှာအစတရားတွေဘလောက်စိတ်သုံးကုန်ပြီလေအမျိုးသမီးနဲ့အဆက်တရားဟာအမျိုးသားနဲ့အဆက်တရားထက်ပိုပြီးတော့တန်ဖိုးကြီးတယ်ပိုပြီးတော့အရေးကြီးတယ်ဆရာရှင်ကဘာပြောကလေးဆိုတော့လူတန်းချင်းဆိုတာအင်မတန်ကောင်းတယ်ဘယ်လူတန်းချင်းဆိုတာအင်မတန်ကောင်းတယ်တော့ချမ်းသာကြွယ်ဝတဲ့လူမှရှိတဲ့လူတန်းချင်းထက်ပိုပြီးတော့ချီးကျူးရမှာပို့ပြီးတော့လေးစားရမှာကမရှိရတဲ့အတိုင်းလှူဒန်းခြင်းစင်းရဲလို့ဆိုညာလဲလှူဒန်းခြင်းချမ်းသာတဲ့လူတယောက်လှူလိုက်တာလှဝန်တာဘူးကောင်းတို့တော့စင်းရဲတဲ့လူတယောက်လှူလိုက်တာပို့လှပို့ပြီးတော့ချီးကျူးဖို့ကောင်းတယ်အဲ့တော့အမျိုးသားတယောက်မှာအဆက်သိက္ခာရှိတယ်ဆောဝင်းတာတရားပဲရှိကျူးဖို့ကောင်းတယ်ဒို့တော့အမျိုးသမီးမှာပို့ပြီးတော့ရှိရပို့ပြီးတော့ရှိတယ်လေးစားတဲ့အမေမများခဲ့တာဒါကြောင့်မို့ဆရာတော်ကကုရ်အာန်ကအခုနကျွန်တော်ဖတ်ရတဲ့30လိုက်တဲ့အာရတ်ကမှမြင့်မြတ်တော်မူသောအလ္လာဟ်ရှိနေကအမေရှိတာတဲ့မကောင်းတဲ့အမျိုးသမီးတွေအတွက်မကောင်းတဲ့အမျိုးသားတွေရှိတယ်မကောင်းတဲ့အမျိုးသားတွေအတွက်လည်းမကောင်းတဲ့အမျိုးသမီးတွေရှိတယ်ခဘီးစ်ကုရ်အာန်ကပြောတာကခဘီးစ်အလ်ခဘီးဆာတ်လလ်ခဘီးစီနဝလ်ခဘီးဆူနလလ်ခဘီးဆာတ်ခဘီးစ်ရာကျွန်တော်တို့အူရဒူမှာလည်းတုံ့ကြတယ်ဒီတော့ခဘီးစ်အာဒမီရဲ့ဒီကောင်ကတော့တော်တော်ကိုအစ်င့်နဲ့နှိမ့်တဲ့ကောင်ဒီကောင်ကလုံးဝပျက်စီးနေတဲ့လူတယောက်ကိုခေါ်တာခဘီးစ်အဲ့တော့အဲ့ဒီလိုမျိုးယုံညံ့တဲ့အမျိုးသားအတွက်ယုံညံ့တဲ့အမျိုးသမီးရှိတယ်အတ္တယိဘာတုလိတ္တယိဘီနဝတ္တယိဘူနလိတ္တယိဘာတကယ်စံ့စင်မုံမြတ်တဲ့အမျိုးသမီးတွေအတွက်လည်းစံ့စင်မုံမြတ်တဲ့အမျိုးသားတွေရှိတယ်ဆိုတော့ဘာလို့ပြောလို့ရလဲဆိုတော့လူတစ်ယောက်ကဘယ်လိုကွာလတ်တည်လဲသူဒီအရာပဲရလဲမင်းကလေးတယောက်ကကိုကျင့်တရားကောင်းတယ်ဆိုရင်သူ့ကိုယ်သူထိမ့်သိမ့်ပြီးတော့နေတယ်ဆိုရင်သူ့ရဲ့အဆက်သိက္ခာကိုသူကာကွယ်တယ်ဆိုရင်ပတ်ဝန်းကျင်မှာကောသူ့မိသားစုထဲမှာကောသူ့ရဲ့လူနေမှုအတိုင်းဝိုင်းအကုန်လုံးမှာမင်းကလေးတယောက်ဟာပြည့်ပြည့်စုံနဲ့မင်းကလေးတယောက်အဖြစ်သူများလက်မျိုးခုမခံမဲ့နဲ့သူကတိမ်တိမ်မွေ့မွေ့နေတယ်ဆိုရင်အဲ့ဒီလိုမင်းမကောင်းမင်းမမြတ်မျိုးအတွက်ယောက်ျားကောင်းယောက်ျားမြတ်ရှိဖို့ရှိတယ်အဲ့ဒီလိုမင်းကလေးမျိုးတွေအဲ့ဒီလိုယောက်ျားလေးရလေအင်ရှာအလ္လာဟ်ကုရ်အာန်ကပြောတာအဲအဲ့ဒီလိုမဟုတ်ပဲနဲ့လေးစားတဲ့အမေမများခမ
ကျွန်တော်တို့ကခိရေးစည်းကြောင်းလိုက်နေခြင်းလို့နေမယ်ပရဇာဆိုတာဘာမှမသိအဆက်တရားဆိုတာနည်းနည်းလေးမှမရှိတိတ်ခါဆိုတာဘာလာမသိကျွန်တော်တို့ရဲ့ lifestyle ကိုကျွန်တော်တို့ရဲ့လူနေမှုဘဝကိုကျွန်တော်တို့ဒီကနေ့တဝင်းချင်းမှာရှိနေတဲ့ gayr kaum တွေ gayr muslim တွေအမျိုးသမီးတွေသူတို့ကိုကြည့်ပြီးတော့သူတို့ရဲ့နေမှုထိုင်မှုပုံစံသူတို့ရဲ့ဟလာအဝေစားဝေးတဲ့ပုံစံသူတို့ရဲ့စနစ်တွေကိုကျွန်တော်တို့ကကိုယ့်ကိုယ်ကိုတော့အစ္စလာမ်ကိုအမိခံပြီးတော့ကျန်တဲ့ဝေစားစင်ရင်မှုတွေကနေအစာကိုခြင်းတရားအစုံအကုန်လုံးကျွန်တော်တို့ယူထားပြီဆိုရင်အဲ့လိုပေါ်ပြီးပေါ်ပြမိန်ကလေးမျိုးတွေတာဂနာအလုပ်ကိုလုပ်ပြီးတော့တာဂနာကိုကိုင်းဆိုင်နဲ့တကယ်ယောက်ျားကောင်းယောက်ျားမြတ်ရဖို့ခက်ခဲလိမ့်မယ်။ဘာလို့လဲဆိုသူနဲ့တိုင်ရတိုင်ရလိုက်ရလိမ့်မယ်။သူကဖက်ရှင်တော့လိုက်တဲ့ဆိုရင်သူရတဲ့ယောက်ျားလည်းဖက်ရှင်တော့လိုက်တဲ့ကောင်ပဲရလိမ့်မှာပဲ။ဒီနေ့မိန်ကလေးလေးတော်တော်များများကိုလေ့လာကြည့်ကျွန်တော်တို့မိန်းကလေးအများစုဟာယောက်ျားလေးနဲ့မတူဘူး။ဒါမှတချို့အရေးချင်းတွေအမျိုးသားတွေနဲ့ကွဲကြတယ်။ကောင်းတဲ့အရေးချင်းတွေတချို့အမျိုးသားတွေဆက်ပူရှိသလိုစိုးတဲ့အရေးချင်းတွေတချို့အမျိုးသားတွေဆက်ပူရှိ။အဇ္ဇမောလာနာဇူလ်ဖီကာရ်ဆံဘာဘာဆိုတဲ့ဆိုအမျိုးသမီးတွေညံနေတယ်လို့ပြောတယ်တဲ့။အမျိုးသမီးတွေညံနေတယ်။ဆိုင်တကြမလို့တလပ်ဆိုတဲ့အရာကိုအမျိုးသားတွေကိုပေးထားတယ်။အမျိုးသမီးတွေကိုမပေးထားဘူး။ဒီကတော့လည်းဒီဆိုရင်ဒီကွာရှိမှုဆိုတဲ့တလတ်ကယောက်ျားပြီမှာရှိတယ်။မိန်းကလေးကမှမရှိဘူး။အဲ့တော့ဘာလို့မပေးရလဲဆိုတော့ညံနေလို့လို့ပြောတယ်။ဒါကြတော့ဗမာလိုပြန်ရင်ဒီအကလကီကမီဟဲကျွန်တော်တို့အာရဗီလိုပြောရင်အကလကီကမီဟဲဥရဒူလိုပြောရင်အကလကီကမီဟဲစမတ်ကီကမီဟဲဆိုတော့ဒါကြတော့ဒီစကားလုံးကဗမာလိုတိုင်းရဲ့ပြန်ရင်အုံတော့နဲတယ်လို့ပြောရင်တဘာဝမကြောက်ဘူး။အုံးတော့နဲတာမဟုတ်ညံနေတာမဟုတ်ဆရာကြီးကဘာပြောသလဲဆိုတော့မိန်းကလေးတွေကယောက်ျားလေးတွေထက်နဲ့ညံမနေဘူးတဲ့တချို့မိန်းကလေးတွေယောက်ျားလေးတွေထက်ပုံပြီးတော့ညံရင်ကောင်းတယ်အများကြီးမကြည့်နဲ့ကျွန်တော်တို့ဆယ်တန်းအောင်ချက်ကိုကြည့်လိုက်တစ်နိုင်ငံလုံးအတိုင်းအတာနဲ့မိန်းကလေးနဲ့ယောက်ျားလေးဘယ်လောက်အောင်လဲဆိုတာမိန်းကလေးပုံများလဲဟို top တန်းတွေပါကြီးကြည့်လိုက်ဟိုဒါဟုတ်မြန်မာတို့ဘာလို့မြန်မာတနိုင်ငံလုံးအဆင့်အနေထားရအဲ့လိုအဆင့်တွေတွက်လိုက်ရင်ကြည့်လိုက်ထိတ်ဆုံး၁၀ရောက်တကြတယ်မှာများတော့အဖြစ်ကျွန်တော်တွေ့နေတဲ့၃နှစ်နေရှိပြီယောက်ျားလေးတွေဆိုတာနည်းတယ်မိန်းကလေးတွေပဲများတော့အဲ့တော့ဒီလိုအဆင့်ညိုရတာသူတို့ညံကောင်းလို့ရတာလေသူတို့ညံရှိလို့ရတာလေသူတို့ရဲ့ပြည့်ညံအားကောင်းလို့ရတာလေဒါကြောင့်လဲဆိုတော့သူတို့ဖြည့်ခဲ့တဲ့စာတွေအားလုံးကချက်ကြတဲ့မှတ်ကြတဲ့တော့ကြတဲ့စာတွေကြီးပဲဒီနေရာမှာသူတို့ယောက်ျားလေးတွေနဲ့ရှင်ပြီးတော့ယောက်ျားလေးတွေကိုကြော်ပြီးသူတို့ကဒီအဆင်းရောက်လာ။ဆိုတော့အစ္စလာမ်ကပြောတဲ့မိန်းကလေးတွေညံနေတယ်ဆိုတာကညံကိုပြောတာမဟုတ်ဘူး။အဲ့ဒါဘာကိုပြောတာလဲဆိုတော့အဓိကပါလဲဆိုတော့အတိတရားစင်ညံတရားကိုဆိုလိုတာ။အဲ့နှစ်ခုကိုခွဲခြားပြီးသိဖို့လိုတယ်။တစ်ခုကစင်ညံတရားတခုကအသိဉာဏ်။မှတ်ဉာဏ်ခေါ်တာပေါ့လွယ်လွယ်လေးခေါ်လိုက်မှတ်ဉာဏ်။အရာတစ်ခုလွယ်လွယ်လေးနဲ့တောက်တုပ်ကိုလွယ်လွယ်လေးနဲ့ချက်လိုက်တယ်မှတ်မိသွားတာ။ဒါကမှတ်ဉာဏ်အားကောင်းတာ။ဒါပေမဲ့အဲ့ဒီမှတ်ဉာဏ်အားကောင်းတဲ့သူတိုင်းအသိတရားမကောင်းကြဘူး။စဉ်ဉာဏ်လုံးတရားမကောင်းကြဘူး။အင်းမှမအရေးချင်းရှိတဲ့တောက်အုပ်ကောင်းများစွာကိုခေါင်းနဲ့ထည့်ပြီးတော့တောက်အုပ်တုပ်ကိုတစ်ခါဖတ်လိုက်ရင်တော့မှတ်မိတယ်အဲ့ဒီလိုဉာဏ်ကြီးရှင်နေရှိတယ်။တကယ်ကိုကျင့်တရားမကောင်းဘူး။တမိုင်းမှာအများကြီးရှိတယ်။ကိုကျင့်တရားမကောင်းတဲ့ဉာဏ်ကြီးရှင်တွေရှိတယ်။အလုတ်အကင်မှာမတမာမှုတွေနဲ့မလိတ်တပတ်လုပ်နေတဲ့ဉာဏ်ကြီးရှင်တွေအများကြီးရှိတယ်။တကယ်ပုံမှန်ဉာဏ်ကောင်းတယ်။သူများထပ်ပို့ပြီးတော့ဉာဏ်ကောင်းတယ်။ဒါပေမဲ့သူတို့ကအဲ့ဒီဉာဏ်ကောင်းခြင်းကိုကောင်းတဲ့နေရာမှာမတုံးမနဲ့ကရုံးကိုထိတ်ခွက်တဲ့နေရာမှာတုံးတာ။ဆိုတော့ဉာဏ်ကောင်းတာကိုဆိုလိုတာမဟုတ်ဘူးစင်ဉာဏ်တရားကိုဆိုလိုတာအဲ့ဒီလိုစင်ဉာဏ်တရားနဲ့ရှင်ပြီဆိုရင်များသောအားဖြင့်ကျွန်တော်
ကျွန်တော်သုံးတဲ့စကားလုံးကိုခရီးဆောရကမတက်ကြနဲ့များသောအားဖြင့်ရှင်ရှင်လုံးတရားပိုင်းဆိုင်ရာရှင်အမျိုးသားများဟာအမျိုးသမီးများထက်ပိုပြီးတော့ရှင်ရှင်လုံးတရားရှိများသောအားဖြင့်လို့တုံ့လာတယ်နော်တချို့အမျိုးသမီးတွေအမျိုးသားတွေထက်ပိုတာရှိတယ်အဲ့တော့စကားလုံးကိုနားလည်ပြီးတော့သိစားသဘောပေါက်ဒါကြောင့်မလို့အစ္စလာမ်ကများသောအားဖြင့်အမျိုးသားတွေကအမျိုးသမီးတွေပိုပြီးတော့ရှင်ရှင်လုံးတရားရှိတဲ့အပေါ်မှာဒီတလောက်ကိုလက်ခံထားပေးတာအုတ်ချုပ်မှုအားကအမျိုးသားကိုပေးထားတာတချို့အမျိုးသမီးတွေအရေးချင်းရှိတယ်တချို့အမျိုးသမီးတွေအရေးချင်းရှိတယ်တချို့ဆရာဝန်ရှိတယ်ဒေါက်တာရှိမယ်ဒါပေမဲ့သူ့ယောက်ျားသူ့လောက်အရေးချင်းမရှိဘူးအဲ့ဒီအမျိုးသမီးတွေရဲ့လက်ထဲကူတာတလောက်ပေးထားလို့ရှိရင်နေကာလုတ်ပြီးနောက်မျိုးတွေကနေကွာလိုက်တယ်။ဘာကြောင့်လဲ။အဆောက်အအုံရောက်ကြတဲ့ပါတယ်လေသူက။အဲ့တော့တော်တော်များများမင်းကလေးတွေမှာယောက်ျားကပို့ပြီးတော့အရေးချင်းရှိလာပြီဆိုရင်ယောက်ျားကတော့တန်ဖို့မထားတော့။အဲ့တော့ကျွန်တော်ခုနပြောနေတဲ့စကားမင်းကလေးတွေတချို့မှာတချို့အရေးချင်းနေယောက်ျားလေးတွေတက်ပို့တယ်ကောင်းတဲ့အရေးချင်းတွေရှိတယ်။ဒါရှိလဲဇွဲရှိတယ်။အဲဒီမှာဒီပကောက်ကတော့တော်မင်းများရေးထားတဲ့အချက်တွေ။အဲဒီအချက်တွေကမှဦးနဲ့ကျွန်တော်ပြောရရဇွဲရှိတယ်။ဇွဲနဲ့ရှင်လာပြီဆိုရင်ယောက်ျားလေးတွေမင်းကြီးတွေမရှင်နိုင်ဘူး။အလို့တစ်ခုကိုဒီဇိုင်းမမလုပ်တဲ့နေရာမှာအလို့တစ်ခုအောင်မြောင်လုပ်တဲ့နေရာမှာမင်းကြီးတွေဇွဲရှိတယ်။သူတို့ဥတီရာကိုသူတို့တကယ်ကိုကျိုးသားပန်းပန်းနဲ့ရောက်တယ်ယောက်ျားလေးတယောက်စာအုပ်တစ်အုပ်ကိုနှစ်ခေါက်ထိုင်အဲ့တအုပ်လုံးအလွတ်ရတယ်။မိန်းကလေးတယောက်က၅ခေါက်ထိုင်မှအလွတ်ရတယ်။ဆိုရင်တေချာပေါ့အဲ့ဒီမိန်းကလေးက၅ခေါက်ထပ်ပြီးတော့ကိုသူစံမွေးရအောင်ဖြေလိုက်မယ်။ကိုနှစ်ခေါက်ထပ်ပြီးတော့အလွတ်ရတဲ့ဘာရပြင်းပြင်းနေလိမ့်မယ်။သူဇွဲရှိ။အဲ့တော့တချို့ဘယ်လိုခေါက်မလဲ။အဲ့ဒီလိုကောင်းတဲ့အချက်တွေမှာအမျိုးသားတွေထပ်ပို့တတ်တယ်သို့တော့ဆိုးတဲ့အချက်တွေမှာလည်းအမျိုးသားတွေထပ်ပို့တာတွေရှိတယ်အဲ့တော့ဘာလဲဆိုတော့တခုကဟာဆက်လောက်တာမနာလိုတာမနာလိုစိတ်မိန်းကလေးတွေမှာယောက်ျားလေးတွေထပ်ပို့များတယ်မိန်းကလေးတွေအများကြီးရှိတယ်ကိုယ့်ကိုယ်တော့သိကြမှာပေါ့ဒါစာအုပ်မှာရေးထားတာကျွန်တော်လည်းပြောတာမဟုတ်လေအဲ့တော့ကိုယ်ကိုစဉ်းစားကြည့်ပေါ့မနာလိုတာယောက်ျားလေးအချင်းချင်းမနာလိုတယ်ဆိုတာရှိကောင်းရှိလိမ့်မယ်သို့တော့ရုပ်ပြက်စင်ပြက်မဖြစ်ဘူးမိန်းကလေးမနာလိုရင်တော့ရုပ်ပြက်စင်ပြက်ဖြစ်တယ်လေ့လာကြည့်ပတ်ဝန်းကျင်မှာဒါကြောင့်မလို့ကျွန်တော်တို့ဆရာတွေအများအားပြောတယ်ဥပါခေါ်လဲကျွန်တော်တို့ဟိုမယားညီကိုမယားညီကိုနောက်တစ်ခုကလင်ညီမနောက်ခုကတော့ပတ်သက်လို့အတူတူပဲမယားညီကိုဆိုတာကလည်းညီမနှစ်ယောက်ကိုယူထားတယ်ပုပ်ကိုနှစ်ယောက်ဟုတ်တယ်နော်နောက်တစ်ခုကလင်ညီမလင်ညီမဆိုတာကလည်းညီကိုနှစ်ယောက်ကိုယူထားတယ်အမျိုးသမီးနှစ်ယောက်ဒါနဲ့ခဏလို့လေ့လာကြည့်အဲ့ဒီမယားညီကိုနှစ်ယောက်ရှားတဲ့မှာအခုနပြောတဲ့ဟာဆက်လို့ပြောတဲ့မနာလိုမှုကြံဆိုင်မှုတရားကိုတရားမလို့မုန်းထားမှုဆိုတာကရှိရင်လည်းရှိလိမ့်မယ်တို့တော့အခုတော့ပြောတဲ့လင်ညီမမှာရှိသလောက်တော့မရှိဘူးတော်တော်များများလင်ညီမတွေကတော်တော်များတယ်ဘာဖြစ်လို့အမျိုးသမီးကစားကိုကားကဆိုင်ကံကသူတို့ကိုအချိန်မရွေးဒီကီလိုကိစ္စတွေထဲမှာပဲသူတို့ကိုတောက်ဆက်လာဆိုတော့ကိုယ့်ရဲ့အားနဲ့ချက်တွေကိုကိုတိရမယ်မိန်းကလေးတွေဒါကောင်းတဲ့အမှုအချင်းမဟုတ်ဘူးအဲ့ဒီလိုဟာဆက်များနေကိုကိုကိုအဲ့ဒီလိုယောဂတွေကနေစင်ကျင်နေရတတ်နိုင်သလောက်ဒီလိုယောဂမျိုးတွေကနေကိုကိုဝေးကွာအောင်ရမယ်အလ္လာဟ်အီဘာဒတ်လုပ်ရမယ်တောင်းပါလုပ်ရမယ်ဒီလိုစိတ်စီတွေဒီလိုစိတ်တွေကိုစန့်ကျင်ပြီးတော့ကောင်းတဲ့စိတ်ဓာတ်မျိုးတွေကိုပြန်မွေးရမယ်အဲ့တော့ကိုယောဂကိုသိရမိန်းကလေးတွေမှာအဲ့ဒီဥစ္စာတခုကျွန်တော်ခုနပြောရပါလေဟာဆက်မနာလို့လားဒါကြောင့်မိန်းကလေးတွေအချင်းချင်းတော်တော်များများတင်းတင်းနဲ့မိသားစုနေထိုင်တဲ့ပုံစံမျိုးလည်းရှားတယ်။
ကျွန်တော်အပြင်အများနဲ့ပြောတဲ့စကားတခုရှိတယ်။တရားအောင်နဲ့သူလည်းအဲ့စကားကိုသူပြောတာမဟုတ်ဘူးသူဆရာတယောက်ကပြောတာ။ဘာပြောလဲဆိုတော့ယောက်ျားလေး၁၀ယောက်တည်းစောင်းတစ်ခုလည်းချုံအိမ်လို့ပြက်ပနာမရှိဘူးလေ။ယောက်ျားလေး၁၀ယောက်အိမ်တိုင်ထဲမှာစောင်းတစ်ခုလည်းချုံပြီးတော့အိပ်ကြတယ်နေကြတယ်သဘောကပါလဲဆိုတော့ဘာပြက်ပနာမှမရှိဘူးလေ။ဒါပေမဲ့ main ကလေး၂ယောက်တိုင်နဲ့နေကွန်ရှိတယ်လေ၊ကျက်ကလာရှိတယ်၊သူမတည့်ကြဘူး။အဲ့တော့မှအပြိုင်ဆိုင်။ဘာလို့လဲ။ဆော့ဆိုင်တန်ကအဲ့ဒီလိုအခြေအနေမျိုးမှာပဲသူတို့နှောက်ရှက်မှာ။ main ကလေးတွေစုပြီးတော့ကျက်ကလာတက်တယ်။ main ကလေးစုပြီးဆိုရင်ဆိုင်ကများပြီ။မဒရစာတွေအများကြီးရှိတယ်မြန်မာနိုင်ငံမှာ။မဒရစာတွေအများကြီးရှိတယ်။ဒါရုလုံဆိုတာလဲအကြောင်းကြီးတစ်ကြောင်းပဲ။အစတ်တရားရှိတယ်၊ဆူဖီယာရှိတယ်၊နိုမာနီယာရှိတယ်၊သင်္ကန်းညွန့်ဒီမှာရှိနေတယ်။ဘောရာအကြောင်းကြီးတွေ။ဟိုးဟိုးနေရနေယောက်ျားလေးတွေလာလာပြီးတော့ဝေးရနေလာပြီးတော့ဖောက်ခံစားတွေမဟုတ်ဘုံနေနေလာပြီးတော့အကြောင်းကြီးအကြောင်းသားတွေလာတက်ကြတာ။ခင်ဗျာအဲ့ဒီအကြောင်းတွေမှာလေ့လာကြည့်။အကြောင်းသားတယောက်တယောက်ကအဲ့ဒီလိုမကောင်းတဲ့အနှောက်အယှက်တွေ၊ရှိုက်တန်နေပါးတွေညာတွေဝင်လေပြူးတယ်ပူးကြတယ်ရှိုက်တန်ဝင်ကြတယ်တော်ရှားတယ်မရှိဘူးဘောရာကြောင်းသားအားလုံးစုပြီးရောနေတာအဲ့ဒီကြောင်းကနေပြီးတော့ပဲစီစဉ်ပေးတဲ့ဟင်းတူတွေကပဲအကုန်စားတာအဲ့ကြောင်းမှာပဲကိုယ်ချနာကိုထောင်ပြီးတော့အိတ်ကြတာဒါပေမဲ့အဲ့ဒီကြောင်းသားတွေမှာဒီလိုပယောကအနှောက်အယှက်တွေရှိုက်တန်အနှောက်အယှက်တွေဖြစ်တယ်ဆိုတာမရှိတော့ရှားတယ်မင်းကလေးကြောင်းတွေကိုလေးလာကြည့်အခုမင်းကလေးပေါ်လာကြောင်းနေရှိတယ်ဟုတ်ကျွန်တော်တို့လုံခဲ့တဲ့၄-၅မိနစ်လောက်ကဆိုရင်အုတ်ကံကြောင်းဆိုရင်အုတ်တော်တောင်းနေဖြစ်သွားတယ်ဘလားဟုတ်တော်တောင်းနေဖြစ်အခုလည်းရှိနေတဲ့မင်းကလေးကြောင်းတွေကအဲ့ဒီလိုဇဂရာတွေရှိနေတယ်စက်ပနာတွေရှိတယ်အဲ့တော့ကလည်းမင်းကလေးတွေစုလိုက်လို့မလားဒါရှိုက်တန်ကဝင်ကောင်းသွားရင်အဲ့တော့မင်းကလေးတွေများရင်လေးစားတယ်မြင်မဲပေါ့ခင်ဗျရှိုက်တန်လည်းများလိမ့်မယ်ဆိုင်ကနောက်ဆက်ဖို့အခွင့်အရေးတွေစောင့်နေတယ်။ဟောကရာအမျိုးမျိုးနဲ့နောက်ဆက်လိုက်။မိန်းကလေးများတဲ့နေရာမှာဆိုင်တန်ဝင်ပူးမှဆိုင်တန်နောက်ဆက်တာမဟုတ်။ဆိုင်တန်ကပုံကရာအမျိုးမျိုးနဲ့နောက်ဆက်။စာဖတ်လို့မရအောင်နောက်ဆက်။မော်ဒီဖတ်လို့မော်ဒီစာဖတ်လို့မရအောင်နောက်ဆက်။ဟာဖစ်ဆက်နေဟာဖစ်မဖတ်နိုင်အောင်နောက်ဆက်။ဒီမိန်းကလေးတွေဒီမှာမနေကြအောင်နောက်ဆက်။အဲ့တော့အခုလည်းပဲဒါလည်းဘယံလောက်ကြတယ်မိန်းကလေးအစီအစဉ်အမျိုးသမီးအစီအစဉ်ဒါလည်းစုတာပဲဒီမှာလည်းမိန်းကလေးအများကြီးစုကြတယ်ဒီမှာလည်းဆိုင်တန်နေကြီးတယ်ဒီထဲမှာလည်းဆိုင်တန်နေကြီးတယ်ကျွန်တော်အခုကြားနေရတယ်ဆိုင်တန်ဆိုတာကလည်းလူရဲ့စိတ်ဓာတ်ကိုဝါစာစာပြောင်းလောက်လိုက်သူရဲ့စိတ်ထဲမှာအကျိုးမရှိတဲ့အရာတွေကိုလိုက်ထည့်လိုက်လေးစားတဲ့အမေမများခင်ဗျာကျွန်တော်တို့ရဲ့စိတ်ကဒီကနေ့ဒီလိုရောက်လာတယ်တရားဟောဖို့တရားနာဖို့ရောက်လာတယ်တရားနာဖို့ရောက်လာတယ်ဆိုတဲ့သဘောတဘာဝကဒီမှာကျွန်တော်တို့အားလုံးအလုံးလုံးနေကြတယ်ဒီကိစ္စကြီးစီစဉ်ပြီးတော့ဟလာဒီမှာရှိတဲ့ကော်မတီတွေဒီမှာရှိတဲ့လူကြီးတွေနောက်တစ်ခါပြန်ပြီးတော့အာဏာပိုင်တွေအကုန်လုံးကကမခါလုပ်ပြီးတော့ဒီအစီအစဉ်ကြီးကိုဖြစ်မြောက်အောင်လုပ်တဲ့ရမုံတိုင်းရလဲဆိုလို့ရှိရင်ဒါဒီပလီတစ်ခုပဲရှိတယ်အခုဟိုလုံခဲ့တဲ့အဖက်ကမှကျွန်တော်တို့မန္တလေးသွားပြီးတော့လာမသိဘူးမန္တလေးမှာလည်းပလီတစ်ခုကဒီအစီအစဉ်ကိုသဘောကျလို့လုပ်ရဲဆိုတော့မန္တလေးမှာအခုလုပ်မယ်လုပ်နေတယ်ဆိုတော့ရမုံတိုင်းအနေနဲ့ကြည့်မယ်ဆိုရင်ဒါဒီပလီတစ်ခုပဲရှိအမျိုးသမီးအစီအစဉ်ကိုကျွန်တော်တို့လာကြတယ်ဒီကိုလာကြတယ်ဆိုတာကတကယ်ဆိုလို့ရှိရင်ဒီတရားဟောတဲ့အရာတွေအားလုံးကိုယ့်အိမ်မှာကိုခွေနဲ့ပုံးနေတယ်နားတော့လို့ရတယ်တဘူးကလာတယ်ဆိုဒီတရားတွေကျွန်တော်တို့ကျွန်တော်တို့ပြောနေတဲ့စကားတွေညောင်များပါသောဆရာတွေပြောပြသားပဲအဲ့တော့ဒီလိုလာကြတယ်ဆိုတာကမက်ဆက်ပါလေရည်ရွယ်ချက်ကပါလေရည်ရွယ်ချက်ပါတရားနာထောင်မှုလားတရားနာထောင်မှုလားဆရာပြောတဲ့စကားတွေမှာငါတို့ဘာပြင်ရမှာရှိနေလဲဆရာပြောတဲ့စကားတွေမှာငါတို့ရဲ့ဘဝမှာငါတို့ရဲ့ဟလာနေထိုင်မှုစနစ်တွေနဲ့ဘာတွေများလိုအပ်ချက်တွေရှိနေလဲအဲ့ဒီလိုအပ်ချက်တွေရှိနေရင်အဲ့ဒီလွဲမှားမှုတွေရှိနေရင်ဘာသာရေးအရာဆရာကတော့ဒါတွေဒါတွေမလုပ်သင့်ဘူးဒါတွေဒါတွေလုပ်သင့်တယ်လို့ပြောတယ်ကိုယ်မှာရှိနေတဲ့ဘဝနဲ့ကိုယ်မှာရှိနေတဲ့
အနေထားတွေနဲ့ဆရာပြောတာတွေနဲ့ချိန်ပြီးတော့ကျင့်တဲ့နာကျင့်ရှောင်တဲ့နာရှောင်ဆောင်တဲ့နာဆောင်ဒီနည်းပြစ်လာတာတရားပွဲလာတာကအခုကကြားနေရတယ်မျိုးမျိုးကြားနေရတယ်တရားပွဲလာတာကတဲ့ဆရာရဲ့တချို့မျိုးသမီးတွေဆိုရင်လည်းအခုကတဲ့ဖက်ရှင်ပွဲဖြစ်နေတယ်အခုဒီဖက်ရှင်တက်ကလာကျွန်တော်ဥမာပြောတာမဟုတ်ရင်လည်းလည်းပြောတယ်ဒီတရားပွဲမဖြစ်ခင်နေရမြန်မာနိုင်ငံမှာဘုရားဖက်ရှင်ပြက်လာတရားပွဲဖြစ်လာအခုက၄-၅နှစ်ပဲရှိမယ်လုံးဝ၁၀နှစ်ဝန်းကျင်လောက်ထဲကစပြီးတော့ဖြစ်လာတာကဘုရားဖက်ရှင်အဘုရားခရီးဝင်လာတယ်ဘုရားခရီးဝင်လာတယ်ရည်ရွယ်ချက်ကပါတချို့လူတွေဝင်လိုက်တယ်ပြည့်ပြန်ချွတ်လိုက်ကျွန်တော်တောင်းလာပါဆိုမျိုးသမီးတယောက်ရှိတယ်ကျွန်တော်လမ်းထိပ်မှာနေဝင်လိုက်တယ်နောက်တရားမရှိဘူးဘုရားမရှိတော့ဘူးအဘောင်းဖြစ်သွားတယ်ပုံတွေအဲ့သွားတာအစိမ့်မပြေဘူးပြန်ချွတ်လိုက်တယ်ပြီးတောင်းနေတဲ့လူပြန်ဝင်လိုက်အဲ့ဘာလို့မလဲဘာလို့ဝင်လို့ထပ်ဆုံးလုပ်လာလဲအဲ့ဒီဘုရားဝင်မဲ့အစားကျွန်တော်တို့တခြားလုံုံတဲ့ပုံစံမျိုးနဲ့မိမိရဲ့ခန္ဓာကိုယ်ကိုဖုံးအုပ်တဲ့အနေအထားမျိုးတစ်ခုဖြင့်ရပြီးခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုခမန်းလို့မရတော့တဲ့ပုံစံမျိုးကျွန်တော်တို့ဝေစားသိင်မှုဒါလည်းရတယ်ဒါလည်းဝေရတယ်တက္ကနာမရှိဘူးဒါနဲ့တရားတော်ကပြောလဲဆိုတော့ဘုရားကပုံပြီးတော့လုံုံတဲ့အစိတ်ပုံမြင့်အဲ့ဒီကြောင့်မလို့ဘုရားကိုတုံးလိုက်ဒါလည်းဝေလိုက်ဆိုလူတွေကဘာသာရေးတော့လောက်လာတယ်မှန်တယ်ဒါပေမဲ့အဲ့ဒီဘာသာရေးမှာဘာဖြစ်လာလဲဆိုတော့ပြန်လာဘာသာရေးမှာအပြန်ဖြစ်လာမှတ်တာကိုယ်အခလာဆိုပဲအလားကြီးလိမ့်မယ်အင်နလာဟလာယန်ဇူရူအီလာဆူဝရီကွမ်ဝအမ်ဝါလီကွမ်အလ္လာဟ်ရှေကာအလ္လာဟ်စက်တာပါလေဆိုတာကိုတမန်တော်ဆလ္လာလေဝဆလမ်ကမိမိဟဒီစ်မှာပြောထားတယ်။အင်နလ္လာဟ်အလ္လာဟ်ဒီတဲ့လာယန်ဇူရူအလ္လာဟ်လုံးဝမရှိဘူးတဲ့အလ္လာဟ်ရှိမှာမဟုတ်ဘူးတော့တဲ့။အလ္လာဟ်ကဘယူဆိုင်မှာလည်းမဟုတ်ဘူးအလ္လာဟ်ရှိမှာလည်းမဟုတ်ဘူး။ဘာလို့လဲ။အီလာဆူဝရီကွမ်အတင်တို့ကရုပ်စင်းကြံလေးကိုအလ္လာဟ်ရှိမှာမဟုတ်ဘူးတော့တဲ့။ဟောရှင်းရှင်းလေးပဲခါတော့ဘာဝတ်ဝတ်လုံးကြုံရင်ရှရီယတ်တရားတော်ကလက်ခံလောက်တဲ့အနေအထားမျိုးတစ်ခုရှိပြီဆိုရင်အစ္စလာမ်ရဲ့အမြင်ရပါရပါလို့သတ်မှတ်လိုက်တယ်ဆိုရင်ရတယ်ဒီနေ့အစိုးရသမီးတွေမလေးရှားဝန်ဆောင်နေရှိတယ်ဘောရာမဟုတ်ဘူးဒါပေမဲ့တကယ်လုံးကြုံတဲ့ပုံစံတွေရှိတယ်တို့ရဲ့ခန္ဓာကိုယ်အနေအထားဘယ်တော့မှခံမလို့မရရတယ်သက်သနာမရှိဘူးတရားတော်ကဆွံ့ပြူတယ်အခုဒီဘုရားကိုဒီဝိစုံတွေကိုတချို့တွေဆိုလို့ရှိရင်အခုဒီမှာဟာရဆရာပွဲတွေလာတဲ့အခါကျလို့ရှိရင်တချို့ဘုရားမဟုတ်တဲ့တခြားဝိစုံတွေမှာအာငါတို့ကဝစ်လာတာတရားတော့တရားဝစ်လာတာအဲဒီလိုပေါ့သူကဘာသာနဲ့မပြောဘူးပုံကလန်းတရားဒီတစ်ပတ်ဝစ်လာတဲ့ကွနောက်တစ်ပတ်မဝစ်ဘူးနောက်တစ်ပတ်ဝစ်လာတော့နောက်ပတ်မဝစ်ဘယ်လောက်ထိကြားလဲဆိုရင်တချို့မျိုးသမီးတွေတဲ့တချို့မိန်းကလေးတွေဆိုရင်အဲ့ရမိဘကိုနှုတ်နှကလောက်တယ်လေနောက်ကတရားပွဲကြားနေလို့ရှိရင်လည်းဟို dress အစ်စ်ဝစ်ချုပ်ပြီးတယ်တရက်အစ်ချုပ်ပြီးမှသူကတရားပဲသွားမှာပြီးသွားတဲ့အဖက်ကဝစ်တဲ့ဟာသူဒီနောက်တစ်ပတ်ကိုသူမဝစ်ဘူးမသိရင်သူကဟိုဘာခွန်မလဲဆိုတော့ဂျူလီယာဟောလ်မှာကျွန်တော်တို့ဝလီမာတွေကလည်းတွားလိုက်တယ်ပေါ့သူမစီတီကံပလီလာတာဂျူလီယာဟောလ်မှာဟိုမှာဝလီမာသွားစားတာနဲ့ပေါ့ဝလီမာစားတဲ့တစ်ခေါက်စားပြီးသွားတဲ့အဝစ်ကိုနောက်တစ်ပွဲကျရင်မသုံးတော့ဘူးလေဒိန်ကလေးတွေမှာအဲ့ဒီဟာနည်းနည်းရှိတယ်အဲ့သူတစ်ခေါက်ပြီးသွားလိုက်ပြီဆိုရင်လူရမြင်သွားပြီဆိုလို့ရှိရင်ဗါလေဟာနောက်တော့ကြာလို့ဘသူကဘာမှတော့ပြောတာတော့မဟုတ်ဘူးဒါပေမဲ့သူတို့သိတဲ့ဟွာကဒါတပွဲဝစ်သူပြီးသွားပြီနောက်တပွဲကျရင်နေရာမဝစ်တော့တယောက်အဲ့တော့ဒါကကျူလီယာဘလီရဲ့ဝလီမာစားနေတဲ့ခမကောင်မှမဟုတ်တာအဲ့တော့ဘလီလေးဒီမှာဘာလို့အဲ့လိုစိတ်သက်တယ်နဲ့လာကြတာအားလုံးကတော့မဆိုလို့မာရှာလာဒီမဂျလစ်ကိုဒီထိုင်ဝိုင်းကိုဒီအစီအစဉ်ကိုအကြောင်းခံပြီးတော့မြောင်မြောင်သွားတော့အမျိုးသမီးတွေယောက်ျားသွားတော့အမျိုးသမီးတွေအလ်ဟမ်ဒူလ illah ဘာသာတရားကိုကန်းဆိုင်လာတယ်။ယောက်ျားသွားတော့အမျိုးသမီးတွေမိမိကိုမိမိပြုပြင်လာတယ်။ဆိုတော့အင်တာမစီမာလာတဲ့အချိုးကျသူတွေရှိတယ်။ကိစ္စတိုင်းမှာတရားတော်နဲ့ပတ်သက်ပြီးတော့ဘာကိစ္စပဲဖြစ်ဖြစ်အဲ့ဒီကိစ္စတွေမှာအနာအသာတွေရှိတယ်။ဒီကနေ့မဒရဆာလောကမဒရဆာဆိုတာကျွန်တော်တို့ဒီကျောင်းလောက
မဒရစာတွေအရဗီကျောင်းတွေမော်လဗီကျောင်းတွေဟာဖစ်ကျောင်းတွေဒီလောကတွေဒီလောကတွေမှာလည်းမကောင်းတဲ့အနှောက်အယှက်တွေမကောင်းတဲ့အပြစ်အနာခံတွေရှိတယ်ဒါပေမဲ့အဲ့ဒီမကောင်းတဲ့အပြစ်အနာခံတွေကိုကျွန်တော်တို့ကကြည့်ပြီးတော့ဒီစနစ်ကြီးတစ်ခုလုံးကိုကျွန်တော်တို့ကဖျက်လိုက်လို့မရဘူးဒါမကောင်းတယ်လေအဲ့ဒီမကောင်းတာကိုဖျက်ထုတ်လိုက်ရအောင်ဥပမာသင်ကြားပါတို့တချို့ကျောင်းတွေတချို့ပလီမှာခံရတယ်ကြားလိုက်မယ်အစကျောင်းလေးကိုနာမည်ခံပြီးကျမ်းမာလိမ်ောက်ကြတယ်။အစိုးရစီအဲ့ဒါကိုအရင်အဖြစ်ဆိုရင်အာကျန်ဒီကျောင်းကမရှိဘဲနဲ့ဒီကျောင်းမှာကျောင်းသားရှိတာ50ရေတော့တရားအာဒီလိုဒီလိုပုံမှန်အမျိုးမနာဟိုနယ်ဒီကောက်ဒီနယ်ဒီကောက်ကျောင်းကအစိုးရပြိလိုက်ပြီဒါပေမဲ့ဒီ receipt ပုံလေးနဲ့ကောက်နေကြတယ်။တဘောကပါလဲဆိုတော့ကျန်ကြည့်ရင်ဒါမဒရစာကိုအကျောင်းခံပြီးတော့ hafiz ကျောင်းမော်လဗီကျောင်းကိုအကျောင်းခံပြီးတော့သာသနာကိုခုတော့လို့အဲ့တော့ဓာရီကိုကြည့်ပြီးတော့ရှိသမျှမဒရဆာရှင်ရှိသမျှကျောင်းနေဓာရီကိုကြည့်ပြီးတော့ကျွန်တော်တို့အဖြစ်ပြောပြီးတော့လက်မခံတော့ဘူးဓာရီအကုန်လုံးမကောင်းတော့ဘူးဆိုပြီးတော့ကျွန်တော်တို့သတ်မှတ်လိုက်ပြီးဆိုင်ကျွန်တော်တို့ပဲဆုံးရှုံးသွားလိုက်မယ်ဒီမဒရဆာတွေဒီအာရဗီကျောင်းတွေဟာဖစ်ကျောင်းတွေမော်လဗီကျောင်းတွေဟာမြောက်များစွာသောသာသနာနဲ့ပတ်သက်ပြီးတော့အလုပ်တွေကိုဗမာနိုင်ငံမှာလုံနေလုံခဲ့တယ်နောက်လည်းလုံနေတယ်အဲ့တော့မကောင်းဘူးလားမကောင်းတာနဲ့ပတ်သက်ပြီးဘယ်လိုဖြေရှင်းမလဲဒီလိုတက်တာတွေဖြစ်လာပြီးချင်းချစ်တီရောဘယ်လိုပြင်ရှင်းလဲအဖွဲတွေဖွဲ့တယ်ကျွန်တော်တို့အလ်မာဖွဲ့ဆိုလို့ရှိရင်အဲ့ဒီလိုအဖွဲတွေဖွဲ့တယ်ဗကနိုင်ငံမှာရှိနေတဲ့မျိုးနယ်တိုင်းရဲ့ဟာလာအဖွဲစည်းတွေရဲ့ခေါင်းဆောင်တွေကဒီလိုမျိုးစံနာလာကောက်ပြီးဆိုရင်ဖြည့်စစ်မယ်တကယ်လိန်နယ်ပြုတ်တယ်ပါတယ်ညာတယ်လိန်ကောက်တယ်ဆိုရင်ချစ်တီရောအရေးယူမယ်ဒီစနစ်တင်တဲ့ဓာတ်ကိုတိုက်ချက်ဒီစနစ်စိုးကြီးတစ်ခုကြောင့်မလို့မော်လဗီကျောင်းတွေအားဖြင့်ကျောင်းတွေအကုန်လုံးလိုက်ပိတ်လိုက်ဘယ်လိုနဲ့လာကိုတွေပဲနဲ့လာမယ်တပလီဂျီဂျမတ်ဒီကနေ့တပလီတကဘာလုံးမှာလုပ်နေတဲ့အကြီးမားဆုံးသောအဖွဲ့ကြီးတကဘာလုံးအတိုင်းအတာနဲ့တပလီကလောက်ကဘာပေါ်မှာနေရအဆုံးထိုးတိုးသူတောင်ကြားမချက်လူတွေကိုဒါဝတ်ပေးတဲ့အလုပ်ကိုလုပ်နေတဲ့ဘာသာရေးအဖွဲ့ကြီးကဘာမှာတပလီကလွဲပြီးတော့တခြားအဖွဲ့ကြီးမရှိဘူးကျင်းညော်စီလို့ခေါ်တဲ့ခရီးရအဖွဲ့ကြီးတော်မှာတပလီကလောက်မပြောင်းဘူးအဲ့တော့တလို့ယောက်ျားစွာသောသူတွေဒါမှမဟုတ်ကျောင်းခံပြီးတော့အစ္စလာမ်ဘက်ကိုယိမ်းလာတဲ့ယောက်ျားစွာသောသူတွေဂုဏတွေကနေလွတ်ဖြစ်လာတဲ့ယောက်ျားစွာသောအယက်သမားတွေဗလီဘက်ကိုလှည့်လာတဲ့ယောက်ျားစွာသောဂုဏတွေလုပ်နေတဲ့သူတွေဗာဒာယီသမားတွေဖြစ်လာတဲ့ဒါနဲ့ဒီဆက်မလည်းမကောင်းပါဘူးအများကြီးရှိတယ်ရှိတယ်လက်ခံရမယ်ကောတချို့တို့ဆိုရင်ဒါမှမဟုတ်ကျောင်းခံပြီးတော့သားမယားကိုရှာမကြည့်တော့တာရှိတယ်ဒီပေါ်မှာပဲအချိန်ပေးပြီးတော့သားမယားကိုဥပိ္ပခပြုလိုက်တာတွေရှိတယ်လုံးသွားတာပေါ့အားလုံးကတန်ဆီးလုံနေပဲဟိုဒုစမှာရှိရမယ်အလဲအလက်ကြရမယ်ဘယ်အရာမဆို။နောက်နောက်တော့ခလေးတွေအမျိုးသမီးတယောက်ဆိုကျွန်တော်တို့ဒီရောက်လာတယ်ဘာဖြစ်လဲဆရာတွေကျွန်တော်တောင်းတတိလဖဲလိုက်တယ်သုံးသမားဖြစ်ပြီးပြန်လာတယ်။ဘယ်လိုလုပ်။ခလေးကအကောင့်ဒါနဲ့တွားလိုက်တယ်သုံးသမားဖြစ်သွားတယ်။ဘုရားကလည်းသူနဲ့တွဲလိုက်တဲ့ကောင်ကိုအကောင်ကဒီဟာတွေဖက်စီဖုန်းတွေကလည်းယူပြီးတော့အကောင်ကအထဲမှာတွားဟိုအမေရိကန်ညနာလွဲနေတဲ့အချိန်အမေရိကန်အိတ်ပြောနေတဲ့အချိန်မှာဒီကောင်လေးဒါလုံးလုံးမဟုတ်ဘာမှမတက်တတ်ပါဘူးပါပုံခိုင်းလိုက်အဲ့တော့ခရက်တော့ဒီအချက်လေးတစ်ခုကြောင့်မလို့ရှိသမျှဒီဘက်အပေါ်လုံးကိုကျွန်တော်တို့အဖြစ်ပေးရမှာမဟုတ်ဘူးမကောင်းတာမကောင်းပါပဲအဲ့ဒီမကောင်းတာကိုဘယ်လိုရှင်းမလဲစဉ်းစားဒီမကောင်းတာကိုဘယ်လိုဖြေရှင်းမလဲဒီလိုကြေကနာတွေနောက်လာအောင်မဖြစ်အောင်ကိုအဖွဲ့အစည်းအနေနဲ့ဘယ်လိုစစ်စစ်မှတ်မှတ်လုပ်ဆောင်မလဲကျွန်တော်ဆိုလိုတာကလုံးလုံးရတဲ့နီးလမ်းတွေရှိတယ်မင်းတို့ဒီဓမ္မကောင်းတာတစ်ချက်လောက်ကောင်းတာမင်းတို့ရှိနေပစ္စည်းအကုန်လုံးငှားရှိထုတ်ပြအကုန်စစ်တက်နာရှိရင်အဖြေရှိလို့ရှိတယ်ဆောအဲ့လိုပုံစံလေးနဲ့လုပ်ပြီးတော့ကျွန်တော်ဒီလုံတိုင်းကိုဆက်သွားဖြစ်နေတဲ့တက်နာတွေကိုဖြည့်ရှင်းနေရအခုဒီမှာလည်းထုံနေလောက်မှာကျွန်တော်တို့အခုဒီမှာအမျိုးသမီးအစီအစဉ်လေးလုပ်တယ်ဒီထဲမှာလည်းအခုတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းနဲ့တက်နာလေးတွေဖြစ်လာအမျိုးသမီးတွေကြိုင်နေကြတယ်ဆိုင်နေကြတယ်စကားပြောနေကြတယ်ကျွန်တော်တို့မသိဘူးကျွန်တော်တို့ဒီမှာအခုနောက်မှမှထိုင်ပြောနေတယ်တို့အားလုံးဆရာမတို့လို့ပြေးနေပြမှာပေါ့လို့ကျွန်တော်တို့ဒီမှာအန်ဂျမအစီအစဉ်ဆိုရင်အန်ဂျမကျွန်တော်တို့တောက်ကြလေးအစီအစဉ်တွေကျွန်တော်ဒီမှာမရဘရမတည့်ရပြီးတော့ဘရလောက်တယ်ဆိုလို့ချင်းဒီထဲကရှိနေလူတွေဘယ်သူမှမပြောကြဘူးဘယ်သူမှမပြောတချို့ဆရာတို့နားမအောင်နေတဲ့ပုံစံတွေတချို့ကုရ်အာန်ဖတ်ခြင်းနဲ့သူတို့တလာဝတ်လုပ်ခြင်းနဲ့လူတွေသူတို့ကဖတ်ကောင်းဖတ်နေလိမ့်မယ်။ဒါပေမဲ့အုပ်စုနဲ့ထိုင်ပြီးတော့ကတော့ဘယ်သူမှမပြောဘူး။ပြောတဲ့သူကဘယ်သူပြောမလဲ။ဟိုအပေါ်ထဲဆောင်နေဟိုကဆောင်နေဒီကဆောင်ကလူတွေပြောကြတယ်။ဒါကြောင့်လေသူတို့ကဆရာနဲ့ရက်ွယ်ဖြစ်သွားပြီ
ဆိုတော့အမျိုးသမီးအစီအစဉ်ကကောင်းတော့ကောင်းမယ်ဒါပေမဲ့ကျွန်တော်တို့မှလည်းပရဒါရေးအမိတ်သာရှိနေတော့တိုင်းရိုက်ဆရာကိုကြည့်လို့မရအောင်ဆရာကလည်းဒီအမျိုးသမီးတွေကြည့်လို့မရအောင်ဆိုတော့ဘာဖြစ်လို့လဲတနည်းအားဖြင့်ပြန်ကြည့်မယ်ဆိုရင်တို့ကိုခွေဖွင့်ပြထားလို့ပဲကတ်တက်ဖွင့်ပြထားလို့ပဲစီဒီတခုဖွင့်ပြထားလို့ပဲဆိုတော့ခင်ဗျားတို့အဲ့ဒီလိုစီဒီတခုဖွင့်ပြထားလို့ပဲလို့ခံစားရရင်လာမနေနဲ့တော့ဘာလို့လဲမလာနဲ့အိမ်မှာပဲနားတော့ခွေတွေလည်းထွက်လာပဲဟုတ်တယ်မလားလာမယ့်အပတ်ဆိုလို့ရှိရင်ကျွန်တော်တို့စီဒီ18လာမသိဘူးထွက်တော့တခွေမှ၄ဘုတ်ပါတယ်အေးစိတ်ပဲနားတော့လိုက်မလာနဲ့ဒီကောလာပြီဆိုရင်ကျွန်တော်ဆိုလိုတာကဒီမှာမဟာအောင်တစ်ခုဖြစ်သွားမယ်ပတ်ဝန်းကျင်လေးတစ်ခုဖြစ်သွားမယ်ဒီမှာကိုယ်အချင်းချင်းနေတည်ကြမယ်အမျိုးသမီးအချင်းချင်းနေဟာလာဟေးဘယ်လိုလဲကျမ်းမာရေးရတော့ဘယ်သူဘဝရှိတယ်တယောက်နဲ့တယောက်သာသနာနဲ့တက်တက်ပြီးတော့ပဲကျွန်တော်တို့မေးကြဟေးမေတော့တော့ဘယ်လောက်ပြည့်စုံပြီလဲဟေးနင်ဒီနေ့ဖဇာဖတ်ခဲ့လားအဲအဲနေလုံနေတဲ့အလုပ်ကတော့အဆင်မပြေဘူးနော်အဲ့ဒီအလုပ်ကိုဆရာတားရတယ်ညီအခုလွန်ခဲ့တဲ့နှစ်ပတ်သုံးပတ်လောက်ထိလုံနေတော့အခုညီအဲ့ဒီအလုပ်ကိုရှောင်လိုက်ပြီလားအဲ့နှလုံးထိုးတဲ့လူသုံးလုံးထိုးတဲ့လူတွေရှိရင်အဲ့အားတွေလုံသေးလားဟမ်တဘောကပါလဲဆိုတော့ကုမာရီကိုကျိုးလို့နေပြီဆိုလို့ချင်းအဲ့အားတွေနဲ့ပတ်သက်ပြီးတော့ကိုယ်ချင်းချင်းသိတဲ့ဆိုရင်ငါတို့ဓာရီငါတို့ဒီမှာဒီချိုးရင်းချက်တွေရှိတယ်ဒီအားနဲ့ချက်တွေရှိတယ်ငါတို့ဒီလိုလာပြီးတော့ဓာရီပြုပြင်သွားပြီလေဓာရီကြောင်းသွားပြီလေကိုယ်တယောက်နဲ့တယောက်ဓာရီတိုင်နေအောင်နောက်တော့ဘာမှပြောနေရမရှိရင်အသာလေးငငယ်လေးနေပြီးတော့တိတ်တိတ်လေးနဲ့နားအောင်ပြီးတော့တိတ်တိတ်လေးနဲ့ပါးစပ်ပိတ်ပြီးပြန်သွားအောင်ခဲဒီကိုလာတာကကျွန်တော်အကြံဉာဏ်ပေးနေတာကအမျိုးသမီးများဒီကိုလာတာဘာသာပြောလို့မဟုတ်ဘူးနားစင်လို့လားအခုကကြားနေရတာကဘာလဲဆိုတော့တဖြည်းဖြည်းနဲ့ဒီမှာကားတဲ့နားတွေပိတ်ပြီးတော့ဗဇက်တွေပွင့်ကြတယ်တဲ့ဘာလို့ပေါ့လဲဒီမှာကလာရင်နားတွေပိတ်ကြတယ်ဗဇက်တွေပွင့်ကြတယ်ဗဇက်တွေပွင့်ရင်တော့ဟာဟိုရခမဘလို့ဟိုချေးမဘလို့အဲ့ဒီတက္ကနာရဲလာတယ်ဒီမှာအကုန်လုံးဒီမှာကာဟန်ဖြစ်တယ်ဟဲ့တော့လွဲနေပြီကျွန်တော်တို့ရဲ့မကတ်ကလွဲနေတယ်မှတ်ပါဆိုင်တာကတစ်ခါကကြောက်လို့ရှိရင်ဆိုင်တာကတစ်ခါကကြောက်လို့ရှိရင်ဒင်းတဲ့အလုတ်ကနေဝေးကွာဖို့အတွက်ကိုဒင်းတဲ့အလုတ်ကနေဝေးကွာဖို့အတွက်ကိုအဲ့ဒီလူကိုဒင်းနဲ့ဝေးတဲ့ဒီကိုမခေါ်ဝါဘူးဘာလို့တော့ဆိုင်တာကတစ်ခါကကြောက်ရင်တချို့ကုနာတွေကိုကျူးလွန်ခြင်းရင်တချို့အဖြစ်တွေကိုကျူးလွန်ခြင်းရင်ဒင်းနဲ့သာသနာနဲ့ဝေးရာကိုခေါ်သွားပြီးတော့ကျူးလွန်ခိုင်းတယ်။ဒါပေမဲ့တခါတည်းရဲ့ရှိုက်တာကဒီဂုဏကိုကျူးလွန်ကြလို့ရှိရင်ဒီပါခေါ်မလဲဆိုတော့သာသနာနဲ့ဝေးရာကိုမခေါ်တော့ဘူး။ဒီပုဂ္ဂိုလ်ကသာသနာထဲမှာပဲထားပြီးတော့ကိုအဲ့ဒီဂုဏကိုကျူးလွန်ခိုင်းတယ်။အဖြစ်အပျက်တစ်ခုပြောပြအောင်။အင်္ဂလိပ်ကိုအင်္ဂလိပ်ကအိန္ဒိယကိုနှစ်ပေါင်း200ကျော်အုပ်ချုပ်တယ်။အင်္ဂလိပ်စပြီးတော့အုပ်ချုပ်တဲ့အချိန်မှာအင်္ဂလိပ်တွေကစဉ်းစားတယ်။ငါတို့အိန္ဒိယနိုင်ငံကိုအုပ်ချုပ်ခွင့်ရပါပြီ။အိန္ဒိယနိုင်ငံကိုနောက်ဆုံးသူတို့အုပ်ချုပ်ခဲ့တာတိပူစင်သားလို့ဆုံသားခဲ့တဲ့ဘယင်ကိုသူတို့နိုင်ပြီးတော့မှနောက်ဆုံးအိန္ဒိယတနိုင်ငံလုံးကိုသူအုပ်ချုပ်လိုက်တယ်။အဲ့တော့အုပ်ချုပ်ပြီးတဲ့နောက်ပိုင်းမှာသူတို့ကဘာစဉ်းစားလဲဆိုတော့ငါတို့ခရစ်ယာန်သာသနာကိုဖျက်ကြတယ်ပြန်ကြည့်တဲ့အခါကျတော့အိန္ဒိယတက္ကသိုလ်လုံးမှာရှိနေတဲ့လူဦးရေထဲမှာဟိန္ဒူကအများဆုံးပြီးရင်မွတ်စလင်ကဒုတိယအများဆုံးဒါပေမဲ့သူတို့အာဏာယူလိုက်တာကသူတို့အာဏာယူလိုက်တာကမွတ်စလင်တွေနေယူတာအိန္ဒိယနိုင်ငံမှာမွတ်စလင်ဟာခေတ်အဆက်ဆက်ဒုတိယအများဆုံးပဲဒါပေမဲ့အဖြစ်ပေါင်း800မဂုလ်ဘယင်တွေအုပ်ချုပ်ခဲ့တာအဲ့ဒီလူဦးရေဒုတိယအဆင့်နဲ့ပဲကိုအုပ်ချုပ်ခဲ့တာအများပဲရှင်မူကများတယ်ဒါကြောင့်မလို့အိန္ဒိယကိုအင်္ဂလိပ်ကလွတ်လပ်ရေးပေးတဲ့အချိန်မှာသူအာဏာယူခဲ့တဲ့မွတ်စလင်ကြီးကနေသူကအာဏာယူပေမဲ့တကယ်လွတ်လပ်ရေးပေးတော့မွတ်စလင်ကိုမပေးဘူးသူကဘုသူ့လက်ထက်ထဲတယ်ဟိန္ဒူလက်ထက်ထဲတယ်ဘာဖြစ်လို့လဲသူကမက်ဂျော်ရီတီကိုကြည့်တယ်လူအများစုကိုကြည့်သူအများစုကဟိန္ဒူကြည့်တယ်ဟိန္ဒူဆိုတော့ဟိန္ဒူကိုပေးသွားတယ်ဆိုတော့ဒီစကားပြောနေတာမဟုတ်ဘူးအဓိကပြောနေတာကဗါလဲ2000လောက်အုပ်ချုပ်တဲ့အချိန်မှာအင်္ဂလိပ်ကဘာစဉ်းစားလဲဆိုတော့ငါတို့ဒီလူတွေကိုဘယ်လိုလုပ်ခရစ်ယာန်မစ်ရှင်နေနဲ့ငါတို့ခရစ်ယာန်လောက်ကြမှာအဲ့တော့သူကဘာလုပ်လဲဆိုတော့သူတို့အမျိုးမျိုးကြိုးစားကြပရာဟိတာအသင်းတွေထောင်းတယ်မွတ်စလင်တွေကိုလာခိုင်းတယ်အဓိကနေမှာတစ်ဆင့်ခရစ်ယာန်နဲ့ပတ်သက်တဲ့ lecture တွေပေးတယ်
အဲ့လိုအဲ့လိုပုံစံနဲ့ဆေးရုံတွေစောက်တယ်ကျောင်းတွေစောက်တယ်ဒီနေ့ခရစ်ယာန်တွေရဲ့ပရဟိတလိုမျိုးမွတ်စလင်အဖွဲ့အစည်းကပရဟိတလုပ်တယ်ဆိုတာမရှိဘူးဒီကနေ့ကဘာရဲ့နေရာတော်များမှာအင်္ဂလိပ်အုပ်ချုပ်ခဲ့တဲ့အချိန်မှာညောင်ညောင်တော်တို့ဆေးရုံတွေဆေးကန်းနေခရီးရနေပဲပိုင်ခဲ့ခရီးရနေနာမည်နဲ့ပဲပြီးတာကျွန်တော်တို့တာဝန်ကလာမှာဆိုလို့ရှိရင်ကျွန်တော်တို့ကခေါ်ကြတယ်ကျွန်တော်တို့လည်းမွေးခဲ့တယ်ပမာလဲကာတိုလိတ်တယ်တာဝန်ကလာပါဆိုရင်ကာတိုလိတ်ဆေးရုံဆိုရင်အကုန်လုံးသိကြတယ်တာဝန်ကလာတစ်မျိုးလုံးမှာကာတိုလိတ်ဆေးရုံတကယ်တော့အဲ့ဒါကကာတိုလိတ်ကတည်းကကျွန်တော်တို့ကကာတိုလိတ်ကာတိုလိတ်ဖြစ်သွားတာအမမပါလဲတက်တယ်ခရီးရမှာအဖွဲ့အစည်းနှစ်ခုရှိတယ်တစ်ခုကရိုမန်ကက်သလစ်နောက်တစ်ခုကပရိုတက်စတန်ရိုမန်ကက်သလစ်ကတခါအဖွဲ့အစည်းတစ်ခုကဘာမှအများဆုံးအဖွဲ့အစည်းရိုမန်ကက်သလစ်ဒီကနေ့ကျွန်တော်တို့ဟိုပေါ့တို့ဘာတို့ညာတို့ဒါတွေအားလုံးကကက်သလစ်ဆိုတော့ကက်သလစ်အသင်းတော်ဆိုတာကသူတို့မှအကြီးဆုံးအဖွဲ့အစည်းဒီအဖွဲ့အစည်းကနေမှဒီသေယုံကိုစောက်ပေးခဲ့တာတကယ်တော့ဒါကပါလေကက်သလစ်ကက်သလစ်ကနေမှကျွန်တော်တို့ကဗမာလိုခေါ်ရင်လည်းကက်သလစ်ဖြစ်သွားဆိုတော့အဲ့ဒါနဲ့အလားတန်တူအများကြီးပဲခင်ဗျားတို့တွေ့ရလိမ့်မယ်မိဘမဲ့ဂေဟာတွေအားလုံးခရစ်ယာန်အသင်းတော်တွေရပဲလောက်ထားတာတော်တော်များများတွေ့ရတယ်တည်တင်းတက်လို့ခေါ်တယ်ဗမာလိုအများကြီးပဲစိုင်းမုတ်တွေထောင်လာအဲ့ဒါအားလုံးခရစ်ယာန်တို့ကသာသနာပြုကြဆိုအစ္စလာမ်ဘက်ကတော့အမျိုးမျိုးဖိတ်ခေါ်ရအမျိုးမျိုးသူဘလို့ပုံစံနဲ့ဖိတ်ခေါ်ဒါနဲ့တခြားဘာသာဝင်တွေကိုသူတို့ဆွဲလို့ရတယ်တို့တော့အစ္စလာမ်ကိုမရမုဆလမန်မှာရှိနေတဲ့အီမန်ဟာလူတယောက်ဟာဘလောက်ကြီးပဲလုံချာဆုတ်ပြတ်ပြီးတော့ဘလောက်ကြီးပဲအောက်တန်းသားဆန်တဲ့ဘဝမျိုးနဲ့ပဲသူရပ်တည်နေပါသေး။အလ္လာဟ်ကသူ့အီမန်ကိုလွယ်လွယ်နဲ့တော့အလ္လာဟ်အဆုံးရှုံးမခံဘူး။ဆီးရီးယားနိုင်ငံမှာနှစ်ပေါင်း20လောက်သာသနာပြုခဲ့တဲ့ဖာဒါဆိုတာခရစ်ယာန်ဘုန်းကြီးပေါ့။အဲ့တော့သူကအနည်း20လောက်သာသနာပြုပြီးပြန်တော့သူ့ကိုလေးမောတက်ခံနေမှာတရင်တော့ကမေးတယ်ခင်ဗျားတဲ့ဒီစီးရီးယားနိုင်ငံမှာရှာမှာစီးရီးယားနိုင်ငံမှာခင်ဗျားကလောက်နှစ်ပေါင်း20ဆိုခင်ဗျားအချိန်နေပြီးတော့ခင်ဗျားသာသနာပြုခဲ့တယ်တဲ့ဘလောက်ပါးရီအကျိုးမြတ်ရလာတယ်ဘလောက်ထိအကျိုးရှိတယ်တော့အောင်များတော့အကျိုးရှိတယ်တဲ့အရန်ကျွန်တော်မွတ်စလင်တွေတော်တော်များများအဲဒီစီးရီးယားကမွတ်စလင်နိုင်ငံလေးမွတ်စလင်တွေတော်တော်များများကျွန်တော်ရဲ့တပ်ပလီကိုကျွန်တော်ဒါဝတ်ကိုလက်ခံပြီးခရစ်ယာန်သာသနာကိုကူးပြောင်းရတယ်တဲ့အများကြီးပဲတဲ့အစ္စလာမ်သာသနာကိုဆွတ်လွတ်လိုက်တာဟုတ်လားဟုတ်တယ်ကျွန်တော်ကတချို့တွေကိုကျွန်တော်မိမ့်မပေးလိုက်တယ်တချို့တွေကိုကျွန်တော်ပတ်သက်ပေးလိုက်တယ်ကျွန်တော်ပုံကအမျိုးမျိုးနဲ့ကျွန်တော်အစ္စလာမ်သာသနာကနေသူတို့ကိုဆွန့်ခိုင်းလိုက်တယ်ဒါပေမဲ့ဗျာတဲ့တခုရရှိတယ်ဒါတခုတော့အောင်မြင်တာပေါ့တဲ့အဲ့ဒီအပိုင်းကတော့အောင်မြင်တယ်တဲ့သူတို့အကုန်လုံးကကျွန်တော်ဒီလာလိုက်တာကျွန်တော်ခေါ်တဲ့သာသနာကိုသူတို့လာလိုက်တာအောင်မြင်တယ်ဆိုပေမဲ့တဲ့တခုတော့ရှိတယ်ဗျာတဲ့ဒါပေမဲ့ဒီပုံကိုကြီးအကုန်လုံးတေကနိကြရင်သူတို့ဘာလဲမသိဘူးဖတ်တယ်ဗျာတဲ့ကလီမာလာဘာလဲဆိုတာလဲအဲ့ဒါတပတ်ပြီးသိသွားတယ်ဟမ်ဖတ်ခရရတော့မုဆလမန်ကလည်းလက်စိတ်ကြောင်းသွားတယ်ခရစ်ယာန်ဖြစ်သွားတယ်မိမဆက်တော့လက်လာရတော့စိတ်ကြောင်းသွားတယ်ခရစ်ယာန်ဖြစ်သွားတယ်ဒါပေမဲ့အလ္လာဟ်ကသူ့နှလုံးသားထဲမှာရှိနေတဲ့အီမန်ကသမပြောင်းအကြောင်းပြုမှုကြောင့်လားသူ့အနေထားတစ်ခုကြောင်းသွားတယ်သူ့ရဲ့ခန္ဓာကိုယ်အနေထားကြောင်းသွားတယ်သူ့ရဲ့ဝေစားခြင်းမှုကြောင်းသွားတယ်သူ့ရဲ့ကိုယ်ပွင့်မှုကြောင်းသွားတယ်အားလုံးကြောင်းသွားတယ်ဒါပေမဲ့အလ္လာဟ်ကတေဂနီမှာမြောက်မြောက်တော်သောပုဂ္ဂိုလ်တွေကိုအလ္လာဟ်အီမန်ပြန်ပေးခဲ့တယ်ဖြစ်တယ်ဒီဖာတော့ပါပြောလဲဆိုတော့တေဂနီမှာကျွန်တော်လက်ထဲမှာဘာသာကြောင်းတဲ့အဲ့မွတ်စလင်တွေတော်တော်များများတေဂရိကြရင်လည်းသူတို့ဘာလဲမသိဘူးတော်တော်လေးတစ်ခုတည်းအားဖတ်ဖတ်ပြီးသိသွားတယ်ပြီးရင်သူတို့မွတ်စလင်လိုပဲမြောက်မြောက်လိုက်ရတယ်အဲ့တော့အီမန်တော်မှာပဲတန်လို့ရှိတဲ့အရာဆိုတော့ဒီအရာကိုအလောင်းရှိမဲ့ကလွယ်လွယ်လေးကျွန်တော်တို့ကိုလက်လွတ်မခံဘူးအဲ့တော့ခုနပြောနေတဲ့ခရစ်ယာန်တွေသူတို့ကအစ္စလာမ်သာသနာကိုဘလို့အတက်ကြောက်ရမလဲဘလို့တိုက်ရမလဲသူတို့စဉ်းစားနေစဉ်းစားနေအခုနပြောတဲ့ဖရာဟီတာအဖွဲ့တွေအများကြီးဖွဲ့ပြီးတော့သူတို့အစ္စလာမ်သာသနာဘက်ကိုဖိတ်ခေါ်တယ်ဖိတ်ခေါ်တယ်ဘလို့မှအကျိုးမထူးမထူးတော့နောက်ဆုံးပါလို့လဲဆိုတော့တကယ်ပညာရှင်အဖွဲ့ကိုသူတို့ဖွဲ့ခါရတဲ့ဆိုတော့ပုံပြောရမလို့တကယ်ဖြစ်တယ်အိန္ဒိယနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့အိန္ဒိယနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့လွန်ခဲ့တဲ့နှစ်ပေါင်း200ဝန်းကျင်ကအင်္ဂလိပ်အုပ်ချုပ်တဲ့အချိန်မှာမွတ်စလင်တွေကိုအင်္ဂလိပ်ဟာဘလို့ဖြိုခွဲလဲဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတမိုင်းကြောက်ကြ
အဲ့တော့ဘာလို့ကြလဲဆိုတော့အခုလည်းကျွန်တော်ပြောနေတဲ့အဖွဲ့အစည်းတွေထောင်တယ်ဟိုလိုမိမပေးတယ်ပတ်စံပေးတယ်အမျိုးမျိုးပေးတယ်သူတို့လေခြင်းတော့ပမာဏမရတော့သူတို့ကဘာလို့လဲဆိုတော့ကောင်းမြည်တာဆိုလို့ချင်းငါတို့တစ်ခုလုံးမယ်ဒီမွတ်စလင်တွေကိုငါတို့ရဲ့အနောက်တိုင်းဝိစုံလည်းမဝိခိုင်တော့ဘူးဒါသူတို့ရဲ့ဒါလည်း international code လေကျွန်တော်တို့ဟုတ်တယ်မလားလေ level ရှာတွေပါညာလေဒါခရိယံပုံစံမျိုးဝိစ္စာအဲ့ဒါခရိယံရဲ့အဝိစ္စာဒါသူတို့ရဲ့အနောက်တိုင်းရဲ့အဝိစ္စာဆိုတော့လူတယောက်ကဒီလိုဝိလိုက်ပြီဆိုရင်ကျွန်တော်တို့ကပါတင်လဲဆိုတော့ဟာဒါဒီပုံကောတော့လိုင်းကြောင်းသွားပြီလို့ထင်တယ်အဝိစ္စာနဲ့ဘာလို့မဆိုင်သူတို့ကပါလဲဆိုတော့အခုသူတို့နောက်ဆုံးပလန်ချတာကပါလဲဆိုတော့ဒီမွတ်စလင်တွေကိုသူတို့ကိုဖြတ်စည်းဖို့သူတို့ကိုဖြတ်စည်းဖို့သူတို့ကိုအစ္စလာမ်ရဲ့ဒီလမ်းမှန်တရားကနေငါတို့နောက်လမ်းတစ်ခုကိုပို့ဖို့အတွက်ငါတို့ဒီလိုပို့လို့မရအောင်အဲ့တော့ဘယ်လိုပို့ကြမလဲဆိုတော့ငါသူတို့ကိုဒီတိုင်းနဲ့ထားသူတို့ကိုဒီတိုင်းနဲ့ထားမွတ်စလင်ဒီအုတ်တော့ပဲတောင်းပေးတယ်ဒီမွတ်စလင်ဒီကုတာရဲ့ဝတ်ပေးတယ်ဒီမွတ်စလင်ဒီဘလီမာပဲနမတ်ဖတ်ပေးတယ်ဒါနဲ့ဘာတွေလောက်လာလဲဆိုတော့ဟိုကျွန်တော်တို့အလီဂတ်မွတ်စလင်ယူနီဗာစီတီဆိုတာကြားဘူးလိမ့်မယ်အိန္ဒိယမှာအဲ့ဒီလိုကျောင်းတွေကိုသူတို့ထောင်လိုက်ယူနီဗာစီတီထောင်တယ်နာမည်ဟောတာလည်းမွတ်စလင်ယူနီဗာစီတီမွတ်စလင်ကောလိပ်မွတ်စလင်တပ်ဒုအဲ့ဒီမှာသင်သမားပညာအလုံးဟာဖြစ်ပညာအဲ့ဒီမှာသင်သမားဆရာအလုံးကဂိုင်းမွတ်စလင်မဟုတ်ဘူးလေSubject အကုန်တင်တယ်အဲ့ဒီမှာသမိုင်းတင်မယ်စိတ်ပတ်တင်မယ်ပထဝီတင်မယ်အကုန်တင်တယ်အစ္စလာမ်လည်းတင်တယ်အကုန်တင်တယ်ဘာသာလဲဘောင်းကိုအကုန်လုံးအဲ့မှာလာနေတယ်ဆိုတော့ဘာလို့လဲဆိုတော့အဲ့ဒီလိုကျောင်းတွေကိုထောင်လိုက်တယ်အဲ့ဒီလိုကျောင်းတွေညောင်များစွာထောင်ပြီးတဲ့နောက်ပိုင်းမှာမွတ်စလင်တွေကိုသူတို့ဘာလို့လဲလဲဆိုတော့မွတ်စလင်ဟာအုတ်ထုတ်ရေးဆောင်ရမယ်မွတ်စလင်လို့လည်းဝတ်ကမယ်မွတ်စလင်လို့လည်းနေရမယ်မွတ်စလင်နာမည်လည်းရှိရမယ်ဒါပေမဲ့အဲ့ဒီမွတ်စလင်စောင်းတာရဲ့အုတ်ထုတ်ရဲ့အောက်ကအုံမအဲ့ဒီမွတ်စလင်ရဲ့အတွေးခေါ်ကမွတ်စလင်မဟုတ်ပါဘူးအားလို့ပါလေအဝိစာကိုလည်းသူမပြောဘူးနာမည်လည်းမပြောဘူးသူပြောလိုက်တာကတလုံးပဲအဲ့တော့ကျွန်တော်တို့ဥပဒေလိုပြောရင်ပါလေ search လို့ခေါ်တယ် search search ရပါတယ်စဉ်းစားတွေးခေါ်မှုအတိုးကြောင်လိုက်ဒါကြောင့်မလို့ကာဒီယန်ကာဒီယန်ဆိုတဲ့အဖွဲ့အစည်းအင်္ဂလိပ်အုပ်ချုပ်တဲ့အချိန်မှာအင်္ဂလိပ်ကမွေးကြတဲ့အဖွဲ့အစည်းဖြစ်တယ်အတိုးကိုကြောင်လိုက်ဒီနေ့ကာဒီယန်တွေလည်းပတ်သိကြောင်လိုက်ကာဒီယန်နဲ့အလာနဲ့အလာရဲ့ဆိုလို့ကြောင်ပြောတယ်ဒါပေမဲ့သူတို့ရဲ့ယုံကြည်ချက်ကျွန်တော်တို့ယုံကြည်ချက်မိုးနဲ့မြေကွာသူတို့ပြောနေတဲ့ဂူလာမ်မီရဇာအာမတ်ကာဒီယန်ကနောက်ဆုံးနဗီတမန်တော်ရဲ့ပြီးမှနောက်ထပ်လာတာဖြစ်တယ်တမန်တော်ရဲ့နောက်မှမှသူ့ဘုံမှာဝယ်ယူပါကြရှရီယတ်မှာရှိနေတဲ့အမိတ်ပညာချက်တွေအားလုံးကို तू ကစိုက်တဲ့ဟာစိုက်တယ်လို့ तू ဖြတ်လို့ရတယ်စိုက်တယ်လို့ तू သွင်းလို့ရတယ် तू လည်းပတ်သိကြောင်းနေတယ် तू လည်းအလာရသိနေပြောနေတယ်ဒီကနေ့အဲလီဟဒီသ်ကိုခေါ်တဲ့အဖွဲ့အစည်းတွေအဲ့ဒီတိုင်းမှာလုံမျိုးတော်တော့အစ္စလာမ်ရဲ့အဖွဲ့အစည်းတွေဂိုင်းကနာတွေအပေါ်ခွဲထုတ်လိုက်အဲ့တော့အစ္စလာမ်ပုံကအတိုင်းပဲထားပြီးတော့အတွေးခေါ်ကိုကြောင်းလိုက်ဆရာကျွန်တော်ကအဲ့ဒါကိုအခုလို့ဒီလိုကိစ္စနဲ့ကျွန်တော်ဆက်ဆက်ချင်တယ်အဲ့တော့ဟိုဘက်ကအင်္ဂလိပ်ကကြတော့မွတ်စလင်ကိုမွတ်စလင်ရဲ့လမ်းမှန်တစ်ခုကနေလမ်းဖယ်ဖို့အတွက်သူကတခါလေဝိစားခြင်းရင်ဘဝအကမပြောင်းမဲနဲ့သာသနာနဲ့ဝေးတဲ့နေရာကိုသူကမသွားခိုင်းမဲနဲ့သာသနာရဲ့ပုံကအတိုင်းပဲထားပြီးတော့သူကအတွေးခေါ်လေးကိုလည်းသူကကြောင်းလိုက်ရစ္စရောနဲ့ဒီနေ့ဘာသာရေးလုပ်လို့ဖို့လာတယ်တရားနာထောင်ဖို့လာတယ်ဟောတာနားထောင်ဖို့လာတယ်ပြောတာနားထောင်ဖို့လာတယ်ဒီလိုမုံမြက်တဲ့နေရာကိုလာပြီးတော့ကျွန်တော်ဒီမှာခုနကထိုင်လို့နေကြဆိုင်ကကကျွန်တော်တို့ကိုဘုနာလုပ်ဖို့အတွက်ဗလီရဲ့အပြင်မှာလုပ်ခွင့်ရှိရတာနဲ့ဗလီရဲ့အပြင်မှာမလုပ်ဆိုင်တယ်လေကျွန်တော်တို့ကိုဗလီထဲမှာလာလို့ဆိုင်တယ်ဟမ်ဒီမှာလာပြန်ကြဒီမှာလာအတင်းတုတ်ကြဒီမှာရောက်ခမနဲ့ချွေမအကြောင်းပြောကြဟမ်ဒါဗလီလေကျွန်တော်ပြောကြတယ်လွန်ခဲ့တဲ့တပတ်နှစ်ပတ်ကဆိုရင်တော့တချို့နေရာတွေဆိုရင်တော်တော်ဆူညံနေတာတဲ့
ဒီမှာတရားဟောလေအဲ့ဒီမှာတရားဟောဖို့အတွက်ဒီလိုတနာရီနှစ်နာရီကျွန်တော်တို့အချိန်ပေးရဖို့တယ်ကျွန်တော်စာဘလောက်ခါရလဲကျွန်တော်တို့မဝတိစုရမဝတိဆိုတာကလည်းအစီအစဉ်တွေတစ်ခုနဲ့တစ်ခုအဆက်ဆက်မပြတ်သွားကောင်းသေးတွေစုရကျွန်တော်တို့အပင်မှန်ခံပြီးတော့အချိန်လေးပေးခံပြီးတော့ကျွန်တော်တို့ဒီမှာလာဟောတယ်ကျွန်တော်တို့ဒီမှာလာပြောတယ်ဒီစကားတွေကကျွန်တော်တို့ပြောမှသိရမှာမဟုတ်ဘူးဒီစကားတွေတခြားတခြားတော့ဆရာတွေလည်းအများကြီးပြောပြီးသားနောက်လည်းပြောဟုံးမှာပဲကျွန်တော်တို့ပြောနေတဲ့စကားတွေကအစ်စ်တစ်ခုမှမပေါ့အကုန်အဟောင်းတွေကြီးပဲဒါပေမဲ့နားထောင်တဲ့ပြိဿအနေနဲ့ဘာဖြစ်သင့်တယ်လဲဆိုတော့စိတ်ဝင်တစားနားထောင်အောင်ကျွန်တော်တို့လာတဲ့အလုပ်ကိုကဒီလိုလုပ်ဖို့လာတာတရားကိုနားထောင်ခြင်းမရှိရင်အိမ်မှာပဲနားထောင်တော့မှာပေါ့အဲ့တော့လေးစားတဲ့အမေမများခင်ဗျာကျွန်တော်တို့အဓိကလောက်ရမှာကမိမိရဲ့အခလားစေကိုပြင်ပါကိုယ့်ရဲ့စိတ်နဲ့စိတ်ထားတွေကိုပြင်ပါလူတယောက်ကအလုပ်တစ်ခုလုပ်တယ်ဆိုတာရည်ရွယ်ချက်တစ်ခုပေါ်မှာမူတည်တယ်အလဟတ်ကအလုပ်လုပ်တဲ့လူဆိုတာတန်ဖိုးမရှိတဲ့လူဟုတ်တယ်နော်အလဟတ်ကအလုပ်တစ်ခုကိုဘာမှမက္ကတ်မရှိဘဲနဲ့ရည်ရွယ်ချက်မရှိဘဲနဲ့အလုပ်တစ်ခုကိုလုပ်နေတယ်ဆိုတာကဒါကအတိတ်ပဲမရှိတဲ့လူဒီနေ့ကျွန်တော်စိုင်းတိုင်ဖွင့်တယ်ဘာလို့ဖွင့်လဲဘာရည်ရွယ်ချက်လဲအဲ့ဒီဆိုင်ရနေကျွန်တော်တင်တဲ့ပစ္စည်းရောင်းရရင်အရိယာရလာတဲ့အမျက်ကျွန်တော်တုံးမယ်ရည်ရွယ်ချက်ရှိတယ်လူတယောက်ကအိမ်အောင်ပြုတယ်အိမ်အောင်ပြုတယ်ဆိုတာကလည်းအော်အိမ်အောင်ပြုတယ်ဆိုတာဟာလားသားသမီးတွေဖြစ်လာမယ်မိသားစုဖြစ်လာမယ်တရားကိုတာဝန်ယူမယ်ငါရဲ့မျိုးဆက်ပြန်ပွားမယ်ငါအဘိုးငါရဲ့ဘိုးတွေဘေးတွေကဘယ်လိုပုံစံလိုမျိုးငါတို့ကိုမွေးထားလဲငါတို့ရနေပြီပဲလေပြန်ပြီးတော့နောက်ဆက်မျိုးဆက်မျိုးဆက်တွေပြန်ပွားမယ်ဒီရည်ရွယ်ချက်နဲ့ကျွန်တော်တို့ဒီကလောက်ကြတာလေဆိုအားလုံးမှာမက္ကတ်ရှိတယ်ရည်ရွယ်ချက်ရှိတယ်အလုတ်တိုင်းအလုတ်တိုင်းမှာရည်ရွယ်ချက်ရှိတယ်ကျွန်တော်တို့ရေကားထားတယ်ကုသိုလ်ရခြင်းလို့ထားတယ်ကျွန်တော်တို့မရှိဆင်းရဲတာကိုပတ်စံပေးလိုက်တယ်ကုသိုလ်ရခြင်းလို့ပေးတယ်အဝိစားမရှိရင်ပေးတယ်ကုသိုလ်ရခြင်းလို့ပေးတယ်အရာရာတိုင်းမှာရည်ရွယ်ချက်တွေရှိတယ်ဆိုကျွန်တော်တို့ဗလီကိုလာကြတယ်ဒါတော့တချို့တွေဆိုရင်ဟုတ်ဝေးရနေလာကြတယ်ကားတွေနဲ့လာကြတယ်နေရရနေလာကြတယ်ဟုတ်ဟုတ်တချို့ဆိုလို့ရှိရင်တော်တော်ဝေးတဲ့ဟာလားလေမျိုးစုံမျိုးစုံမျိုးပြားတွေကနေလာကြအပင်မခံပြီးလာကြတယ်လေးစားတဲ့အမေမမြတ်ခင်ဗျအဲ့ဒီကြိုးပမ်းမှုတွေအဲ့ဒီချွေးတွေကိုအဲ့ဒီဒုက္ခတွေကိုအလဟတ်မလောက်ကြပါနဲ့တန်ဖိုးထားကြပါနောက်တစ်ခုကိုယ်ကြောင့်မို့လို့တပါးတူလည်းဒုက္ခရောက်တာတွေမဖြစ်စေနဲ့ကိုယ်ကစကားပြောနေတဲ့ဘေးကပုဂ္ဂိုလ်ကဘေးကအမျိုးသမီးကတကယ်ကိုစိတ်ဝင်စားနားထောင်ခြင်းမလျက်သူဘေးမှာရှိနေတဲ့အမျိုးသမီးတွေစကားပြောနေတာကြောင့်သူကနားမထောင်ရတော့အဲ့တော့ဂုဏကဒဗလာပြီမှတ်တာသောတကယ်ဓာရီယာဆိုတာကြားပြီမလားသောတကယ်ဓာရီယာလူတယောက်ကကုသိုလ်လုပ်လိုက်တယ်အဲ့ဒီကုသိုလ်ကနောက်တစ်ယောက်ထပ်လုပ်လိုက်ရင်အဲ့ဒီကုသိုလ်ကနှစ်ပြန်ရတယ်သုံးပြန်ရတယ်လေးပြန်ရတယ်အဲ့ဒါကိုသောတကယ်ဓာရီယာခေါ်တယ်လူတယောက်ရေရင်တွူလိုက်အဲ့ဒီရေကိုလူပလျောက်တောက်တယ်တောက်တဲ့မြတ်ရေအကုန်လုံးကိုဒီပုဂ္ဂိုလ်ကုသိုလ်ရတယ်ပဲလမ်းခင်းလိုက်တယ်ဒီလမ်းပေါ်မှာဆောက်ပြီးတော့ဘလောက်စိတ်ချမ်းသာမလဲအဲ့ဒါလောက်ဒီလမ်းခင်းတဲ့လူကုသိုလ်ရမှာစာတလုံးတင်ပေးလိုက်တယ်အဲ့ဒီစာတင်ပေးလိုက်တဲ့တပည့်ကပြန်ပြီးတော့ဆရာဖြစ်လာလို့နောက်တစ်ယောက်ကိုစာတင်ပေးတယ်နောက်တစ်ယောက်ကိုစာတင်ပေးတယ်ပထမဆုံးတင်ပေးတဲ့ပုဂ္ဂိုလ်အဲ့ဒီသဝပိယအဲ့ဒါကိုသတ္တကာယဇာရိယခေါ်တယ်သဝပိဇာရိယကုသိုလ်အငဲအစေအမဲမပြတ်ရနေတဲ့ကုသိုလ်အဲမှတ်တာသဝပိဓာရီယာလို့ခေါ်တဲ့အမြဲရနေတဲ့ကုသိုလ်ရှိသလိုဂုဏဤဓာရီယာလို့ခေါ်တဲ့အမြဲရနေတဲ့ဂုဏလည်းရှိအမြဲရမယ့်ဂုဏဘာဂုဏလဲဂုဏတစ်ခုလုံးလိုက်တယ်အပြစ်တစ်ခုလုံးလိုက်တယ်အဲ့ဒီအပြစ်ကိုအကြောင်းခံပြီးတော့နောက်တစ်ယောက်ကစိတ်ထိခိုက်ွားတဲ့ဆိုရင်နောက်တစ်ယောက်ကဂုဏအဲ့ဒီသူ့မှာထိခိုက်ွားတဲ့အကျိုးဆက်ကနောက်တစ်ယောက်ကိုထပ်ရောက်ရင်နောက်တစ်ယောက်လည်းဂုဏနောက်တစ်ယောက်ကကျွန်တော်တို့ကလုံးလိုက်တာတော့ဂုဏတစ်ခုဒါပေမဲ့အရိယာအကျိုးဆက်ကဘယ်ရောက်သွားလဲဥမာအမျိုးသမီးတယောက်သူကတရားကိုနားထောင်ဖို့အတွက်စိတ်ပါဝင်စားတာနားထောင်ဖို့အတွက်သူအထင်တက်အဲ့ဒီအချိန်မှာဘေးကမိန်းမတယောက်ကစကားထပြောတယ်အဲ့ဒီမိန်းမကအာကုဒ္ဒေလုံးလိုက်ပြီဇာဂုဏလုံးလိုက်ပြီသူနားမထောင်တာကပလီမာလာပြီးတော့ပလီမာရှိရတဲ့နဲ့ဒုနီယာရဲ့အကြောင်းပြောပြီးအိမ်ရအကြောင်းပြောပြီးသူများအကြောင်းပြောပြီးဆိုရင်ကုနာဖြစ်ပြီဒါကုနာတစ်ခုအဲ့ဒီကုနာအပြင်သူ့ရဲ့စကားကြောင့်ဘေးကအမျိုးသမီးရပါကုနာဖြစ်သွားပြီဘေးကအမျိုးသမီးရပါ
မကြတော့သူနားထောင်နားဆောင်တော့မရတော့သူစိတ်နှောက်ဆက်ဖြစ်သွားပြီအဲ့တော့ဆက်ပြောပြမယ်အခုဒီအမျိုးသမီးကဒီတရားကိုနားထောင်တာဘာမြင်နဲ့လဲဆိုတော့တဘောကဘာလဲဆိုတော့သူအိမ်မှာရှိနေတဲ့သူသမီးတယောက်ရှိတယ်သူကအကြောင်းမျိုးမျိုးကြောင့်မလာနိုင်ဘူးအဲ့တော့ငါဒီမှာနားထောင်တဲ့အရာတွေအားလုံးကငါသမီးကိုငါဆက်ပြောမယ်ဒါမှလို့ဖြင့်ငါအမေကိုငါဆက်ပြောမယ်သူကအဲ့ဒီရွယ်ချက်နဲ့နားထောင်တယ်ဆိုရင်အခုဒီမှာစကားပြောလိုက်တဲ့စကားကံကြောင့်သူကနားထောင်သွားတော့ဦးစင်ဘသူကထိခိုက်သွားပြီလေသူပြန်ပြောပြမယ်ဆိုတော့အမျိုးသမီးတွေကထိခိုက်သွားပြီပေါ်သေးသေးလေးမထင်ကြနဲ့အဲ့ဒါကြောင့်မလို့ဗလီမာစိတ်ပါဝင်စားစွာနဲ့အာရုံစူးစိုက်ပြီးတော့တခြားပုဂ္ဂိုလ်ကြီးအကြောင်းတွေဘာတစ်ခုမှမပြောဘဲနဲ့တရားကိုတရားလို့ပဲမှတ်ပြီးတော့ငါတို့အဲ့ဒီပုံမှာကြင့်ကြံအားထုတ်ကြမယ်ဆိုတဲ့နိယတ်မျိုးနဲ့လာနိုင်ရင်လာမလာနိုင်ရင်နောက်ကကပြီးတော့မစီသီးခန်းဗလီကိုမျက်ဆောင်တော်မတို့နဲ့မလာကြနဲ့မလာတာပိုကောင်းတယ်အဲ့တော့အမေမများခင်ဗျာကျွန်တော်အခုလာပြောနေတဲ့စကားတော့ကျွန်တော်စကားပြောတဲ့နေရာမှာကျွန်တော်ရင်းရင်းကျေးကျေးပြောတယ်ဒါပေမဲ့လိုအပ်ရင်ကျွန်တော်စမ်းစမ်းတမ်းတမ်းပြောမယ်ဒါပေမဲ့ကျွန်တော်မရိုင်းဘူးကျွန်တော်ပြောရတယ်မရိုင်းတာပါလားလိုက်မပေါင်းတော့မပေါင်းအဲ့တော့လိုအပ်ရင်ကျွန်တော်အနာကိုဆေးတဲ့ပြီမယ်အဲခွဲသိမ်းရမယ်လူနာမျိုးဆိုရင်တော့ကျွန်တော်အော်ပရေရှင်းလည်းလုပ်အဲ့တော့ကျွန်တော်တို့အခုဒီကိုလာကြတယ်အလားလိုတော့နဲ့အဲ့ဘလီရဲ့အရေးအောက်မှာနေခွင့်ရတာဘလီရဲ့အနားမှာနေခွင့်ရတာအလားကအိမ်တော်မှာခဏခစ်တာကျွန်တော်တို့အရေးအာဝါဒခုံလုံးခွင့်ရတယ်သဝအဲ့ဒီလိုမျိုးအခွင့်အရေးအလ္လာဟူအက်ဘာခါရှိပြီးသားမှာရှိနေတဲ့လူတွေကိုသတ်မိကြဆိုင်သားရာမှာရှိနေတဲ့လူတွေကိုသတ်မိတကောတောင်ပိုင်းမြောက်ပိုင်းဟိုတရားတစ်တရားနှစ်အဲ့ဒီလိုနေရာမှာရှိနေတဲ့ပုံကိုယ်တွေအဇန်အတန်မတားရဘူးဗလီဆိုတာဘာမှမသိဘူးဗလီကမင်နာရာကိုမမြင်ဘူးအဲ့ဒီလိုမှာအဲ့ဒီနေရာမှာရှိနေတဲ့အမေအမတွေကိုခင်ဗျားတို့မေးကြည့်အလ္လာဟ်ကခင်ဗျားတို့ကိုရွေးချယ်ပြီးတော့ဒီနေရာကိုလွှတ်လိုက်တာဒါကြောင့်မလို့ဘသူကဘာမြတ်ရှိမလဲအဲ့ဒါရောက်တယ်အဲ့ဒါရမယ်ဘသူပါထိုက်တန်လဲသူနဲ့ထိုက်တန်တာရလို့ရမယ်ကျွန်တော်ခုနထိုက်ရပြရစေလိုက်တဲ့ကျန်တဲ့ကုရ်အန်မှာလေအလောရှိကပြောပြီးတော့ကောင်းတဲ့အမျိုးသားတွေအတွက်ကောင်းတဲ့အမျိုးသမီးရလိုက်တယ်မကောင်းတဲ့အမျိုးသမီးမကောင်းတဲ့အမျိုးသားပဲရမယ်ဘသူနဲ့ပါထိုက်လဲအဲ့ဒါသူရမယ်ဒီမစီဒီကံပလီဒီမစီဒီကံပလီသမိုင်းကြောင်းပြန်ပြောရရင်အရှိကြီးပဲဒီမစီဒီကံပလီကျွန်တော်ဒီပလီမှာ9နှစ်10နှစ်သားလေးကကျွန်တော်ရှိနေတယ်။ကျွန်တော်ဟိုဘက်ဘေးနားမှာရှိနေတယ်မကြီးတရားအကြောင်းမှာဟာဖစ်ဆက်တာ။ကျွန်တော်အဖေဒီမှာအီမာမလုပ်နေတဲ့ချိန်အဲ့ဒီချိန်ဟာဂျီဦးလာဝင်းတို့ဘာတို့ဒီမှာရှိနေတဲ့ချိန်အိုးရှေးလူကြီးတွေတိကျလိုက်တယ်။ဟမ်ဒီပလီဒီပလီရဲ့ပတ်ပတ်လဲမှာမွတ်စလင်ရက်ွက်ကြီးတာမွတ်စလင်ရက်ွက်ကြီးရက်ွက်တဲ့နာမည်ကအစပလီကြီးရက်ွက်ခရက်ဗမာတပြည်လုံးမှာတော့ကျွန်တော်မပြောလို့ရန်ကုန်တတိုင်းလုံးမှာအဲ့ဒီလိုနာမည်နဲ့ရက်ွက်ပဲနဲ့ဘယ်ရက်ွက်ရှိလဲကျွန်တော်ပြောရမှာရက်ွက်နာမည်ကအစပလီတပလီကြီးရက်ွက်အလ္လာဟ်ကအဲ့ဒီလိုမျိုးတောင်းသိပေးထားတာဒီပတ်လည်မှာရှိနေတဲ့ပုံပေါ်တွေကိုဒါပေမဲ့အဲ့ဒီအမှန်တရားကျွန်တော်ပြောပြမယ်အဲ့ဒီစကားကျွန်တော်ပြည်လည်းပြောတယ်အဲကြောင့်မလို့ကျွန်တော်သူ့စကားမလို့ကျွန်တော်ကရေရေဝဲဝဲနဲ့ပြောတာမကျင်တဲ့သူ့ကိုတမိ။ပါပြောလဲဗလီရက်ကမှရှိနေတဲ့ဓာတ်နဲ့ဗလီကိုပြစ်ထားကြဗလီကိုပြစ်ထားကြတပ်ပတ်နယ်မှာအကုန်လုံးတန်လို့တဲ့ပုံပုံတွေအေလန်ဘီလန်စီလန်ဒီလမ်းမှာမှာတပ်ပတ်နယ်မှာအကုန်လုံးဆိုင်နေတန်ထုနေကြတယ်ကျွန်တော်ထင်တယ်အဲ့ဒီမှာတရားမပေးတယ်မရှိဘူးအကုန်မစင်နဲ့ဗလီမာနမတ်ပြမဖတ်ကြဘူးဗလီမာနမတ်ဆလာမဖတ်ကြဘူးအဲ့ဒီလူတွေဗလီမာကုရ်အာန်မဖတ်ကြဘူးအဲ့ဒီလူတွေဗလီမာတခါဇိကရ်အဇကာအလ္လာဟ်ကိုသတိရစတာတဲ့အလုံးစုံတွေကိုတော်တော်စားတယ်ဗလီကိုသူတို့ဘယ်အချိန်လာမလဲဆိုတော့သူတို့တန်ထုနေရင်းနဲ့သိပောက်ချင်လာတယ်
ာရင်အိမ်မှာတက်ဆင်လာတယ်ဘလီကိုသူတို့အဲ့ဒီလောက်ပဲတန်လို့ထားရင်ဘလီကိုသူတို့ကအဲ့ဒီလောက်ပဲအတုံးချစရာလို့ထင်တဲ့အတွက်ဘလီကိုသူတို့ကဥပ္ပစ္စာပြုတဲ့အတွက်ဘလီကလည်းသူတို့ကိုဥပ္ပစ္စာပြုလိုက်တယ်လေဒီလိုမရောက်တော့ကြလေအဲ့ဒီလိုတချို့တွေကောင်ရောက်ကုန်ပြီတချို့တွေရှိပီတာရောက်ကုန်တယ်တချို့တွေဟိုလိုင်းတာရာရောက်ကုန်တယ်အခုတတိခင်ဗျားတို့အဲ့ဒီကောင်တောင်ပိုင်းမှာရှိနေတဲ့53 54မှာရှိနေတဲ့လူတွေကိုဗလီရက်ကွက်မှာနေထိုင်ခဲ့တဲ့လူဟောင်းတွေကိုမေးကြည့်အခုတတိညက်ရေးကြတာဗလီအတောင်ဝင်းကျင်မှာရှိတဲ့ဆင်းရဲဗလီကိုတောင်ပေါ်ထားဦးလေဒီကနေ့အဇန်တန်နဲ့ဝေးတဲ့နေရာအလာပို့လိုက်မတ်တပ်လေးတစ်ခုရှိတယ်ရှိတဲ့မတ်တပ်တော့ဆက်လိုက်ရရပ်လိုက်ရဘာမှလဲအဇန်တာအချိန်လုံးကသူတို့ကိုအချိန်ပြည့်အဲ့ဒီအတန်ကြားနေပါလေသူတို့မလာကြအောင်ခြေလမ်းလေးဆယ်လမ်းလောက်လမ်းလိုက်လို့ရှိရင်ဘလီဝဲကျောင်းတော်ရှိတယ်သူတို့ကြောက်မလာကြအောင်ဒီနေ့တကူးတကနဲ့ဂျူမာဖောက်ဖောက်တော့ကိုတက္ကစီတွေကိုပိုင်ကားတွေလိုင်းကားတွေဆေးလုံးသွားပြီလာတယ်ရတယ်ဘောကဒါကြောင့်မလို့ဒီလိုဘလီတွေမှာခင်ဗျားတို့လာကြရင်အမေအမတွေမပြောပါကျွန်တော်စကားနဲ့ကြမ်းအောင်ကြမ်းလိုက်မယ်ခင်ဗျားတို့ပလီကိုတန်ဖိုးထားပါပလီကိုကတ္တရလုပ်ပါပလီကိုလေးစားပါပလီဟာခင်ဗျားတို့အိမ်မဟုတ်ပလီဟာတိရိမင်္ဂလာဈေးလည်းမဟုတ်နော်ပလီဝိကျောင်းတော်ထဲမှာခင်ဗျားတို့ကိုရေးကိုရာတွေမပြောကြနဲ့ပလီဝိကျောင်းတော်ထဲမှာခင်ဗျားတို့ဖုန်းတွေပုတ်တာတွေဟာလားတခြားမလိုလားအပ်တဲ့ဒုနီယာနဲ့ပတ်သက်တဲ့ကိစ္စတွေဘာတစ်ခုမှခင်ဗျားတို့မလုပ်ကြပါနဲ့ဘလီကိုချင်းနဲ့လို့အလောရှိမက်ကအလ္လာဟ်ရဲ့ဇာတ်တခုကိုတမန်တော်ဆလ္လာလောဟ်ဆလမ်ရှိတယ်ခုနှစ်မျိုးသောအရေးချင်းရှိတဲ့အရေးချင်းပိုင်ရှင်ခုနှစ်မျိုးသောအရေးချင်းရှိတဲ့အဲ့ဒီလိုအရေးချင်းရှိတဲ့အရေးချင်းမျိုးရှိတဲ့ပုဂ္ဂိုလ်ကယ်မတ်နေ့မှာအင်မတန်မှပူပြင်းလာတဲ့ကယ်မတ်နေ့မှာအရှ်ဟာရှ်ကိုင်းနေမှာရင်ရတော်မူသောအလ္လာဟ်ဆူမမိမိရဲ့အရှ်ပလင်အောက်မှာအရေးပေးလိမ့်မယ်တဲ့အလ္လာဟ်ရဲ့ပလင်ရဲ့အောက်မှာအင်မတန်မှပူပြင်းလာတဲ့ဆာဆာလူကွင်းမြေနဲ့မှာအလ္လာဟ်ကအဲ့ဒီပုဂ္ဂိုလ်ခုနမျိုးသောအရေးချင်းရှိတဲ့ပုဂ္ဂိုလ်ကိုအလ္လာဟ်ကအရေးပေးလိမ့်မယ်အဲ့ဒီခုနမျိုးသောအရေးချင်းနဲ့မှာတစ်ခုပါပါလဲဆိုတော့ဝရဇလွန်မူအလ္လကွန်ဖီလ်မဆာဂျစ်အဲ့ဒီလိုပုဂ္ဂိုလ်ဖြစ်တဲ့ဝရဇလွန်ကလ်ဘူဟူမုအလ္လကွန်သူရဲ့နှလုံးသားအဲ့ဒီပုဂ္ဂိုလ်ရဲ့နှလုံးသားပုဂ္ဂိုလ်ကဒီနေရာမှာယောက်ျားလေးမိန်းကလေးအားလုံးကြည့်နေမိန်းကလေးလေးရတယ်တဘောကလည်းသူရဲ့နှလုံးသားကဘလီဝုဒ်ကျောင်းတော်နဲ့အမြဲဆက်သွယ်နေတယ်ဒီအရေးရှိမိန်းကလေးလည်းထားလို့ရတယ်တဘောကလည်းဘလီဝုဒ်ကျောင်းတော်ကိုလာတဲ့အချိန်မှာဘလီဝုဒ်ကျောင်းတော်ကိုတန်ဖိုးထားဘလီဝိကျောင်းမှာအမျိုးသမီးတွေအနေနဲ့မလို့အပ်ပဲကျွန်တော်တို့ဂျမားသိပါရင်ညာရင်လည်းနမတ်ဆက်ကြရတော့မလို့ကိုယ့်အိမ်မှာကိုဖတ်ရင်ဂျမားသနဲ့ဖတ်တဲ့ဆိုတော့အလ္လာဟ်သိထားပြီလားတို့တော့ယောက်ျားလေးတစ်ယောက်မှရှိနေတဲ့ဘလီရဲ့ချစ်စိတ်မျိုးမိန်းကလေးတစ်ယောက်မှလည်းရှိရအဲ့ဒီလိုချစ်စိတ်မျိုးမိန်းကလေးတွေမှရှိရင်အဲ့ဒီမိန်းကလေးကိုလည်းအလ္လာဟ်ရှင်ကကယ်မတ်နေ့မှာသူအလ္လာဟ်ရဲ့အရှ်ပလင်အောက်မှာအလ္လာဟ်အရေးပေးလိမ့်မယ်အဲ့ဒီအခွင့်အရေးယောက်ျားလေးမှရမှာမဟုတ်အဲ့ကျွန်တော်တို့ရောက်တော့ရောက်ခဲ့ဗလီကိုကျွန်တော်တို့အမြဲလဲလာတာမဟုတ်ရောက်တော့ရောက်ခဲ့ကျွန်တော်တို့ဗလီဝိကျောင်းတော်ကိုတန်ဖိုးထားဗလီဝိကျောင်းတော်မှာဒါအလ္လာဟ်ရဲ့အိမ်ဘိုက်တလာလို့ခေါ်တဲ့ဒါကိုအလ္လာဟ်ရဲ့အိမ်ဒီကနေ့ရပ်ကအုတ်ချုပ်ရင်မူမြင်းနဲ့အုတ်ချုပ်ရင်မူရဲ့အရှိမကျွန်တော်တို့ထိုင်ရင်တော့မှပဲကျွန်တော်တို့ပတ်ပြတ်တက်လို့မရဘူးကျွန်တော်တို့သူ့ကိုလေးစားသူ့ရုံးရောက်နေတဲ့အတွက်သူ့ရဲ့ဟလာထိုင်ဝိုင်းကိုရောက်နေတဲ့အတွက်သူ့ရုံးကိုရောက်နေတဲ့အတွက်ကျွန်တော်တို့ကသူ့ကိုလေးစားရတာကိုတိုက်နေရတရားသူကြီးကဒုံးနဲ့တော့တစ်ချက်ထူလိုက်ပြီဆိုလို့ရှိရင်တရားရုံးတစ်ခုလုံးတစ်ခါတည်းတိုက်သွားသူ့ရုံးကဘာအတန်တော့ဖောက်လို့မရဘူးတရားရုံးကအရင်အတန်ဖောက်လို့မရဘူးသမရရုံးကပေါ်တော့အတန်ဖောက်လို့မရဘူးအေးအလ္လာဟ်ရဲ့အိမ်တို့ကြတော့ခင်ဗျားတို့လို့ရှိနေလုံးနေတယ်လေးစားတဲ့အမေမများခင်ဗျာလေးစားတဲ့လူချင်းချင်းပေါင်းလို့ခင်ဗျာအမျိုးသားများအမျိုးသမီးများအားလုံးကိုကျွန်တော်ဆုလိုတာအလတ်အိမ်ကိုရောက်လာပြီဆိုရင်အလတ်အိမ်ကိုတန်ဖိုးထားပါနောက်တစ်ခုခင်ဗျားတို့ပတာပတာလေးတွေခေါ်လာရင်လည်းအဲ့ဒီပတာပတာလေးတွေကိုလည်းအဲ့ဒီတိတ်တိတ်လေးတွေကိုလည်းတစ်ခါတည်းတင်တာ
ခလေးတွေကိုလည်းဗလီရဲ့ကဒရ်ဗလီရဲ့တန်ဖိုးကိုတင်ပြီးဗလီကိုရောက်တဲ့အခါကျရင်မတော့ဘူးဗလီကိုရောက်တဲ့အခါကျရင်အော်ကြီးဟစ်ကျင်နဲ့ပြေးသွားမတော့ဘူးစကားရည်ကျကျနဲ့မပြောဘူးဗလီဝဲကြောင်းတော့ဟာအဲ့ဒီလိုစော့တဲ့နေရာမဟုတ်ဘူးဗလီဝဲကြောင်းတော့ဟာအဲ့ဒီလိုအလကားတလကားပြောတဲ့နေရာမဟုတ်ဘူးဗလီဝဲကြောင်းတော့မှလာရင်လောက်ရမယ်အလို့ကိုတခါတည်းတတ်မှတ်ပြီမင်းတို့ဗလီရောက်ပြီဆိုလို့ရှိရင်နမတ်ဆိုင်ဖတ်တမမလို့ရှိရင်မင်းတို့ဗလီဝဲကြောင်းရောက်ရင်ကုရ်အန်ဖတ်ရင်ဖတ်တမမလို့မင်းတို့ဗလီဝဲကြောင်းရောက်ပြီဆိုလို့ရှိရင်ဇကရ်လို့ရင်လို့အဲ့ဒါမှမဟုတ်လို့ရှိရင်ကုရ်မာကုန်နေခလေးတွေကိုအခုချိန်ထဲကနေပြီးတော့မှတခါတည်းတတ်မှတ်ပြီဗလီဝဲကြောင်းတော့လာရင်တော့ဒါလည်းလောက်ပါတခြားတမမလို့မရအောင်အဲ့ဒီလိုနတိယက်လို့ဂျမားလေးဆိုရင်လည်းကျွန်တော်တို့တွေ့နေရတဲ့အခါကျအပေါ်တော့မှဟုတ်သတိမင်္ဂလာပြေကြတာအပေါ်တော့မှစွန့်ညာပြီးတော့ခါတယ်ခဏခဏကွန်ပလင်းလာအဲ့ဒီအပေါ်တော့ကြက်တမအတမဖတ်နေပြီအဲ့ဒီအချိန်ကအတမ်းမတိတ်သေးဘူး။ဘယံလုံးတဲ့အချိန်ကသူတို့ရတဲ့အပေါ်မှာသူတို့ရဲ့ဘယံရှိတယ်။သူတို့ရဲ့အပေါ်မှာပွဲတပွဲသူတို့မော်လီဆက်နဲ့သူတို့အောက်မှာလည်းအောက်ကမော်လီဆက်နဲ့အောက်ကတရားဟောဆရာနဲ့အောက်ကသူတို့ကလည်းသူတို့တရားဟောဆရာနဲ့သူတို့ခေါတမဖတ်တဲ့အချိန်ဒီမှာခေါတမဖတ်နေတယ်သူတို့ကလည်းသူတို့ခေါတမဖတ်နေတော့မပြီးသေးဘူး။နမတ်ဆက်ပြီးတော့ဟိုအီမမ်ဆက်ကဂျမာနမတ်ဆက်ကအလ္လာဟူအက်ဘာလို့ဆိုရင်တော့မပဲကွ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 ဘာလို့ကြောင်းမလို့မသိဘူးဗျာ။ကြောင်းလို့ကိုမပြီးဘူး။မင်းတို့ကြောင်းနေရရှိရင်ဒီလောက်ပါပြီလို့ဘယ်လိုလာပြောတာလဲ။အပြင်ထွက်ပြောပါလား။သိမလို့လာတာလား။အဲအဲ့တော့ဟိုအီမမ်ဆာကအလမ်ဒူရီကပြပြီးတော့ဆူရာပါဆူရာလေးပါလေးတွဲပြီးတော့အလ္လာဟူအက်ဘာဆိုပြီးတော့ရူကူသွားတော့မှအဲ့ဒီကကျတော့မှအဆန်တိတ်သွားမှာ။အဲ့ဒီကကျရင်အဆန်မတိတ်လို့လည်းမရဘူးလေ။အဲ့ဒီကမှသူစကားချက်ပြောရင်အဲ့ဒါကလွတ်သွားမယ်လေ။အဲ့တော့အဲ့ဒီရကတော့သူလွတ်မခံဘူး။အဲ့တော့သမရကအတွက်ရောင်းတော့သူဖတ်တယ်တပ်ပြီးဥလာကြရီမကြည့်ဘူးတပ်ပြီးဥလာမလိုက်ဘူးသူ့ကိုစကားပြောနေအီမမ်ကဆူရာဖာတီးယားဖတ်နေတဲ့ဆူရာတွဲနေတယ်ရူကူတွားတယ်ကြတော့ကသူကအီမမ်နဲ့လာပေါင်းတယ်အလ္လာဟ်ဆိုဝါရဲ့အခြေအနေတည်းဒါဒီပလီတခုနဲ့မဟုတ်ဘူးပလီတော်တော်များများအဲ့ဒီအတိုင်းနဲ့ကျွန်တော်ဘင်္ဂလီပလီလည်းအဲ့ဒီအတိုင်းနဲ့အဲ့တော့လေးစားတဲ့အမေမများခင်ဗျာဘလီဝိကျောင်းတော်တွေကိုတန်ဖိုးထားအခုလိုရောက်နေတဲ့အချိန်မှာပို့ပြီးတော့မှကျွန်တော်တို့ရောက်သားလေးနဲ့မတူခင်ဗျားတို့မင်းကလေးတွေပို့ပြီးတော့ကိုယ့်ရဲ့အတန်ကိုယ့်ရဲ့အနေထားကိုယ့်ရဲ့ဟလာဝိစားစင်ရင်မှုအစရှိတဲ့အရာအားလုံးဟာပို့ပြီးတော့မှကျွန်တော်တို့ကအိမ်တွေအပြည့်နဲ့ဂုံတိတ်ခါအပြည့်နဲ့စီစနစ်အပြည့်နဲ့ကျွန်တော်တို့ပို့နေပြကျွန်တော်တို့ကမင်းကလေးတွေဖြစ်တယ်လေအဲ့တော့လေးစားတဲ့အမေမများခင်ဗျာကျွန်တော်ပြောတဲ့စကားကိုစိတ်မဆိုးကြနဲ့ဒါကပြောတင်ပြောဆိုင်ရမယ်အခြေအနေမျိုးဖြစ်လာတဲ့အတွက်ပြောနေရတာလုံငရက်ဘက်တရားတွေကိုပြောချင်မှပြောလိမ့်မယ်လုံငရက်ဘက်ကဆရာကြီးကလည်းအပြင်းဆရာတယ်ဒါကကျွန်တော်တို့ကဒါကျွန်တော်တို့ပလီဖြစ်နေတယ်ကိုလည်းအနေဒီမှာဘယံလုံနေတဲ့ကိုငငယ်လေးကလည်းဒီပလီနဲ့လက်ပုံးတည်းဖြစ်နေတယ်အဲ့တော့အဲ့ဒီလိုခံစားကြတဲ့ complaint တွေကလည်းလာနေတယ်ဆိုတော့အဲ့ဒီလိုမှမတိုင်းကြောင်းရင်အခြေအနေကပိုဆိုးသွားတယ်မကောင်းဘူးအလောင်းဆက်ကကျွန်တော်တို့ရဲ့ဒီအခလောက်ကိုကျွန်တော်တို့ရဲ့လိုလားတတ်မှတ်မှုကိုမူတည်ပြီးတော့ဒီလုပ်ငန်းကြီးကိုအောင်မြောင်ထားတာမှာကျွန်တော်တို့ကအဲ့ဒီလိုအပ်ချက်မရှိတော့ဘူးအဲ့ဒီလိုလားမှုမရှိတော့ဘူးအဲ့ဒီလိုဟလာစိတ်ပါဝင်စားမှုကျွန်တော်တို့မှာမရှိတော့ဘူးဆိုရင်အလားဒီအလုပ်ကိုဘာသာကိုရုပ်သိမ်းလိုက်လိမ့်မယ်ကျွန်တော်ဒီလိုလုပ်နေတာအလားမျက်နှာတစ်ခုတည်းပဲလုပ်နေတယ်လေးစားတဲ့အမေမများခင်ဗျာဒါကြောင့်မို့မိမိတို့ရဲ့အဆက်သိခါမိမိတို့ရဲ့နေထိုင်မှုပုံပြန်လေးတွေကိုအထူးသဖြင့်အခုလိုအစီအစဉ်တွေလာတဲ့အခါမှာအသက်နိုင်ဆုံးစင်မြင်တင်နေတရားတော်ရဲ့အတွင်းထဲမှာပဲရှိဖို့အတွက်ဟလာကျွန်တော်တို့နေထိုင်ကြဖို့အတွက်အင်တာမှာအရေးကြီးတယ်လေးစားရလူကြီးမဲပေါ့ခဗျာအမျိုးသမီးများရဲ့တိတ်ခတရားနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောနေတာဖြစ်တဲ့ကျွန်တော်ရဲ့ကုရ်အန်ထဲမှာအလ္လာဟ်ရှိမက်ကပုဂ္ဂိုလ်နှစ်ပါးနဲ့ပတ်သက်ပြီးတော့သူတို့ရဲ့တိတ်ခါတရားနဲ့ပတ်သက်ပြီးတော့ထိတိုင်းမှုဖြစ်လာပြီဆိုရင်မြင့်မြတ်တော်မူသောအလ္လာဟ်ရှိမက်ဟာအင်မတန်မှအဖြစ်ကင်းစင်တဲ့မအဆုံလို့ခေါ်တဲ့ခလေးလေးတွေကိုအကြောင်းခံပြီးတော့မှအလ္လာဟ်ရှိမက်ကသူတို့ရဲ့အဖြစ်ကင်းစင်မှုကိုထုတ်ပေါ်တယ်တခုကဟဇရတ်မရီယမ်အလัยဟ်ဆလာတူဝဆလာဟဇရတ်မရီယမ်တခင်မအပြိုဘဝမှာမြင့်မြတ်တော်မူသောအလ္လာဟ်ရှိမက်ကဟဇရတ်ဂျိဗရာအီလ်အလัยဟ်ဆလာမ်ကိုလွှတ်လိုက်တယ်လွှတ်ပြီးတဲ့နောက်ပိုင်းမှာမြင့်မြတ်တော်မူသောအလ္လာဟ်ရှိမက်ရဲ့အမိန့်နဲ့ဟဇရတ်အီစာအလัยဟ်ဆလာမ်ကိုကိုဝင်ရတယ်ဂျိဗရာအီလ်အလัยဟ်ဆလာမ်ကပြောတယ်
အသင်ကိုအလ္လာဟ်ဒီကနေသာသမီယန္နာအသင်ကိုပေးပြီဟဇရတ်မရီယမ်တခင်မကပြောတယ်လဲဆိုတော့အင်နီမဆနီယဒုရလမ်ယမ်ဆစနီဘရှာရဝလမ်အဘူဘဂီယာဟဇရတ်မရီယမ်တခင်မပြောတယ်လဲဆိုတော့ငါကိုဝင်ရမှာဘယ်လိုလုပ်ဖြစ်နိုင်မလဲတဲ့လမ်ယမ်ဆစနီဘရှာရငါကိုဘယ်သူတူတယောက်ကမှလည်းမထိမကင်ဘူးတလို့ဝလမ်အဘူဘဂီယာငါကဖောက်လဲဖောက်ပြန်လုပ်နေတဲ့အမျိုးသမီးတယောက်လည်းမဟုတ်ဘူးအဲ့တော့ကျမ်းစာကုရ်အန်ကဒီစကားလုံးနှလုံးတုံးတော့ပညာရှင်တွေကပြောကြတယ်လဲဆိုတော့သာသမီယန္နာဆိုတာဟာပုံစံနှစ်မျိုးနဲ့ရတယ်သာသမီယန္နာပုံစံနှစ်မျိုးနဲ့ရတယ်တစ်ခုကပါလဲဆိုတော့နိကာနောက်တစ်ခုကဇင်နာတစ်ခုကနိကာနောက်တစ်ခုကဇင်နာဆိုတော့သာသမီရတဲ့ပုံစံနှစ်မျိုးရှိတယ်မရယမ်တခင်မကဒီနှစ်ခုစလုံးကိုညင်းလာလမ်းမြန်သက်နေပါရှက်ငါ့ကိုညီတို့တို့တယောက်ကမှထိကြင်ခြင်းလည်းမရှိဒီစကားလုံးကဘာဝင်လာလဲဆိုတော့ငါဘုသူနဲ့မှနေကမလို့တာဟုတ်တယဝင်ဘယ်အမျိုးသားနဲ့မှငါနေကမလို့တာဟုတ်ဝလမ်အဖုဘဂီယာငါကဖောက်လေဖောက်ပြန်လို့တဲ့မိမသားမျိုးလည်းမဟုတ်ဘူးဆိုဒီစကားလုံးကဘာဝင်လာလဲငါကနေကမရှိဘဲနဲ့တခြားအမျိုးသားတယောက်နဲ့ဖောက်ပြန်တာမျိုးလည်းငါမှမရှိဘူးနေကကိုလည်းညင်တယ်ဇင်နာကိုလည်းညင်တယ်အဲ့တော့အမျိုးသမီးကောင်းဆိုဒီမှာဇနီးကောင်းအမျိုးသမီးကောင်းတာကနာတကယ်သူရဲ့ကောင်းသမီးမျိုးဆိုတာကမိမိရဲ့အဆက်သိက္ခာကိုအသက်နဲ့လည်းပြီးထိုင်တိုင်းတာဟဇရတ်မရီယမ်တခင်မဒီမှာပြောနေတယ်ဟဇရတ်ဂျဗရာဟီလ်အလိုင်ဆလမ်ကလာပြောနေတယ်အသင်ကိုတားရအောင်လားခြင်းမြတ်မင်းရဲ့ဘုရားအလောဆဲဘက်ကနေတရင်စကားလာဆိုရဲအဒမ်မရီယမ်တခင်မသူတည်တယ်သာသမီယန္နာဆိုတာကဒီနှစ်နည်းနဲ့ပဲရနိုင်တယ်နိကာဖြစ်ဖြစ်တော့ဘုံဇင်နာဖြစ်ငါမအဲ့နှစ်ခုသလိုမရှိဘူးဘယ်လိုရမှာတကမြင့်မြတ်တော်မူသောအလ္လာဟ်ဆက်ကအမိတ်ပဲဖြစ်တယ်အခြားအချိန်ရမရှိဘူးကျွန်တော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 ်ပဲပြောလိုက်မယ်အဲ့ဟာမရီယမ်တခင်မအခုဟာဇရီအီဆာအလိုင်ဆလမ်ကိုကိုဝင်လွယ်တယ်ကိုဝင်လွယ်ပြီးတဲ့နောက်ပိုင်းမှာအခုမိဖွားဖို့အနေထားရောက်လာတယ်မိဖွားဖို့အနေထားရောက်လာတော့နောက်ဆုံးမိဖွားလိုက်တယ်ကျမ်းမြေကုရ်အန်ကစူရာမရီယမ်ကိုခရီးဖတ်ကြည့်စူရာမရီယမ်အရီအကြောင်းအသေးစိတ်ရေးထားတယ်။ဒါကအရာအရာသာရှိတယ်။ဟိုကုရ်အန်ကျမ်းမြေကုရ်အန်ကအရာသာအရှိဆုံးဖတ်ရတဲ့စူရာတွေထဲမှာအရီစူရာပါတယ်။ဆိုတော့ဒါကအဖြစ်အပျက်တွေကိုအားလုံးအခြေခံပြီးရေးထားတယ်။အရီထဲမှာအသေးစိတ်အကုန်ပါတယ်။အဲ့တော့အခုပါကြလို့ဆိုတော့ဟာဇရတ်မရီယမ်တခင်မအခုအီဆာအလိုင်းဆလာမ်ကိုမွေးပြီးတော့အဲ့ဒါကိုယူပြီးတော့မင်းရဲ့မျိုးနွယ်ကိုပြန်သွားတဲ့အခါမှာသူအဆွဆွဲခံရတယ်။ယာအစ်ဖာရူန်မာကာနအဘူကိမရာဆောဟူဝမာကာနတုမ်မုကိဘဂီယာမျိုးနွယ်ကပြောပြီးယာအစ်ဖာရူန်အိုဟာရူန်ရဲ့ညီမမရီယမ်တခင်မကိုဟာရူန်အလိုင်းဆလမ်အာရူန်အလိုင်းဆလမ်ကပြောတယ်ဟိုဘိုးဘေးတော်တယ်ဆိုတော့ဒါပေမဲ့လို့ဟာရူန်ရဲ့ညီမယာအစ်ဖာရူန်မာကာနအဘူကိမရာဆောဟူဝမာကာနတုမ်မုကိဘဂီယာအတည့်ရဲ့အဖေကလည်းလူတော့အတည့်ရဲ့အမေကလည်းဖောက်လဲဖောက်ပြန်တဲ့အမျိုးသမီးမဟုတ်ဘူးဒါတော့မှဒီမှာချင်းအတင်ကဘသူနဲ့မှနေကမလို့ဖဲနဲ့ဒီကလေးကိုဒီလိုမျိုးမွေးလာတယ်ဒါပါတော့ကြီးလေလေးစားတဲ့လူချင်းပဲပေါ့ခဏအဇန်မရီယမ်တခင်မပြောတဲ့ဆုမ်အင်နီဆုမ်ဒူလ်ရာဟ်မာနီဆောမာငါကအလ္လာဟ်အတွက်ကိုငါရူကထားလိုက်ပြီငါဘာမှမပြောတော့ဘူးဟဇရတ်မရီယမ်တခင်မပြောတယ်အင်နီနဇရ်တူလ်ရာဟ်မာနီဆောမာငါနဇရ်လုံးလိုက်ပြီနဇရ်ဆိုတာကိုးလိုက်တာကျွန်တော်တို့တစ်ခုခုအလုံးတစ်ခုခုလုံးမယ်ဆိုရင်ကိုးတဲ့သဘောအင်နီနဇရ်တူလ်ရာဟ်မာနီဆောမာငါအလ္လာဟ်ငါရဲ့အလ္လာဟ်နဲ့ပတ်သက်ပြီးငါကိုးလိုက်ပြီငါဘာမှမပြောတော့ဘူးဘာမပြောတော့ငါမဖြစ်ရှိဘူးအဲ့ဒီချိန်မှာဟဇရတ်မရီယမ်တခင်မကမိမိရဲ့အခုမှမကြခင်ကမှမွေးထားတဲ့ဟဇရတ်အီဆာအလိုင်းဆလမ်ကိုလက်ညှိုးထိုးပြီးတော့ပြောတယ်မင်းပြောဖာရှာရတ်အီလိုင်းကာလူကိုင်ဖာနုကလ္လမမန်ကာနာဖီလ်မဟဒီဆဘီယာဖာရှာရတ်အီလိုင်းဆိုတော့ဟဇရတ်အီဆာအလိုင်းဆလမ်ဘက်ကိုလက်ညှိုးထိုးလိုက်တော့ငါဘာမှမပြောဘူးငါဘာမှမပြောဘူးဆိုပြီးတော့ရိုဇာမျိုးငါထားလိုက်ပြီရိုဇာဆိုတာကကျွန်တော်တို့စားတာတောက်တာ
အမျိုးသမီးနဲ့နေထိုင်တာဒီလိုပုံစံတွေကနေမိမိကိုမိမိဟာလာကန့်တက်လိုက်တာမိမိကိုမိမိရှောင်ကျင်လိုက်တာကိုရူဇာလို့ခေါ်တယ်။ဟာဒရတ်မရီယမ်သခင်မရဲ့ဒီနေရာမှာရူဇာကအဲ့ဒါတွေမဟုတ်ဘူး။ဇကာတော်ခြင်းကနေငါနားလိုက်။ငါစကားမပြောတော့ဘူး။ဖာရှာရ်အီလိုင်ဟာဒရတ်အီဇာအလိုင်ဆလမ်ကို तू ကလက်ညှိုးထိုးလိုက်တယ် तू ပြောလိုက်အဲ့တော့လူတွေကစောရကတက်တယ်သူ့ကိုစွဲနေတယ်တမောက်နေတဲ့ပုံကိုယ်တွေကဘာပြောလဲဆိုတော့ကာလူသူတို့ပြောကြကိုင်းဆိုလုကလင်းမှုဒီကလေးကဘယ်လိုပြောမှလဲမန်ကာရဖိမာဒီစဘီယာပခတ်မှာပဲရှိနေတယ်မဟာဆိုတာပခတ်ကိုပြောတာအဲ့တော့ပခတ်ထဲမှာရှိနေတဲ့ဒီကလေးကဖိမာဒီစဘီယာသူဘယ်လိုပြောမှလဲအဲ့ဒီအချိန်မှာပဲကောလာအင်နီအဗ်ဒူလ္လာအဲ့ဒီအချိန်မှာပဲအီစာအလိဆန်ကအဲ့ဒီစကားပြောတယ်ဘာပြောလဲကောလာအီစာအလိဆန်ပြောနေတာအဲ့ဒါအဲ့ဒီကလေးပဲရှိသေးတယ်ပကတ်ထဲမှာအဘဒူလ္လာအင်နီအဘဒူလ္လာငါဟာအလ္လာဟ်ရဲ့ဘန္ဒာငါအလ္လာဟ်သားမဟုတ်အာတာနီယယ်ကီတာငါဒီကိုကျမ်းလာတယ်ငါဒီကိုအလ္လာဟ်ဘက်ကနေကျမ်းလာလာမယ်ဝဂျာလနီနဘီယာအလ္လာဟ်ကငါကိုနဘီတော့တယ်အဲ့တော့ရှင်ကိုဆက်ပြီးတော့လေအီစာလေးဆံပြောသွားဆိုလိုတာကဟာဇရတ်မရီယမ်တခေမာလို့ပုဂ္ဂိုလ်ကိုအင်မတန်မှမွန်မြတ်လာတဲ့ပုဂ္ဂိုလ်ကိုအင်မတန်မှကုန်တိတ်ခါကြီးမားလာတဲ့အမျိုးသမီးကောင်းတစ်ယောက်ကိုဆွဆွဲတဲ့အပေါ်မှာညီညွတ်တော်မူသောအလ္လာဟ်ရှင်မြတ်ကဒီအမျိုးသမီးကိုတန့်စင်မှုဖန်ကံမှုနဲ့ပတ်သက်ပြီးတော့အလ္လာဟ်ဘလောက်ထိတော်မှအလ္လာဟ်ရှင်မြတ်ကသူ့ကိုဂုဏ်ပေးလိုက်တယ်လေဆိုတော့တခြားလူပုဂ္ဂိုလ်တဦးတယောက်အဲ့ဒီအချိန်မှမှတော်တော်ကြီးနှစ်ပါးကလာပြီးတော့ဟေးဟာမရီယမ်တခင်မကတော့ဖြစ်ဒီလိုဒီလိုဖြစ်လို့သူတစ်ပါးနဲ့ပေါက်ပြန်လို့အီစာအလိုင်ဆလမ်ကိုရရမဟုတ်ဘူးဒါကတော့ဟာလာခရီးစစ်ပညာသိတဲ့အလ္လာဟ်ဘက်ကနေဂျိဗရာဟီလအလိုင်ဆလမ်လာပြီးတော့ဒီလိုဒီလိုဟာလာအလ္လာဟ်ဘက်ကနေဝဟီနဲ့လာပြီးတော့အီစာအလိုင်ဆလမ်ရတာဆိုတော့တော်တော်ကြီးနှစ်ပါးကပြောတာမဟုတ်ဘူးအလ္လာဟ်ရှင်ကအီစာအလိုင်ဆလမ်ကိုအကြောင်းခံပြီးတော့ဟာဇရတ်မရီယမ်တခင်မသူ့ရဲ့မိခင်ကတဲ့ဒီမှုကိုမိတယ်နဲ့မုံမြတ်မှုကိုအလ္လာဟ်ကပေါ်ပြတယ်အဲ့ဒီအချိန်မှာအီစာအလိုင်ဆလမ်မှာပကတိမှာပဲရှိသေးတယ်ဆိုတော့လောကအတိကင်းစင်နဲ့ခလေးတယောက်ကနှုတ်ကနေမဖြစ်နိုင်ဘူးလို့ထင်တဲ့နှုတ်ကနေအလ္လာဟ်ရှင်မြတ်ကမုံမြတ်တဲ့မိန်းကလေးတယောက်ကအမျိုးသမီးတယောက်ကိုအလ္လာဟ်ချီးကျူးလိုက်တာဆိုတော့ဒါကြောင့်မလို့အမေတွေအမတွေမှတ်ထားပါခင်ဗျားတို့စိတ်ခါရှင်ခင်ဗျားတို့အဆက်တရားရှင်ခင်ဗျားတို့ရဲ့ကိုကျင့်တရားကောင်းတယ်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ဟာခမည်းတော်ရဲ့ဂုဏ်သိက္ခာရှိမှုခမည်းတော်ရဲ့စန့်စင်မုံမြတ်မှုကိုအလ္လာဟ်ရှင်မြတ်ကဟာဇရတ်မရီယမ်တခင်မလိုပဲအလ္လာဟ်ရှင်မြတ်ကခမည်းတော်ကိုရှင်းပြပေးလိုက်တယ်။ပဝေကျင်ရဲ့အလယ်မှာမိမိရဲ့မိသားစုရဲ့အလယ်မှာမိမိရဲ့နိုင်ငံမိမိရဲ့မြို့ရွာရဲ့အလယ်မှာခမည်းတော်ရဲ့ဂုဏ်တရင်ကြော်တော်လေးပါချစ်ဖို့တော့လိုလေဟာဇရတ်မရီယမ်တခင်မလိုမျိုးကိုကျင့်တရားတောင်းစီးဖို့တော့လိုလေအဲ့ဒီလိုရည်ချင်းရှိဖို့လို့ဟာဇရတ်အိုင်ရှာဆစ်ဒီကာရဒီအလ္လာဟ်တာလာအန်တခင်မကိုဆဟာဘာတပါးနဲ့ဆွဆွဲတယ်ကိုရမက်ဆလ္လာလာဟ်အလัยဟိဝဆလမ်ကိုရိုင်းသွေးသွားဖြစ်သွားဟမ်စစ်ပွဲတပွဲရနေအပြန်မှာဟာဇရတ်အိုင်ရှာတခင်မကကြံခဲ့တယ်သူအပေါ့လေးသွားပြီးတော့ခဏကြံခဲ့တဲ့အချိန်မှာဆဟာဘာတွေကမသိပဲနဲ့ဟာဇရတ်အိုင်ရှာစီးတဲ့ဝဲရင်ကိုထမ်းပြီးသွားလိုက်ဟာဇရတ်အိုင်ရှာတယောက်တည်းကြံတယ်ဟိုစစ်ပွဲရဲ့အနောက်မှာတန်ခဲ့တဲ့ပစ္စည်းတွေကိုကြတန်တဲ့ပစ္စည်းတွေကိုကောက်တဲ့ဆဟာဘာတပါဟဇရတ်ဆဖာန်ရဒီအလ္လာဟူတအာလာအန်တခင်သူကဟဇရတ်အိုင်ရှာကိုတွေ့တယ်တွေ့တဲ့အခါမှာဟဇရတ်အိုင်ရှာကိုသူကအရေးကြီးတဲ့နေရာမှာထားပြီးတော့မှနောက်အုပ်စုပြန်လာတဲ့အဒီဆဟာဘာတွေပြန်လာတဲ့အထိသူကဆောက်ရှောက်ပြီးတယ်ဒါပေမဲ့မူနာဖစ်တွေကအခွင့်ရပါအစ္စလာမ်ကိုဖျက်လို့ဖြည့်ဆည်းလို့နေရအဲ့ဒီအချိန်ထဲမှာရှိနေတဲ့မူနာဖစ်တွေဒါကအခွင့်ရပါတယ်အာဒီပုဂ္ဂိုလ်နဲ့ဒီမျိုးသမီးနဲ့ကနှစ်ယောက်တည်းဒီလိုအကြာကြီးရှိတဲ့တခုခုတော့ဖြစ်မှာပဲနောက်ဆုံးလားဆဆကိုရမဆလလာဟူအလัยဟိဝဆလမ်ဒီဘလီဟဇရတ်အိုင်ရှာကိုသူအင်ဂျန်ပို့လိုက်လာနေချီပြီးတော့ထားတယ်ဟဇရတ်အိုင်ရှာကိုတမန်တော်အဆက်တော့မလုပ်တော့တမန်တော်မတော့လာမခေါ်လဲဟဇရတ်အိုင်ရှာအဲ့လေဟဇရတ်အိုင်ရှာရဲ့မိခင်သူကတော့ညည်းရည်နဲ့နှစ်ဖူးဒူးနဲ့တုံနေရပြီသူကတော့အကြောင်းမအပြစ်မအမျိုးသားတွေနေကြားနေရဟဇရတ်အဘူဘကာဆစ်ဒီကအရင်စိတ်မကောင်းဖြစ်နေတယ်ဆဟာဘာတွေလည်းစိတ်မကောင်းဖြစ်နေတယ်လေးစားတဲ့အမေမမြတ်ခဏကိုရမက်ဆလ္လာလေးကဆဟာဘာတွေကိုခေါ်တယ်မဆွာရလို့တယ်ငါပါလို့ရမှာငါပါလို့ရအဲ့ဒါအိရှာနဲ့ပတ်သက်ပြီးတော့မင်းတို့ဘာတော်ကြည့်လဲမင်းတို့ဘယ်လိုတော်ကြည့်လဲအဲ့ဒါကိုဥမာရဒီအလ္လာဟ်တာလာတခင်ကိုမေးတယ်အဲ့ဒါဥမာရကိုရဒီအလ္လာဟ်တာလာတခင်ကိုမေးတယ်အဲ့ဒါဥမာရဒီအလ္လာဟ်တာလာတခင်ကအမေးရှိတယ်ယာရဆူလလာတမန်တော်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့ခန္ဓာကိုယ်ပေါ်မှာရစ်ပင်နေတဲ့ဟာလာ
အင်မတန်မှညံ့ညမ်းနဲ့ရင်ကောင်းတကောင်းတော်မှအလ္လာဟ်ကနားကိုမပေးတာတမန်တော်မြတ်ဆလ္လာလဟ်အလัยဝဆလမ်ရဲ့ဇနီးတဲ့တယောက်အဖြစ်အဲ့ဒီလိုမျိုးညံ့ညမ်းနဲ့အမျိုးသမီးတော့အလ္လာဟ်ထားမှာမဟုတ်ဘူးဟာဇရတ်အာအီရှာရဒီအလ္လာဟ်တာလာအန်ဟာသခင်မကအဲ့ဒီလိုအယဉ်ချင်းပိုင်ရှင်မဖြစ်နိုင်ဘူးဟာဇရတ်အာအီရှာသခင်မကအင်မတန်မှမုံမြတ်တဲ့တန်မုံမြတ်တန်တဲ့ပုံပေါ်ဖြစ်တဲ့ဟာဇရတ်ဥမာရဒီအလ္လာဟ်တာလာသခင်ကဟာဇရတ်အာအီရှာအကြောင်းပြောနေတဲ့သကလုံးနဲ့သကလုံးပြောတယ်ဆုဘဟာနဒါဟာဇာဘူတာနအဇီမ်ဟာဒါဘူဟတာနအဇီမ်အဲဒါဥမာရဒီအလ္လာဟ်တာလာအတခင်ပြောတဲ့သကလုံးဒီဟာကတော့ဖြစ်အမတန်မှကြီးမားလာတဲ့ဆွတ်ဆွေးမှုကြီးပဲဟာဒါဘူဟတာနတာလာတခင်ရဲ့အဲ့ဒီသကလုံးလေးကိုအလောင်းရှင်ဘယ်လောက်နှစ်သက်တယ်လဲဆိုရင်ကျွန်တော်ကကုရ်အန်မှာပါထည့်နေတယ်ဟာဒါဘူဟတာနအဇီမ်ဒါကတော့တော်တော်ကြီးလေးတဲ့ဆွတ်ဆွေးမှုကြီးပဲအဲ့ဒါအိုက်ရှာလို့တခင်မလို့ပုံဘူးအဲ့တော့နောက်ဆုံးအလ္လာဟ်ကနေပြီးတော့မှဝဟီကျလာတဲ့ရှင်မြတ်တော်မူသောအလ္လာဟ်ရှင်မြတ်ကကျမ်းမြတ်ကုရ်အာန်ကအခုလည်းကျွန်တော်ဖတ်လိုက်တဲ့အာယတ်ကိုအလ္လာဟ်ကဝဟီချပေးလိုက်တယ်။ဘာပြောလဲ?အလ်ခဘီသာတ်လီလ်ခဘီစီနဝလ်ခဘီဆူနလီလ်ခဘီသာတ်ဝတ်တိုင်ဘာတ်လီတိုင်ဘီနဝတ်တိုင်ဘူနလီတိုင်ဘာတ်အလ္လာဟ်ကပြောတယ်မကောင်းတဲ့အမျိုးသမီးတွေအတွက်ယုံညံ့တဲ့ကိုကျင့်တရားရှိတဲ့အမျိုးသမီးတွေအတွက်ယုံညံ့တဲ့အမျိုးသားတွေရှိတယ်။အဲကောင်းမွန်တဲ့အမျိုးသားတွေကိုကျင့်တရားကောင်းမွန်တဲ့အမျိုးသားတွေအတွက်ကိုကျင့်တရားကောင်းမွန်တဲ့အမျိုးသမီးတွေရှိတယ်။နဗီတမန်နဲ့ဆလ္လာလာဟ်အလัยဟိဝဆလမ်ထပ်ပို့ပြီးတော့ကိုကျင့်တရားကောင်းတာဘယ်လိုရှိလဲ။အဲ့တော့ကိုကျင့်ကိုရမေဆလ္လာလာဟ်အလัยဟိဝဆလမ်ရဲ့ကိုကျင့်တရားနဲ့လျော်မြည်တဲ့အဲ့ဒီလိုမျိုးအသိဉာဏ်ရှိတဲ့အမျိုးသမီးကိုပဲအလားရှိမြင်မှာ။ဒါကြောင့်မို့လို့ဒီအာယတ်ကိုကြောင်းခံပြီးတော့အာရှာသခင်မအင်တာမပြော။ငါ့ရဲ့စေတနာကိုအလားဖြည့်ရှင်းပေးလိုက်။ဟုတ်အမေအမလေးခမောင်းရဲ့ကျွန်တော်တို့ဗမာလူသကလုံးရှိတယ်မလားဗာလဲတမီးတို့အိမ်တွေရွှေပေးလို့မရတဲ့အမျိုးသမီးတွေရဲ့ဂုံတိတ်ခါအချက်တိတ်ခါအင်မတန်မှကံမိုးရှိတယ်ဒေသတဲ့အမေမမြတ်ခဏဒါကြောင့်မလို့ကျွန်တော်တို့ရဲ့ဘဝကိုတိဆောက်တဲ့နေရာမှာတိမ်နေမွမွေးနဲ့တကယ်မိန်မကောင်းပိသားစွာနဲ့အစ္စလာမ်တရားတော်ကပြဋ္ဌာန်းထားတဲ့ပုံစံနဲ့လျော်ညီတဲ့အစ္စလာမ်တမီးကောင်းယရနာတွေအဖြစ်ကျွန်တော်တို့နေထိုင်ရရလိမ့်မယ်။မြင့်မြတ်တော်မူသောအလ္လာဟ်ရှင်ကအဲ့ဒီလိုမျိုးမိန်မကောင်းတွေစီကနေပြီးတော့ဘယ်တားကောင်းယရနာတွေအလ္လာဟ်ရှင်မျက်နှာ။အစ္စလာမ်ရဲ့သူရဲကောင်းတွေကိုအလ္လာဟ်ရှင်မျက်နှာ။ဟာဇရတ်အီမာမ်ရှာဖီရာမတ်တူလာရာလိုက်တခင်ကျွန်တော်တို့ကြားကြည့်ကြ။အဲ့တော့အီမာမ်ရှာဖီရာမတ်တူလာရာလိုက်တခင်မွေးပြီးတော့ဘယ်လောက်မှမကြောက်ဘူးသူ့ဖြေဆုံးသွားတယ်။အီမာမ်ရှာဖီရာမတ်တူလာရာလေးတခင်ကယက်တင်အီမာမ်ရှာဖီရာမတ်တူလာရာလေးတခင်ဒီမှာညီကိုမရှိဘူးသူကလောကတဝူတီတော့တာအမေဖြစ်သူမှာခရစ်စင်းသားကြီးမုတ်ဆွေးမတယောက်ယောက်ျားဆုံးသွားပြီတားတယောက်တည်းရှိတယ်အဲ့ဒီကောင်ကိုကျွန်တော်တို့ဒီခေတ်မှာဆိုပါလို့မလဲဒီကောင်ကိုအင်ဂျင်နီယာလုပ်မယ်ဒီကောင်ကိုဆရာဝန်လုပ်မယ်ဒါမှမဟုတ်ရှေ့မြတ်ပတ်သက်ပုံအောင်ပြီးတော့ဒီကောင်ကိုစီးပွားရေးတကူထောင်ပေးမယ်ဒီတားကြီးလာတဲ့အခါကျရင်ဒီမအေးအိုကြီးဘာဖြစ်လဲအထောက်ပံ့ရအောင်ဒီကနေ့ကျွန်တော်တို့ဒီလိုလုပ်ကြအဲ့ဒါအီမာမ်ရှာဖီရာမတ်တူလာရာလေးတခင်ရဲ့မိခင်သူတားကိုအဲ့ဒါအီမာမ်မာလစ်ရာမတ်တူလာရာလေးတခင်စီပါအပ်တယ်ဆရာကျမတားကိုအာလင်ဖြစ်အောင်တင်ပေးကျမတားကိုဟာဖစ်ဖြစ်အောင်တင်ပေးကျမတားကိုသာသနာပညာရှင်ဖြစ်အောင်တင်ပေးအီမာမ်ရှာဖီရာမတ်တူလာရာလေးတခင်အင်မတန်မှအရေးကြီးရှိတယ်အင်မတန်တော်တယ်ညာလည်းအရာကောင်းတယ်အသက်19နဲ့16နှစ်မှာရှိတဲ့ပညာအကုန်တက်သွားပြီအဲ့ဒါအီမာမ်မာလစ်ရာမတ်တူလာရာလေးတခင်ကသူအင်မတန်မှဂုဏ်ရရဲ့ဒီသဘောတော်တော်ကိုရှိရှိသမျှတော့သူ့ကိုလက်ခံတဲ့အီမာမ်မာလစ်ရာမတ်တူလာရာလေးတခင်ရဲ့တပည့်သားချင်းတွေကဘာလို့ကြားလဲဆိုတော့အီမာမ်ရှာဖီကိုဂုဏ်ပြုဘယ်လိုဂုဏ်ပြုတယ်လဲသူနောက်ဆုံးပညာအကုန်ဖြတ်ပြီးတော့အီမာမ်မာလစ်ရာမတ်တူလာရာလေးတခင်စီကနေထွက်ခွာတဲ့အချိန်မှာအီမာမ်မာလစ်ရာမတ်တူလာရာလေးတခင်နဲ့တပည့်သားချင်းတွေကသူ့ကိုဂုဏ်ပြုတဲ့အနေနဲ့ကလောင်းတီအစားအောက်တီကစီရီဒိရဟမ်ရွှေရင်းကငွေရင်းကရောက်များစွာလက်ခံပေးလိုက်အဲ့ဒါလက်ခံပေးလိုက်အီမာမ်မာလစ်ရာမတ်တူလာရာလေးဒီကနေထွက်လာပြီးတော့အီမာမ်ရှာဖီရာမတ်တူလာရာလေးတခင်ကမိမိရဲ့မိခင်နဲ့လာတွေ့မိခင်နဲ့တွေ့တော့မိခင်ကတောင်းပူတာလေးတစ်ခုမှနေအရေးအောက်မှာဒီလိုနှီးနေတယ်လေအီမာမ်ရှာဖီရာမတ်တူလာရာလေးတခင်ကမိကတော့ပြောတယ်အမေနဲ့တော့နှစ်ပေါင်များစွာကျွန်တော်ခွဲရတာကျွန်တော်သာသနာပညာသင်တယ်လို့ကျွန်တော်အမေကိုခစ်မန်မလုပ်နိုင်နဲ့ကျွန်တော်မဖလို့အဲ့တော့ကျွန်တော်တို့သာသနာပညာတွေသင်ပြီးသွားပြီကျွန်တော်ကိုအလ္လာဟ်ကညောင်ကြားသွားတော့ဆုညက်တယ်လေအလ္လာဟ်ချီးမြှင့်လိုက်
ara ame pyo me kin phit du ga imam shafi'i rahmatullah alayhi takin ko ba pyo de le so da ri ga ba ri le de da ri ga chinaw ko gung pyu lite da chinaw ko pe lite da me kin ga ba pyo de le so da min ko le nga ga imam malik rahmatullah alayhi takin di hlut da sadana pinya ri su saung mu hlut da de mengo nga imam malik rahmatullah alayhi takin di loda tamanne sallallahu alaihi wasallam ye hadith tori ko su saung mu hlut da de di duniya ye tisi ye su saung mu da nga hlut da ma hou de tagara da su saung ma mu tu lat saung de da a lo imam shafi rahmatullah alayhi takin ga ami ko mi da ami da so chano ba lo wa ma le a lo mi kya ba pyo de le so sai sa ne ye lu yi ko sa pya ri pe lai de ဆိုင်ဆောင်နေတဲ့လူတွေကိုစားပြရပြေးလိုက်တယ်အဝိစားမရှိတဲ့လူတွေကိုအဝိစားတွေပြေးလိုက်တယ်အစင်းနေမရှိဘဲနဲ့ခြေချင်းရှောင်းနေတဲ့လူတွေကိုအစင်းနေပြေးလိုက်တယ်ဒီမှာမရှာပြတာမတူလားရလေတကယ်အဲ့ဒီအစင်းနေနေအဲ့ဒီအဝိစားတွေအဲ့ဒီငွေတွေအဲ့ဒီဆုလက်ဆောင်တွေအိမ်တော်မရောက်ဘူးအဲ့ဒီမှာပဲရှိသမျှအကုန်လုံးပြေးပြီးတော့နည်းနည်းပပလေးနဲ့ငွေလေးနည်းနည်းယူပြီးတော့သူ့အိမ်ကြံသွားတယ်အရင်လိုမိခင်နေမှာပဲအဲ့ဒီလိုသားတွေထွက်တာခါရဒီချက်မှာစိတ်ပါလို့ကြမှာအာလာပေါ့လက်ကောင်ရတာပဲတားကိုသာသနာပညာသင်တဲ့အခါမှာတခါတဲ့ဇဟန်သူ့ရဲ့ခေါင်းကိုဝါတာတခါတဲ့ဆေးပေးလိုက်တာဒုညာရဲ့အချက်မရှိဘူးဒုညာအတွက်ဒီအလုံးမလုံးကြဒါကြောင့်မလို့မိခင်များဟာမိခင်များရဲ့ရင်းငွေဟာသားသမီးတွေအတွက်ပထမဦးဆုံးမတရတာပဲတဲ့ကျွန်တော်တို့ဆရာတွေအများအားပြောတဲ့ကအဖေရင်ငွေလို့ဘယ်တော့မှမပြောဘူးမာကီဂုတ်မိခင်ရဲ့ရင်ငွေလို့ပြောတယ်ဘယ်တော့မှဘာပ်ကဘုတ်လို့မပြောဘူးကြားပြလားခင်ဗျားတို့ဘာပ်ကဘုတ်ဆိုတာဘယ်တော့မှမကြားဘူးမာကီဂုတ်မိခင်ရဲ့ရင်ငွေတည်တာဒီကလေးတော့ပထမဦးဆုံးမှတရတာဒါကြောင့်လေအဲ့ဒီမိခင်ကအဲ့ကလေးမွေးလာတဲ့ပထမဦးဆုံးလို့ကိုသူတိုက်ကာမွေမတဲ့ဂျစ်စီရမတူလာရလေတခေဟောကလကတ္တာကနေစပြီးတော့အဂျမီးရှရီဖ်ရာဇစ္စတန်ရောက်တဲ့အထိလမ်းကြီးတစ်လျှောက်လုံးမှာမွတ်စလင်အစ္စလာမ်သာသနာကိုဟိန္ဒူဘောအယောက်90လောက်ကိုတန်ကိုတန်သိမ်းပေါင်း90ဆိုတော့ကိုတန်ကိုခေါ်တာမလားသိမ်းပေါင်း90ဆိုတော့ကိုတန်ကိုတန်အဲဒါမွေမတဲ့ဂျစ်စီရမတူလာရလေတခေကိုချိန်ပြီးတော့အစ္စလာမ်လက်ခံခဲ့တာမိခင်ဖြစ်သူကိုသွားပြီးတော့ကောင်းယူပြီးပြောတယ်အမေတဲ့ကျွန်တော်ကအလ္လာဟ်ကလက်ခံလိုက်ပြီးတဲ့ခါဇမွေနုဒ္ဒိစီရာမတ်တလာရာလိသခင်ကိုအိမ်မက်ပေးပြီးတော့ဟိုအရိရာဇေသံကိုလွတ်ခဲ့တာသူရဲ့ဆရာဖြစ်တဲ့အဇန်မော်ရနာအလ္လာမအူစမန်ဟာရှီမီရာမတ်တလာရာလိသခင်ကိုအိမ်မက်ပေးတဲ့မင်းရဲ့တပည့်ဖြစ်တဲ့မွေနုဒ္ဒိစီကိုအိလီယာကိုလွတ်အဲ့ဒီအချိန်မှာမွေနုဒ္ဒိစီရာမတ်တလာရာလိသခင်ကမက္ကာမှာမက္ကာကနေအဲ့ဒီအိန္ဒိယနိုင်ငံရဲ့ဒီနေ့ရာဇစ်သားလို့ပြောနေတဲ့အဂျမီရှိရှိဖ်လို့ပြောနေတဲ့နေရာကိုအိမ်မက်နဲ့လို့တော့အဲ့ဒီနေရာမှာရှိနေတဲ့မွတ်စလင်တွေမွတ်တက်တဲ့ဖြစ်ကုန်ပြီသူတို့ကိုသွားပြီးတော့ဆရာအစ္စလာမ်သာသနာဘက်ကိုဖိတ်ခေါ်အဲ့ဒီနေရာကိုသွားပြီးတော့လက်ကမွေဇစ်ဂျစ်စီရာမတ်တူလာရလေးတခင်ဟိုခေတ်တုန်းကလေးမြန်လေးပဲမရှိဘူးလှင်နဲ့စင်းမောနဲ့လာတာကလကတားမှာလာစိတ်တန်းကတဲ့ကလကတားကအဲ့ဒီကလကတားကနေအဲ့ဒီအဂျမီရှိရတဲ့နေရာကိုသွားဖို့တော့နိုင်မောင်းများပါဝေးတာအဲ့ဒီခရီးတစ်ဆောက်လုံးမှာသူ့ရဲ့လမ်းခရီးကိုပဲကြည့်ပြီးတော့သူလည်းခဲ့သူပါလို့လေအချိန်တိုင်းဘုဇုလုပ်တယ်နမတ်ပတ်တယ်ပြီးရင်လူတွေကိုအစ္စလာမ်ကတခုံးတခုံးပြောတယ်ပြီးရင်ရှေ့ဆက်သွားတယ်သူလည်းအတူတူကျွန်တော်တို့ဘာဖြစ်လဲနောက်ထပ်ပညာရှင်တစ်ပါးကျွန်တော်တို့အင်္ဂလာကြော်ကြားလာတယ်အိန္ဒိယကနေပြီးတော့မှအလ္လာမတပါးပါတယ်ရှိုက်ဆပ်ကျွန်တော်တို့ဘာဖြစ်လဲဆိုတော့မဂူလ်ဘယင်နေရဲ့ပိရ်ဆာအဲ့တော့သူလည်းပါတယ်သူလည်းအတူတူသူလည်းနေအားလို့၃ရက်လို့ခမိုင်းမှာလာရှိတယ်ကျွန်တော်တို့၂ရက်တည်တယ်တယောက်ကမွေမစ်ဂျစ်စီရာမတ်တူလာရလေတခင်နောက်တစ်ခုကအဲ့ဒီအထရောဂျီတပါအဲ့တော့သူတို့၂ရက်တောင်းနေတဲ့လမ်းမှာဟိန္ဒူပေါင်း390လို့ပြောတယ်ကိုးတန်သူတို့ကိုကြည့်ပြီးတော့အစ္စလာမ်ကိုလက်ခံတော့မွေမစ်ဂျစ်စီရာမတ်တူလာရလေတခင်ကမိခင်ကိုလာပြီးတော့ပြောတယ်အမေရဲ့ကားကားတို့ဖြစ်တော်ကြီးမားတဲ့အလုပ်ကိုလုပ်လိုက်ပြီးအလားကကျွန်တော်ကိုလက်ခံလိုက်ပြီးကျွန်တော်ကိုကြည့်ပြီးတော့ပဲကျွန်တော်ရဲ့ဒီလမ်းကြီးတစ်လျှောက်လုံးမှာအစ္စလာမ်သာသနာကိုလူပေါင်း900လက်ခံလာတယ်ဆိုပြီးတော့သူကိုယ်ရင်ပြီးပြောတယ်မွေနေသိတ္တိရာမတ်တလာရလေသခင်ရဲ့မိကံပါပဲဆိုတော့အဲမွေနေသိတ္တိနဲ့အဲ့ဒါမင်းရေချင်းမဟုတ်ငါရေချင်းနဲ့လာဂုံမြူပြနေတယ်အမေပါပြောတယ်အဲ့ဒါမင်းရေချင်းမဟုတ်ငါရေချင်းဘာဖြစ်လို့လဲ
မိကိုမွေးတဲ့အချိန်ကနေစပြီးတော့မိကိုဝင်ရှိပြီဆိုပြီးတော့တည်တဲ့အချိန်ကနေစပြီးတော့ငါဟာဘာအစားတောက်ပဲစားစားဟလာတီးတန့်ကိုပဲရွေးပြီးတော့စားတယ်ဟာရမ်နဲ့ပတ်သက်ပြီးတော့တန်တဲ့ကနည်းနည်းလေးရှိရင်တော့မှအဲ့ဒီအစားကိုငါဆောင်တယ်တဲ့အဲ့ဒီအစားတောက်ကိုငါဆောင်ပလိုက်တယ်တခါမင်းမွေးလာတဲ့အခါကျတော့မင်းမွေးပြီးတော့မင်းကမနှုတ်တိုက်တဲ့အချိန်ကာလပတ်လုံးနှစ်နှစ်ဝန်းကျင်လောက်တည်တည်ဟာတဲ့ဘတော့လည်းဖြစ်ဖြစ်မင်းဘလို့အချိန်မျိုးမင်းဘလို့အချိန်နေမှာပဲဖြစ်ဖြစ်ငါနှုတ်တိုက်ပြီဖြစ်စေဘတော့မှငါဟာဝူကြီးမရှိပဲမင်းကိုမတိုက်ခင်ဘူးမင်းကတည်းကရောက်တဲ့နှုတ်သက်တိုင်းနှုတ်သက်တိုင်းကငါဝူကြီးနဲ့တိုက်ခဲ့တဲ့နှုတ်ဖြစ်တယ်တဲ့ဒါကြောင့်မလို့မင်းမှရှိနေတဲ့အဲ့ဒီအခြေအကျကိုကြည့်ပြီးတော့မင်းကမန်းမဖြစ်နဲ့တဲ့မင်းကမမောက်ပါနဲ့မင်းကမဘုံမျိုးနဲ့တဲ့အဲ့ဒီအခြေအနေအားလုံးကငါရည်ရှင်တယ်အဲ့ဒီလိုမိခင်နေစီကနေအဲ့ဒီလိုသားသမီးတွေထွက်လိုက်တယ်။ဒေသတဲ့အမေမများခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့အားလုံးကိုမြင့်မြတ်တော်မူသောအလောင်းရှင်မြတ်ပြည့်ပြည့်စုံတဲ့အိမရှင်ကောင်းများအဖြစ်အလောင်းရှင်မြတ်သခင်ပြုလုပ်ပေးသနာတော်မူပါသည်။အမျိုးသားများအားလုံးအမျိုးသမီးများအားလုံးကိုဒီသာသနာပေါ်မှာပြည့်ပြည့်ဝဝလုံးစိတ်ပတ်စိတ်ကျင့်ကြံအားထုတ်နိုင်တဲ့တောင်ဖိတ်စာအများပေးသနာတော်မူပါသည်ကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ဒီနေရာကိုလည်းကျွန်တော်တို့အတွက်အင်မတန်မှနေပျော်ပွဲကောင်းတဲ့စိတ်ချမ်းသာပွဲရာကောင်းတဲ့ဒေသတစ်ခုဖြစ်မြတ်တော်မူသောအလောင်းရှင်ပြုလုပ်ပေးသနာတော်မူပါသည်ဝါခရုတဝါနာအယ်ဟမ်ဒူလ ာရဘီလ ာလမင်ဖတ်တော်ရီမြေးထားတယ်ရှိတယ်ဖတ်တော်ရီတစ်ချက်ဖြေရမယ်ပေါ့ကန်ဆမ်းမဲ့ပေါက်တဲ့ငွေကြေးနဲ့လက်ဆောင်ပစ္စည်းများ၃ဆွဲခွင့်ရှိသလားတဲ့ရှိတယ်။ကန်ဆမ်းမဲ့ပေါက်တာကဟာလာလ်ပစ္စည်းဆိုတုံးလို့ရတယ်။ဟာရမ်ဆိုရင်တုံးလို့မရဘူး။အစ္စလမ်သာသနာတော်အရပိုင်တဲ့ပစ္စည်းတွေအားလုံး၃ဆွဲလို့ရတယ်။ဥပမာကော်ဖီမြစ်တွေပါတယ်ပေါက်ကြတယ်မလား။အဲ့ဒါတွေကော်ဖီပြန်ပေးတယ်၊ဝါပေးတယ်၊စပိန်ပေးတယ်၊စိုက်ကဲပေးတယ်အားလုံးတောက်လို့ရတယ်။အားလုံးယူတုံးလို့ရတယ်။ဟာရမ်ဆိုတုံးလို့မရဘူး။ဥပမာတချို့တွေဆိုလို့ရှိရင်ဥပမာအရက်တွေပါတွေဒီယာတွေဒီလိုပုံစံတွေကနေကန်ဆမ်းမဲ့ပေးတာတွေတခြားတခြားပုံစံတွေနဲ့အဲ့ဒီဟာတွေတုံးလို့မရအောင်အရေးကြဝယ်ယူရတဲ့ပစ္စည်းတွေကိုငွေပူပေးဝယ်ယူခွင့်ရှိသလားပစ္စည်းဝယ်တာကတော့ဝယ်ယူလို့ရတယ်ပြဿနာမရှိဘူးနောက်တစ်ခုကမိမိအိမ်မှာအမြင်နေသောလက်အောက်ခံငယ်သာမွေးစားသားသလိုမွေးစားထားသလိုဖြစ်နေသူအားဇကတ်ငွေထဲမှရွှေလက်ဝတ်လက်စားပြုလုပ်ပေးပါကလောအားကအဖြစ်သတ်မှတ်ပေးသလိုဖြစ်နိုင်ပါသလားဒီနေ့မှာသိရမှာကဇကာဆိုတာကကိုယ်လက်အောက်ကိုယ်အိမ်ရအခိုင်းစီကိုပဲပေးပေးဘသူ့ကိုပဲပေးပေးဇကာပေးလို့ရတယ်ဒါပေမဲ့ဇကာပေးတဲ့နေရာမှာသိထားရမှာကသူ့ကိုလုံးဝစွာပြီးမီလ်ကီယတ်သူ့ရဲ့ပိုင်ဆိုင်မှုတွေမှာအပြီးပေးရမှာထိန်းချုပ်ထားလို့မရဘူးကိုယ်လက်အောက်နေသားကိုလည်းပေးလို့ရတယ်ဇကာကိုပြောစရာဘူးမလိုဘူးဥပမာဆိုကိုယ်မှကျွန်တော်အိမ်မှာအလုပ်သမားရှိတယ်ဒီအလုပ်သမားကိုကျွန်တော်လာစဉ်အများနဲ့ပုံတင်5000ပေးတယ်ဒါဈေးတစ်ခုသတ်မှတ်ပြီးတော့သူ့ကိုကျွန်တော်ပုံမှန် 5000 ပေးနေတယ်ပေးနေရင်လည်းရမ်ဇာလာရောက်လို့ဇကာထုတ်တဲ့အချိန်ကျရင်သူ့ကိုဥမာအဲ့ဒီကောင်မလေးကိုကျွန်တော်တို့ကလက်ဆုပ်တစ်ခွင်လှုပ်ပေးလိုက်တယ်လက်ပေါက်တစ်ခွင်လှုပ်ပေးလိုက်တယ်အဲ့ဒါဇကာနဲ့လှုပ်ပေးလိုက်တယ်ပေးလိုက်တာရတယ်တက်တနာမရှိဘူးဒီမင်းကလေးကိုပေးလို့ရတယ်ဒါပေမဲ့အဲ့လိုပေးတဲ့အခါကျရင်အဲ့ဒီလိုပေးရင်လည်းဟိုသူ့ရဲ့လားစင်တွေကနေလိုက်ချက်လို့မရအောင်အဲ့ဒီလားကိုမပေးဘဲနဲ့ဒီရွှေကိုပေးလိုက်တာမျိုးတွေတာမျိုးတွေအဲ့ဒီလိုပုံစံမျိုးလုပ်လို့မရအောင်နောက်တစ်ခုကအဲ့ဒီသူ့အတွက်ကိုလုပ်ပေးလိုက်တဲ့ဒီမှာရေးထားတဲ့ရွှေမွေလက်ဝတ်လက်စားတွေကိုအပီးသူ့ရဲ့မီလ်ကီယတ်မှာအပီးပေးရမယ်သူ့ရဲ့အပိုင်ချက်ကဒါကိုဘယ်လိုနည်းနဲ့မှထိန်းချုပ်ထားလို့မရအောင်တချို့တွေကအဲ့ဒီရွှေကိုယူပြီးတော့တိုင်ရှင်းရလဲယူထားတယ်ဒါကြောင့်လည်းဖတ်မပြေးအောင်တဘောကလည်းဒီဟာယူထားတဲ့အပေါ်မှာသူ့ကနားတော့နေမယ်ဟိုကလေးရတယ်မလုပ်ချင်လို့ချင်တယ်လည်းလုပ်နေရငါဟိုတတိယပါပဲမင်းကကနားမထောင်ဘူးဆိုလို့ရှိရင်မင်းမလုပ်ချင်မယ်လည်းထွက်လို့ရှိရင်မေတ္တာဆုံးမယ်အဲ့ဒီလိုပုံစံနဲ့လုပ်လို့လုံးဝမရအောင်ဇကာတ်ကျင်းဇကာတ်နဲ့တတ်မှတ်ပြီးတော့ကိုကရွှေလုတ်ပေးတာပဲဖြစ်စေပတ်သက်ပေးတာပဲဖြစ်စေဇကာတ်ပေးထိုက်တဲ့သူကိုအပီးပေးလိုက်ရမယ်သူကသူကြိုက်တဲ့နေရာတုံတုံရေထဲပဲပြစ်ပြစ်ချောင်းထဲပဲမျောမျောအဲ့ဒါသူကနာခဏလည်းမဆိုင်ဘူးအဲ့ဒီလိုမျိုးလုံးဝထိန်းချုပ်မှုကျင်းကျင်းနဲ့အပီးပေးလိုက်ရမယ်မွတ်စလင်မျိုးသမီးများဘုရားမဟုတ်ပင်မဲ့ခစ်ဆန်လှပလုံကြုံသောခစ်စတိုင်အဝိဇ္ဇာများဝိပန်ကိုရှိမရှိအဲ့မှာတတ်ဖြေတာပဲအဲ့ဒါကတော့ရတယ်ဆွတ်ဒီမှာပါရထားလဲဆိုတော့လှပလုံကြုံတော့လို့ရတယ်လုံကြုံတော့ဆိုတဲ့စကားလုံးကခစ်ဆန်တာဒါတမပြဿနာမရှိဘူးဒါခင်းနဲ့လျောညီတာဝိတ္တာလှပတာလှတာလည်းရတယ်ပြဿနာမရှိဘူးလျောညီတာဝိတ္တာဒီနေရာမှာဒီစကားလုံးတော့လုံးမှာနောက်ဆုံးစကားလုံးဖြစ်တဲ့လုံကြုံတော့ဆိုတာအဲ့ဒီလုံကြုံတော့ဆိုတာကတော့ချစ်ချစ်ရောက်ရောက်လုံကြုံရမယ်အဲ့ဒီလိုလုံကြုံမှုမှာလက်ဟာမှုတွေဖြစ်တယ်ဆိုရင်တော့
အဲ့ဒါကတော့အစိမ့်မပြေဘူးအဲ့ဒါကဝတ်လို့မရအောင်ဘုရားတော်မှပဲအမဲအနဲ့ကြီးတွေဝတ်ပြီးတော့အခုဟာဖက်ရှင်ဖြစ်နေဘုရားတော်မှပဲဟိုခါနေရခါတင်ဟိုတင်နေရတင်အာဟိုခါလေအဲ့ဒီလိုမျိုးကမသိခေါင်းဝင်ဝတ်ထားတယ်ပဲပန်းနေပါလေလည်းဘာမှမထိုးတော့တော့လုံးဝဘုရားပလိန်အမဲအဲ့ဒီအမဲဟိုဟာအစားအခုဟာခေါင်းဝင်ဖြစ်သွားတယ်ဆရာတော့ဘယ်လိုပိုင်တော့မလဲအလားဆင်လာဖို့နည်းနည်းတတတချို့တွေကတော့အလားတော့ဆင်လာတယ်တိုင်းနဲ့တိတ်ခါရဘူးလို့မှခံမလို့မရဘူးဆိုရင်အဲ့ဒီလိုအဝေစားဝတ်လို့ရတယ်တက်တနာမရှိဘူးအခုကလည်းဆိုညမနှစ်ယောက်ဤကလေးနှစ်ယောက်အားတပြိုင်နဲ့အကီကလုံးပြီဆိုပါကစိတ်တကောင်နဲ့လုံပိုင်ဝင်ရှိသလားငွေကြီးချွတ်တဲ့မို့ရငွေကြီးချွတ်တဲ့မို့ရမလုံချင်တော့မလုံနဲ့လုံမယ်ဆိုရင်တော့ဟိတဟိတကောင်နဲ့မှနှစ်ယောက်ဝင်လာတော့အဆင်မပြေဘူးဘာလို့လဲဆိုတော့ယောက်ျားလေးတို့ကစိတ်မကောင်းမိန်းကလေးတို့ကစိတ်တကောင်ဒါပေမဲ့ယောက်ျားလေးနှစ်ကောင်လုံဖို့လုံတဲ့တော်လေးပဲငွေကြေးအခက်ခဲကြောင့်မလို့အဲ့ဒီယောက်ျားလေးအတွက်ကိုတကောင်နဲ့လုံလို့ရတယ်ပြဿနာမရှိဘူးဒါပေမဲ့မိန်းကလေးဆိုရင်တော့တကောင်ကြီးပဲတတ်မှတ်ကြမယ်အစဉ်ပြေမလို့အစဉ်မပြေရင်ဘာမှအရေးမရှိဘူးယောက်ျားပိုင်ငွေကြေးအမိဘညီကိုမောင်နှမအပေးကမ်းပိုင်ခွင့်ရှိသလားယောက်ျားခွင့်ပြုချက်ရှိရင်ပေးကမ်းပိုင်တယ်ဒေတာမတော်ဆက်သောအတူငွေအတူနေအိမ်မရှင်အချင်းချင်းအလားပေါင်းများစွာမခေါ်မပြောပေးနေတိုင်းနေပိုင်ခွင့်ရှိပါသလားအကြောင်းတန်တရားမရှိဘဲနဲ့မရဘူးတမန်တော်ဆလ္လာလေးကိုဆိုတာမရှိတယ်အလ်ဟုဘ်ဘူလ illah ဝလ်ဘုဒ္ဓူလ illah အလ္လာဟ်အတွက်ချစ်ကြမယ်အလ္လာဟ်အတွက်မုန်းကြမယ်ဆိုတော့ကိုယ့်ရဲ့မုန်းခြင်းချစ်ခြင်းဟာအလ္လာဟ်နဲ့ပဲဆက်ဆံနေရအလ္လာဟ်ရဲ့အမိန့်ပေါ်မှာရှရီယတ်ရဲ့အမိန့်ပေါ်မှာပဲပတ်သက်နေရမယ်ကိုယ်ရေးကိုယ်ဓာတ်တွေကြောင့်မလို့အဲ့ဒီလိုမခေါ်မပြောဘဲနဲ့တော့နေလို့မရဘူးလက်ဆောင်ရရှိသောထီလက်မှတ်မှထီပေါက်လျင်မွတ်စလင်အကျိုးအတွက်ကုန်းဆဲခွင့်ရှိသလားမရှိဘူးထီပေါက်တဲ့ဟာနံပါတ်၁ထီထိုးခြင်းကိုမပိုင်ဘူးထီပေါက်တာကိုသူကမေးတယ်တကယ်တော့ထီထိုးတာကိုမပိုင်လားအဲ့တော့ထီထိုးတာမပိုင်တဲ့အတွက်ပေါက်တဲ့အကြောင်းပြောပြရအောင်မလို့တော့အဲ့တော့ထီထိုးတာမပိုင်ဘူးအကယ်၍များကိုကမသိလို့ထိုးခဲ့တယ်ဆိုရင်အဲ့ဒီပေါက်တဲ့ပတ်စံကိုမရှိစဲသားတွေပါတယ်ကိုဘာနည်းရက်မှမရှိပဲနဲ့အပြီးအပိုင်းပေးလိုက်ရမယ်သဘောကထီပေါက်တာဆဲပေါက်တာဘန်းအတိုးငွေလမ်းပြကောက်ရတာဒီပတ်စံတွေအားလုံးဟာမိမိရဲ့ချွေးနဲ့တာမဟုတ်တဲ့မိမိဘယ်လိုနေရာမှာမှသုံးဆွဲလို့မရတယ်လို့ဖလာဘဟုတ်ပြောတယ်လူမှုရေးအကျိုးတွေမှာလည်းဘယ်လိုနေရာမှာသုံးလို့မရဘူးအဲ့တော့ဗလီတွေတောင်းနေအိမ်သာဆောက်တာတွေတချို့တွေလမ်းဆောက်တာတွေဒါတွေရတယ်ဆိုတော့ဖတ်တော်အရာကျွန်တော်တို့ဖတ်တာလားအဲ့ဒါလည်းမရဘူးအဲ့တော့ဒီလိုမျိုးတွေကိုအဆုံးချမဲ့နေရာတနေရာပဲပညာရှင်တွေကခြုံချက်အနေနဲ့ထုတ်ပြတယ်အဲ့ဒါကပါလေမရှိဆင်ရသားဘလူကိုမဆိုကာဖီဖြစ်စေမွတ်စလင်ဖြစ်စေဒီနေရာမှာကာဖီလည်းပြေးလို့ရတယ်ဇကာတ်ကတော့ကာဖီကိုမရအောင်မွတ်စလင်ကိုပဲရမယ်ဒါနဲ့ဒီလိုမျိုးကြတော့ဒီလိုထီပတ်ဆံတွေခြေပတ်ဆံတွေပါတယ်ဒီလိုပတ်ဆံတွေကြတော့ဘေးတင်ကိုလည်းပြေးလို့ရတယ်မရှိဆဲသားဖြစ်ကြမယ်နောက်တစ်ခုကဘာနီရက်မှမရှိဘဲနဲ့ပြေးရမှာအဲ့တော့ပညာရှင်တွေကဘလို့နေရာဘလို့ပုံစံလေးတစ်ခုပြလဲဆိုတော့ဘာနီရက်မှမရှိဘဲနဲ့ဆိုတဲ့သကလုံးပါတဲ့အတွက်ဘလို့ပုံစံပေးတင်တယ်ဆိုတော့ဒီတယောက်ကိုကိုပေးလိုက်တာအဲ့ဒီတယောက်ကငါကျွန်တော်ပေးလိုက်ပါလားဆိုတာကိုမသိတာတော့ကိုကောင်းတယ်သဘောလားမသိကျွန်တော်ကတော့ပေးလိုက်တာဒါပေမဲ့ကျွန်တော်ပေးလိုက်တာကကျွန်တော်ပေးလိုက်ပါလားကျွန်တော်ပေးလိုက်တာသူမသိဘူပေါ့နော်ဘာလို့သူသိလို့ရှိရင်ကိုယ်ကျေးဇူးတင်နေအောင်ကိုယ်တို့ဒီတစ်ခုခုအလကားလုပ်ပေးတာတို့ဘာတို့ဒီလိုပုံစံနေဖြစ်လာနေတယ်အဲ့ဒါကြောင့်မလို့ဘာပျော်လင့်ညံ့မှမရှိပဲနဲ့အဲ့ဒီလိုလူတစ်ယောက်ကိုမရှိစင်သားတစ်ယောက်ကိုကာဖီဖြစ်စီမွတ်စလင်ဖြစ်စီသူ့အပြစ်ပံပေးလိုက်ရအောင်အမျိုးသမီးနဲ့ကိုမတန်ဖြစ်နေခြင်းနေဖတ်သေးတာလင်ဖတ်တယ်ဝင်ရှိသလားတာလင်ကဖတ်လို့ရတယ်ကိုရာအဲ့ဒီကလေးမပိုင်ဘာမှပြဿနာမရှိဘူးခလင်းများဆိုတာတင်မေးပံဝင်ရှိသလားဆိုတာလည်းတင်မေးပံဝင်မရှိဘူးအဲ့တော့အခုခေတ်နိုင်ကလေးများမြခုံးတတူးထိုးတာမျက်တောင်ဆိုက်တာနှာခမ်းနှာခေါင်းပုံပေါ်တာဆေးထိုးတာပိုင်မလားအဲ့ဒါလည်းပတ်သက်ပြီးတော့မိမိရဲ့ခန္ဓာကိုယ်ကိုပြုပြင်ပြောင်းလဲခြင်းအဲ့ဒီလိုမျိုးအလှပတစားဆင်ခြင်းအခန္ဓာကိုထိကိုက်နာခြင်းနဲ့ပုံသဏ္ဍာန်မျိုးတွေရှိလို့ရှိရင်တော့မပိုင်ဘူးအလားပါကအတိုင်းအတာရဥမာပြစ်သဘင်ဆိုးတာတို့မျက်ကောင်းဆိုးတာပါးနေလိမ့်တာပါလိမ့်တာဒါတွေကဘာမှပြဿနာမရှိဘူးအကယ်၍ကျွန်တော်ပြောသလိုဒီလိုအရာတွေကဒါတွေကခန္ဓာကိုယ်မှာနာကျင်တယ်ခံစားရတယ်ပြီးလို့ရှိရင်သူ့ရဲ့ဘေးထွက်ဆိုးကျိုးတွေလည်းရှိတယ်ဒါမျိုးတွေအရာဒါတွေအဲ့ဒီလိုမိမိရဲ့အသားကိုအနာခံပြီးတော့မှလုံရတဲ့ပုံစံတွေဖြစ်တဲ့အတွက်အဲ့ဒီလိုလုံပိုင်ခွင့်မရှိဘူးဝူဇူလုံးရင်တော့မှပဲမိမိရဲ့မျက်နှာကိုရေနဲ့အားပုံရိုက်ပိုင်ခွင့်မရှိဘူးအစ္စလာမ်သာသနာကမိမိရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုလှူဒန်းပိုင်ခွင့်လည်းမရှိဘူးခန္ဓာကိုယ်အစိတ်ပိုင်းတွေကိုထိခိုက်နာကျင်အောင်လုပ်ပိုင်ခွင့်လည်းမရှိဘူးကျွန်တော်တို့ကိုပေးထားတဲ့အစိတ်ပိုင်းတိုင်းဟာအလ္လာဟ်ရဲ့အမာနဲ့ဖြစ်တယ်အဲ့ဒီအမာနဲ့ကိုအလ္လာဟ်ဘယ်လိုပေးထားလဲအဲ့ဒီအတိုင်းကျွန်တော်တို့ကဘာရတိယူအားကိုကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်ခုအသာလင်ကိုအဆရဖတ်အဆရအပီဖတ်နေကြအဖဲအပီဖတ်နေကြဖြစ်မဂရစ်အချိန်နီးဖတ်တော့ဖတ်ရဖြစ်ပါသလားအစရပီးဖတ်နေတာဖြည့်ရွေးဆိုတော့အစရပီးဖတ်တာကလည်းရတယ်မဂရစ်အချိန်နီးတဲ့အထိလည်းတာလင်ကဖတ်လို့ရတယ်ဘာမှမဖြစ်ဘူးမဂရစ်
နမတ်အဇမ်မတိုင်ငယ်အထိမဂရစ်အချိန်ကမဝင်သေးဘူးအဲ့ဒီတော့ကြမလို့အဲ့ဒီအဇမ်မတိုင်ငယ်အထိဖတ်လို့ရတယ်ရှာဒီလောက်ပေမရတော့သမီးအတွက်၎င်းမိခင်ဒီကုနာထိုက်ပါသလားရှာဒီလောက်ပေမရတာတော့ကုနာမထိုက်နိုင်ဘူးဒါကြောင့်လေလောက်ပေလို့မမရတာဒီနေ့မှသူမေးထားတဲ့အမေးကိုပဲကျွန်တော်တိုက်ရိုက်ဖြေရတာလေလောက်ပေလို့မရတဲ့သမီးအတွက်ဆိုတော့ဒီနေ့မှမရတာကနည်းနည်းစဉ်းစားကြရလေရှိတယ်တခုကပါလဲဆိုတော့နံပါတ်1အိမ်အောင်ပြုတင်တဲ့အရွယ်သားသမီးရှိပါလေအဲ့ဒီသားသမီးကိုအိမ်အောင်ပြုမပေးတာအဲ့ဒီမိဘကဂနာထိုက်လိုက်မယ်ပြုမပေးခြင်းဆိုတာကတချို့သားတွေကိုသူကဘာကြောင့်ပြုမပေးလဲဆိုတော့ဒီသားတွေကဝင်ဝင်ရှာတွင်နေတဲ့အတွက်ဒီသားတွေအိမ်အောင်ကြဝရင်သူတို့ရဲ့ဝင်ဝင်မှာထိခိုက်မှာဖြစ်တဲ့အတွက်တချို့မိဘတွေပြုမပေးဘူးအဲ့ဒါဂနာဖြစ်မယ်အဖြစ်ဖြစ်မယ်ဒီသားသမီးတွေလောက်သမျဇင်နာဒီသားသမီးတွေလောက်သမျမျက်စိလက်ခြေဇင်နာအားလုံးကဒီမိဘခံရလိမ့်မယ်သမီးတွေနဲ့ပတ်သက်ပြီးတော့တချို့အမေတွေတချို့အဖေတွေနေကောင်လို့ပြောသမီးတွေကိုအနာခံကြည့်တယ်အဲ့ဒီလိုမျိုးအနာခံကြည့်တယ်နောက်တစ်ခုကဘာမဟုတ်တဲ့ကိစ္စလေးတွေပေါ်မှာမူတည်ပြီးတော့ကောင်လေးတွေကိုလာတောင်းပြီဆိုရင်အကြောင်းပြချက်တွေနဲ့ကောင်လေးတွေကိုလက်မခံဘူးဆိုတော့အဲ့ဒီလိုကံကမှုကိုရှရီယတ်ရဲ့အမြင်နဲ့လက်မခံတာမဟုတ်ဘဲနဲ့သူတို့ရဲ့ကိုယ်ကျိုးအတွက်ကိုရှိပြီးတော့လက်မခံတဲ့မိဘတွေအဖြစ်ထိုက်လိုက်တချို့ဆိုလို့ရှိရင်ခမ်းမငါးတဲ့ပြဿနာနဲ့ပြဿနာတက်တယ်တဲ့ကျွန်တော်တို့ကြားတယ်ခမ်းမငါးတဲ့အပေါ်မှာမူတည်ပြီးတော့ပြဿနာတက်တယ်ကောင်းလေးဘက်ကတမျိုးတောင်းဆိုတယ်ကောင်းမလေးဘက်ကတမျိုးတောင်းဆိုတယ်မလိုက်ရောအဲ့ဒီပုံမှာပြဿနာတက်တယ်အဲ့တော့ကြလာတော့မြစ်တီကြလာတော့ကောင်းမလေးကအသက်ကြီးလာတယ်မင်းကလေးဆိုတာကတိတဲ့အတိုင်းနဲ့အသက်ကြီးလာတယ်ဟိုဘက်က offer ကနဲလာတယ်ပဲဟုတ်တယ်မလားကမ်းလာတာကနဲလာတယ်ပဲဆိုတော့အသက်တွေကြီးလာတယ်အသက်တွေကြီးလာတော့တဖြည်းဖြည်းနဲ့အိမ်အောင်ပြုလို့မရတဲ့အနေထားမျိုးဖြစ်လာတယ်အဲ့ဒီတော့မှအိမ်အောင်ပြုလို့မရတော့မှမိဘကငါတို့တာဝန်မရှိပါဘူးလို့ပြောရင်မှားလိုက်တယ်ဟုတ်တယ်ကမ်းလာတဲ့အချိန်တော့ကတို့ကတကယ်မေမေရရမရှိဘဲနဲ့ဘာမဟုတ်တဲ့တိတ်တိတ်သေးလေးတွေပေါ်မှာတို့ဟာလာစိတ်ကြီးတွေဝင်ပြီးတော့တို့အဲ့ဒီလိုတွေပွဲတွေတို့ဖြတ်ခဲ့တဲ့အတွက်တို့အဖြစ်ထိုင်နေတယ်အဲ့တော့ဒါတစ်ချက်နောက်တစ်ခါပါလဲဆိုတော့နောက်တစ်ခုကနေကလုတ်ပေးရမရတော့ဆိုတော့ကနောက်တစ်မျိုးပါဖြစ်နိုင်လဲဆိုတော့မိဘကနေကလုတ်ပေးခြင်းနဲ့မိန်းကလေးကလက်မခံဘူးဟုတ်ပြီနော်ဒါလေးလည်းရှိတယ်တို့မိန်းကလေးလုံးဝလက်မခံဘူးလက်မကမှုဆိုလို့ရှိရင်တို့ကိုတက်နိုင်ဘလောက်ပရက်ရှာပေးရမလဲဖိအားပေးရမလဲမိဘဆိုတဲ့အချိန်ဝါတစ်ခုနဲ့ဒီတမီးကိုနားတို့ကိုနားမဝင်အောင်နားချရမယ်။ဘာကြောင့်လဲဆိုတော့တို့ရှင်းပြဒါလို့မရှိတဲ့အခါကျရင်ညီကိုမောင်နှမဆိုတာကအတိုင်းအတာတစ်ခုတည်းပဲရှိမယ်။နေ့မှအိမ်တော်ရှိလာရင်နေ့မှကလေးရှိလာရင်မိသားစုရှိလာရင်ဒီမိသားစုကတမီးကိုပြန်ကြည့်မယ်။ဆိုတော့ကျွန်တော်တို့ရဲ့ဘလို့ခေါ်မလဲလောကနီးရမှာပုံစံမျိုးလေးတွေတို့တေချာနားဝင်အောင်ရှင်းပြမယ်မိဘရဲ့အလုပ်ကတချို့သားသမီးတွေတချို့သားသမီးတွေကဇစ်တီတွေရှိတယ်အဖေကအမေကိုနှိပ်စက်တယ်အဖေကအမေကိုနှိပ်စက်တဲ့အတွက်သူတို့ကနေမွေးလာတဲ့ကလေးကသူတို့ကနေမွေးလာတဲ့သမီးရဲ့ယောက်ျားမျိုးတော့ဘာဖြစ်လို့လဲသူကဘာထင်သွားလဲငါ့အကူရဲ့ယောက်ျားလဲငါ့အဖေလို့ငါ့အမေကိုနှိပ်စက်ပါပဲငါ့အမေကငါ့အဖေကငါ့အမေကိုနှိပ်စက်တယ်လို့ငါယူတဲ့ယောက်ျားလဲငါ့လည်းနှိပ်စက်ပါပဲဆိုတဲ့အသေးခေါင်တာတွေရှိတယ်လူတယောက်နဲ့လူတယောက်သက်သေးတာမတူဘူးကိုအမေအတွက်ကိုအလားကိုအဖေကိုလုံလိုက်ပြီနဲ့ကိုနဲ့ပတ်သက်တဲ့ယောက်ျားကအဲ့ဒီလိုဖြစ်ရှင်မှဖြစ်မှာလေအဲ့တော့အလားရဲ့တတ်မှတ်မှုကိုခင်ဗျားတို့ကကိုရဲ့တတ်မှတ်မှုပုံစံမျိုးလုံးလို့မရအဲ့တော့တချို့မိန်းကလေးတွေအဲ့ဒီလိုမျိုး zip လုပ်ပြီးတော့နေကာလုတ်တဲ့နေကာလုတ်ရမယ့်ငယ်ရွယ်နှုတ်ပြိုတဲ့အချိန်မျိုးမှာအကြောင်းမျိုးမျိုးကြောင့် zip လုပ်ပြီးတော့မလုပ်ဘူးဆိုရင်မိဘအနေနဲ့သူ့ကိုတက်နိုင်တော့နီးမျိုးစုံနဲ့နေကာလုတ်ဖို့အတွက်ပရက်ရှာပေးရမယ်အဲ့လိုမျိုးဖိအားပေးတာတော့မှဘလို့မှမရဘူးဆိုရင်တော့ဒါကမိဘရဲ့အပေါ်မှာသူနဲ့ပတ်သက်တဲ့တာဝန်နဲ့လွတ်ကင်းကောင်းလွတ်ကင်းနိုင်တယ်။ကျန်တဲ့ပုံစံအနေနဲ့တော့ကိုယ်နည်းနည်းပပလေးပြောဆိုတာလောက်နဲ့ဘာလို့လဲအခုကပြောလို့မရတဲ့မိဘကြီးသူ့တိုင်းနဲ့သူ့ကန်သွားဆိုပြီးတော့အဲ့လိုလက်လွတ်လို့မရဘူး။တတ်နိုင်တယ်လို့ဒီသားသမီးကိုကိုကအဆင်ပြေအောင်ချောင်းပြပြီးတော့နေကလုပ်ဖို့အတွက်တိုက်တွန်းရမယ်ဒါတစ်ချက်။နောက်တစ်မျိုးလည်းရှိနိုင်တယ်။နောက်တစ်မျိုးကဘာတစ်မျိုးလဲဆိုတော့တချို့မိန်းကလေးတွေဥမာရုပ်စင်းအင်္ဂါအရာသူတို့ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံအရာချိုးရင်းမှုတစ်ခုခုရှိတဲ့အတွက်နေကမဖြစ်ဘူးသူတို့လက်ချင်တယ်မိန်းကလေးတွေကိုယ်တိုင်လုပ်ချင်တယ်မိဘကိုယ်တိုင်ကလည်းဘာလာလားဘယ်သူပဲလာလားအဆင်ပြေပေးလိုက်မယ်ဆိုတဲ့သဘောမျိုးရှိတယ်တို့တော့လည်းပဲမိန်းကလေးရဲ့အနေထားအပေါ်မှာမူတည်ပြီးတော့တချို့တွေနေကမဖြစ်တာတွေရှိတယ်အသက်တွေကြီးသွားတယ်ဆိုရင်အဲ့ဒီလိုမျိုးသမီးတွေနဲ့ပတ်သက်ပြီးတော့မိဘတွေအပေါ်မှာဗာတာဝင်မှာမရှိဘူး။အဲ့ဒီဟင်းရကတော့မဟုတ်တာသူတမီးတရားကိုကင်ပြီးတော့ရောယူပါယူပါလို့ဘယ်လိုတက်ပေးမလဲ။ဟုတ်တယ်မလား။အဲ့တော့အဲ့ဒီလိုအနေထားမျိုးတွေဆိုရင်တော့ကျွန်တော်ကပြောပြတဲ့ပုံသဏ္ဍာန်လေးတွေရှိတယ်။အဲ့ဒီပုံသဏ္ဍာန်လေးတွေအပေါ်မှာမူတည်ပြီးတော့ကွဲသွားလိုက်မယ်။အဲ့တော့ကျွန်တော်တို့နားထောင်နေသူပြောဆိုတဲ့သူအားလုံးပေါ်မှာမြင့်မြတ်တော်မူသောအလ္လာဟ်ရှင်ပြည့်ပြည့်ဝဝအမတ်လုံးနိုင်တဲ့တောဖိဆာပေးသနာတော်မူပါသည်။
ဒီတပတ်တရားပွဲရဲ့အလူရှင်ကတော့မြောက်ကလာကညီမနှစ်ဦးနဲ့တာမွေမမိတ်ဆွေနှစ်ဦးတို့ကနေပြီးတော့မှစူပေါင်းပြီးတော့တရားနာအမေမညီကိုမညီမများကိုလက်ဖြင့်ကျွန်တော်တို့တိုက်ကျွေးပါတယ်တဲ့နောက်တစ်ခုကတရားနာအမေမတို့အနေနဲ့ဒီကနေ့ပြန်တဲ့အခါမှာလဲအားလုံးပြန်တဲ့အခါမှာလဲကျွန်တော်တို့စူပေါင်းဒါနအနေနဲ့မဟုတ်ဝေဖို့ရှိပါတယ်ရှိတဲ့ဗတ်တရားပွဲကို25ရက်2လ2018တနင်္ဂနွေနေ့မှာပြန်ကျင်းပပါမယ်တဲ့။ဒေသလေးနားတော့မတော်နောက်တစ်ခေါက်ထပ်ပြောမယ်။နောက်တစ်ခေါက်ထပ်ပြောမယ်ဟိုကလည်းအပ္ပံကပစ္စည်းကြောက်ရင်ကျင်ညာတယ်မလား။ကျင်ညာလို့ရှိရင်ဘုသူပစ္စည်းရတော့ဒီဘယ်တက်စီမှာပါအောင်ဘယ်တက်စီကနေပါသွားပါတယ်။အဲတိုင်းချင်းအနေနဲ့ဒီဖုန်းနံပါတ်ကိုဆက်သွယ်ပါဆိုရင်တစ်ခေါက်မပြောဘူးနှစ်ခေါက်ပြောရတယ်မမိအောင်။ဖုန်းနံပါတ်ဆိုတော့သိတယ်မလားအရေးပေါ်ဆိုတော့တစ်ပတ်မိတယ်မမှတ်ဘူး။အခုလည်းနှစ်ခေါက်ပြောရမယ်။ကျွန်တော်ကဟိုကတာဝန်ရှိတဲ့လူကပြောတယ်တရားရဲအဲ့ဒီရဆွဲကိုဒေသပြောပါတဲ့။ပါကြောင့်လို့ဆိုတာအဲ့ဒီရဆွဲမသိရင်အကုန်တိုင်ပတ်တယ်တဲ့တချို့တွေကတော့ဘာလဲဆိုတော့တချို့မျိုးနယ်တွေမှာကျွန်တော်တို့စာမကတ်ရတဲ့မျိုးနယ်တွေရှိတယ်အဲ့ဒီလိုမျိုးနယ်တွေမှာရှိနေတဲ့အမျိုးသမီးတွေဒီလိုလာခြင်းလဲဆိုရင်ဒီမှာအခုလိုတရားပွဲကိုလာတဲ့အမျိုးသမီးတွေအနေနဲ့ရဆွဲကိုကောင်းတယ်မှာလုံးဝအသိမှတ်ထားလိုက်ရင်ကိုနီးစက်ရနီးစက်ရအကုန်လိုက်ပြောပြီးလိုက်လို့ရတယ်ဒီနေ့ဆွဲကိုမသိတဲ့အခါကျလို့ရှိရင်သူတို့အနေနဲ့လည်းလုံးဝခံရတာအခက်ဆဲရှိတယ်ဒါကြောင့်မို့လို့ဒီနေ့ဆွဲလေးကိုသေးသေးချာချာမှတ်ထားပေးပါလာမယ့်အပတ်တနင်္ဂနွေပြီးတော့နောက်အပတ်တနင်္ဂနွေဖြစ်တဲ့25ရက်2လ2018တနင်္ဂနွေနေ့မှာကျွန်တော်တို့တရားပွဲကိုပြန်လည်ပြီးတော့ကျင်းပမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဟလာအမေအမများအိမ်မှာရှိနေတဲ့မိုးသမီးများအားလုံးကိုလည်းဒီအစီအစဉ်မှာဖိတ်ခေါ်ပေးဖို့ဒါဝတ်ပေးဖို့အတွက်တိုက်တွန်းနှိုးဆော်ပါတယ်အဲ့ဒီနေ့ကျရင်ကျွန်တော်တို့လာမယ့်25ရက်နေ့2လ2018နောက်တစ်ချိန်လုံးမဲ့တရားပွဲအစီအစဉ်မှာကျွန်တော်တို့အစီအစဉ်နံပါတ်18တရားခွေကိုလည်းကျွန်တော်တို့တပါတယ်ဝေမှာဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်တို့ကြိုတင်ပြီးတော့ပြင်ကောင်းသွားပါတယ်နောက်တစ်ခုကဒီတရားပွဲဖြစ်မြောက်ရေးအတွက်စီစဉ်သူပါဝင်သူလူတန်းသူအားလုံးကိုကျွန်တော်တို့ရဲ့ဘဝတွေမှာတရိယာပေးကြဖို့နဲ့ဒီအစီအစဉ်ကြီးအမြဲမပြတ်ဖြစ်နေဖို့နောက်နှစ်ပေါင်းများစွာထိကျရအောင်အခက်အခဲမရှိဘဲနဲ့အစီအစဉ်လေးအမြဲတမ်းဖြစ်နေဖို့အတွက်လည်းကျွန်တော်တို့ဘဝမှာအမြဲတရိယာကြမှာဖြစ်ပါတယ်နောက်တစ်ခုကဒီအစီအစဉ်လုပ်နေရင်းနဲ့ချေမှုတွေအစင်မပြေမှုတွေလွဲချော်မှုတွေဖြစ်ခဲ့ရင်လည်းပဲဒါမှအာဃာတမထားဘဲနဲ့ကျွန်တော်တို့အလတ်မျက်နှာကြည့်ပြီးတော့မှဒီအစီအစဉ်လုပ်တဲ့သူတွေကိုမတ်လုပ်ပေးဖို့ဒါကိုကမကထလုပ်တဲ့လူတွေဒီအစီအစဉ်ဖြစ်မြောက်ရေးလုပ်တဲ့လူတွေမှာလက်ဟာချက်တွေရှိတယ်ဆိုရင်လည်းသူတို့ကိုခွင့်လွှတ်ပေးဖို့အတွက်တပါတယ်ဒီမှာကျွန်တော်ကိုတောင်းဆိုထားပါတယ်နောက်တစ်ခုကမိတ်ဆွေများနှောင်းကျွန်တော်ရဲ့အမေအမများပါပြန်ကြတဲ့အခါမှာသုံးသံတိုင်းနဲ့လုံခဲ့တဲ့အပတ်တွေရလို့ပဲအားလုံးစင်စင်မွမွနဲ့အေးစီစီနဲ့စူးစူးညံ့ညံ့မဟုတ်ဖဲနဲ့ကိုအစ္စလာမ်မိန်ကလေးတယောက်ရဲ့ဂုံတိတ်ကာနဲ့လျော်ညီတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ဒီပလီကနေစီကန်တကြနဲ့ဖောက်ခွာကြပါလို့ပြောချင်နေကုန်းချက်ပါတယ်။ဝါခရူတာဝါနာလ်ဟမ်ဒူလ illah ရဗ်လ ዓለ မီالحمد لله رب العالمين والعاقبة للمتقين والصلاة والسلام على رسوله النبي الكريم اللهم صل على محمد وعلى آل محمد كما صليت على إبراهيم وعلى آل إبراهيم إنك حميد مجيد اللهم بارك على محمد وعلى آل محمد كما باركت على إبراهيم وعلى آل إبراهيم إنك حميد مجيد ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم يسر أمورنا وحسن مرادنا وتمم تقصيرنا واشفنا واشف مرضانا اللهم ادفع الظالمين بالظالمين واجعلنا من بين أيديهم سالمين ربنا هب لنا من أزواجنا وذرياتنا قرة أعين واجعلنا للمتقين إماما اللهم اهدنا الصراط المستقيم اللهم اهدنا الصراط المستقيم اللهم اهدنا الصراط المستقيم صراط الذين أنعمت عليهم من النبيين والصديقين والشهداء والصالحين ربنا تقبل منا إنك أنت السميع العليم وتب علينا إنك أنت التواب الرحيم وصلى الله تعالى على خير خلقه محمد وآله وأصحابه أجمعين سمعنا وأطعنا غفرانك ربنا وإليك المصير والحمد لله رب العالمين